ဒီတက်ကြီးပါနော်ဆိုရက်က30ဖြစ်နေပြီ pass rate က58ပေါ့နော် BP က8060ဆိုတော့ဒီ patient ကလက်ရှိမှာတော့သူ့ရဲ့ pressure ကဘယ်လိုပဲဖြစ်ပေါ့နော်အကြမ်းမြင့်ကြည့်လိုက်တယ်ဆိုရင်တော့ pass rate က58ပဲရှိရပါတော့တော်တော်လေး low side ရောက်နေတယ်ပြီးနောက်တစ်ခါကျတော့ BP က8060ဖြစ်နေ8060ဖြစ်နေဆိုတော့မင်းကဒီရဲ့ pressure ဘက်ကပဲကြည့်ပုံမှန်ခဏကိုပဲကြည့်ဘယ်လိုပဲကြည့်ဒါ low side ပဲပေါ့နော်low side ပဲဆိုတော့ဒီ patient ကဒီနေ့အဖြစ်ပြောရင် shock ရနေရပဲပေါ့နော် shock ရနေတဲ့အချိန်မှာ respiratory rate က58ဖြစ်နေတယ်ဆိုတော့ likely to be expect လုပ်တာတော့ tachycardia ပေါ့နော်ဒါပေမဲ့ tachycardia ကထွက်မလာဘဲနဲ့58ပဲဖြစ်ဆိုတော့ဘာတွေဖြစ်နိုင်လဲပေါ့ဘာတွေဖြစ်နိုင်လဲဆိုတဲ့အချိန်ကျတော့နံပါတ်1ကဒီ patient မှာ oxygen saturation ဘယ်လိုနေလဲပေါ့နော်ဒါတစ်ချက်ပေါ့ပြီးနောက်တစ်ခါကျတော့အသက်ကဘယ်လောက်ဖြစ်လဲပေါ့ယောက်ျားဖြစ်မလားမိန်းမဖြစ်မလားပြီးနောက်တစ်ခါကျတော့ဒီ patient ရဲ့ comorbidity ပေါ့သူ့မှာဘာယောဂတွေရှိနေလဲဥပမာဆိုရင်တချို့ patient တွေဆိုလဲ diabetes တွေရှိတယ် diabetes တွေရှိတဲ့အချိန်မှာနောက်ပိုင်းတချို့အသက်ကြီးတဲ့လူတွေမှာဆို sinus syndrome တွေရှိတယ်ကျွန်တော်တို့ကအခု covid ကုတယ်ဆိုတဲ့အခါကျတော့ covid တစ်ခုပဲမြင်တာပေါ့နော်တကယ်တော့သူ့မှာ other ဒီ bradycardia ရစေနိုင်တဲ့ condition တွေပါရှိနေတယ် short ရစေတဲ့အထက်ကနေပြီးတော့ဘာတွေ correct မလုပ်ရသေးဘူးလေအဲ့ဒါတွေကိုအရင်ဦးစားပေးကြည့်တယ်ပေါ့နော်အဲ့ဒါတွေကိုအရင်ဆုံးဖြတ်ပြီးတော့မှရှေ့ကဒေးသက်တီဆိုတာနဲ့ပြန်ပြီးဆုံးဖြတ်မှာပေါ့နော်ပုံမှန်တော့ covid တွေကပုံမှန်ဆိုလို့ရှိရင်10ရက်17ရက်14ရက်လောက်ဆိုရင်သူ့ရဲ့ course ကပြီးသွားပြီဒါပေမဲ့နောက်ပိုင်းတွေမှာဆက်ဖြစ်တက်လာဆိုဖြစ်တယ်ဒါပေမဲ့ဖြစ်တဲ့ဟာဒီ residual damage ကိုပဲ control မလုပ်နိုင်တာပေါ့နော်ဒီ covid ကလှုပ်ရှားချီကလှုပ်ပြီးတော့ထွက်သွားတဲ့အချိန်မှာခန္ဓာကိုယ်ထဲမှာကြံခဲ့တဲ့ immune response ကချလို့မပြီးနိုင်တော့ဘဲနဲ့ lens ကတဖြည်းဖြည်းနဲ့ cytokine storm တွေဝင်ပြီးတော့ respiratory rate တွေကျနောက်ဆုံး ARDS ဝင်ပြီးတော့ patient expire ဖြစ်တာပေါ့နော်ဒါကတော့သူ့ရဲ့ course ပေါ့သူ့ရဲ့ course ဆိုတော့ပုံမှန်ဆိုလို့ရှိရင်ဒီ ARDS phase ကိုကျော်သွားပြီဆိုရင်တချို့ patient တွေမှာဆို lens မှာ fibrosis တွေဖြစ်ပြီးတော့တစ်သလုံးဒီပါ oxygen ရှူသွားတာလည်းရှိတယ်ဒါမှမဟုတ်လို့ရှိရင်လည်းအချိန်တစ်ခုကြာပေါ့နော်တစ်ခါလေချို့ဆို45ရက်ချို့ဆို1လ2လလောက်ထိကြာပြီးမှပြန်ကောင်းတာလည်းရှိတယ်မျိုးစုံရှိတယ်ပေါ့နော်အဲ့အတွက်ကျွန်တော်တို့ဒေးသက်တီလောက်ဖြစ်သွားပြီဆိုလို့ရှိရင်99% လောက်က covid နဲ့တိတ်ပြီးတော့မတူတော့တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ condition တစ်ခုအတွက်ကိုဖြေရမယ်ဆိုရင်ဒေးသက်တီဆိုတာကြီးကိုမိလိုက်ပါ patient ရဲ့အသက်ရဲ့ sex ရဲ့သူ့ရဲ့ comorbid ကိုကြည့်ပြီးတော့အရင်ဆုံး pressure ကို correct လုပ်ပါ pressure ကို correct လုပ်ပြီးတော့မှ comorbid ကို correct လုပ်ပါ comorbid ကို correct လုပ်ပြီးတော့မှနောက်ဆုံးဒီ covid နဲ့ဘယ်လိုမျိုး correlation ရှိနေလဲဆိုတာကိုရှာပါပေါ့နော်ကျွန်တော်မြင်တာတော့ဒီ patient short ရနေပြီ even stable ဖြစ်အောင်တော့သူ့ရဲ့ pressure ဒီ correct လုပ်ဖို့လိုပဲပေါ့နော်ပြီးနောက်တစ်ခုပေါ့နော် day 25 woman fever ညဘက်ဆိုကြာပြီးတော့နေ့ဘက်ဆို99ပေါ့နော်ဆိုတော့evening rise ပေါ့my case ပဲ SPO ကလည်းအကုန်ကောင်းတယ် antibiotic တိုက်ဖို့လိုတာပေါ့လိုတိုက်ရမယ်နောက်တစ်ခုက okay အဲ့နေရာမှာလေပြဿနာတစ်ခုရှိတာပေါ့နော်ကျွန်တော် case တွေတစ်ခုပြောပြမယ်အဲ့ case ကဘာလဲဆိုတော့ my case ပဲcovid ဖြစ်ပြီးသွားပြီဖြစ်ပြီးသွားတဲ့အချိန်ကျတော့ဘာကြံလဲလို့ပြောရဲဆိုတော့ချောင်းဆိုးတာကြံခဲ့တယ်ချောင်းဆိုးတာဘယ်လောက်ကြံလဲလို့မြင်နှစ်ပတ်ရှိပြီတောက်လျှောက်ဆိုးနေတာကျွန်တော်ကသူ့ရဲ့အဖေကိုတွက်ကြည့်တာပေါ့နော်အဖေက SPO တွေအရင်ပြုတ်ကျနေတဲ့အတွက်ကြောင့်လို့တွက်ကြည့်တယ်အဲ့သူ့အဖေကိုကုပြီးတော့ကောင်းသွားပြီဆိုတဲ့အချိန်ကျတော့သူနဲ့စကားပြောပြတာပေါ့နော်ကိုတငယ်ချင်းနဲ့ဖြစ်နေတော့အမေချောင်းဆိုတာမပြောက်သေးဘူးလားပေါ့ဆိုတော့ပြောတဲ့အချိန်မှာနှစ်ပတ်တောင်ရှိပြီချောင်းအဲ့လိုဆိုးနေ my fever လေးနဲ့ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကဆေးရုံမှာဆိုတော့ဒီထက်ပိုဆိုးတာပေါ့နော် infection ဝင်တဲ့နှုန်းကအပြင်မှာဆိုရင်ကျွန်တော်တို့က bronchitis တွေတခါလေမှဒီ distraction တော့ bronchitis တွေကြံခဲ့တတ်တယ် bronchitis တွေကြံခဲ့တဲ့အခါကျတော့ခန္ဓာကိုယ်ထဲမှာ retain secretion လေးနဲ့တခါလေကြာလို့ရှိရင် infection ပေါ့ infection လေးရှိနေတတ်တယ်ရှိနေတဲ့အခါကျတော့သူတို့တွေကို procalcitonin သွားဖောက်ရင်ဘယ်လောက်ပတ်ဝန်းကျင်မှာတွေ့ရလဲဆိုတော့ local infection နဲ့ relevant ဖြစ်တဲ့0.5 round ပေါက်မှာသွားတွေ့ရတတ်တယ်သွားပြီးတွေ့ရတတ်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့လို patient တွေမှာကျွန်တော်တို့ကပြန်ပြီးကြည့်ဖို့ကဘာလဲဆိုတော့ number 1 fever ဒီ inflammatory ရဲ့ sign တစ်ခုဖြစ်တယ် sign တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ SPO 2ကောင်းတယ်ကောင်းတဲ့ညာကောင်းတယ်ဆို covid case ကပြတ်သွားပြီအဲ့ဆိုတော့သူ့ရဲ့အထက်မှာ respiratory tract မှာရှိနေရလားသူ့ရဲ့ fever ဒီ source of infection က localizing လုပ်ကြည့်ဖို့လိုတယ်ခေါင်းမှာရှိနေလား level မှာရှိနေလား for example ဆိုးသလိုရနေရလား chest ထဲမှာရှိနေရလား respiratory tract ရဲ့ upper မှာရှိနေရလား lower မှာရှိနေရလား GI မှာရှိနေရလားဒါတွေပြန်ရှာကြည့်ဖို့လိုတယ်ဟိုတလောဆိုရင် consult လုပ်တဲ့ case ဆိုရင်day 32 patient fever တွေပြန်တက်ပြီးတော့ပြန်မောနေရပေါ့ကြည့်လိုက်တဲ့ခါကျ patient အဲ့မတိုင်ခင်2ရက်လောက်မှာ G တွေရတာပေါ့နော် pressure တိုင်းကြီးရောလဲ pressure narrow burst pressure လိုမျိုးဖြစ်နေတယ်တက်ခီလေးလည်းရှိနေတာပေါ့နော်အဲ့တော့ fluid replacement လုပ်ကြည့်ခုနောက်တော့ SPO လည်းသူပြန်ကောင်းသွားပါပေါ့နော်အဲ့ဆိုတော့ကျွန်တော်တို့ကအရက်တစ်ခုကြာလာပြီဆိုတာနဲ့ covid ကကောင်းခဲ့ပြီကောင်းသွားပြီဆိုလို့ရှိရင်ကျွန်တော်တို့ other alternative diagnosis တွေစဉ်းစားဖို့လိုတယ်ပေါ့နော်ဒီ patient ကတော့ကျွန်တော်မြင်တာ antibiotic တစ်ခုလည်းမလုံလောက်ဘူး
antibiotic ပေးဖို့လိုမလို့ဆိုတာကိုနည်းနည်းလေး filter out လုပ်တင်တယ်ပေါ့နော်ရှိပါလိမ့်မယ်ရှိဖို့အကြောင်းရင်းတစ်ခုရှိဖို့များတယ်ပေါ့နော်ဒီလို case တွေကတော့များသောအားဖြင့် antibiotic ပေးလဲပြန်တက်တယ်တက်နေမှာပဲဘာဖြစ်လို့လဲဆိုတော့ bronchitis တွေနဲ့ local infection တွေကျန်နေလို့အဲ့လိုဖြစ်တာပေါ့နော်အများစုကOkay အဲ့ဆို3ရော4ရောဒီပြိုင်နဲ့ဖြစ်သွားမယ်လို့ပြောရနော်အဲ့လို case တွေကတော့နံပါတ်3နဲ့4တော့ကတော့5ရောက်တော့ရှိပြီပေါ့နော်အဲ့လိုလူကလုံးဝအကောင်ဘာပြဿနာမှမရှိဘူး X-ray ရခိုင်တာ X-ray မှာ right lower zone especially ပေါ့နော် right lower zone နဲ့ left lower zone တွေပေါ့နော် middle and lower zone တွေ typical size ဆိုလေ right lower zone တွေမှာများသောအားဖြင့် bronchitis ကျဲလို့လေးရှိတတ်တယ်ကြုံရင် X-ray ရခိုင်လိုက်ပါဒီအတွက်ဒီဖိုင်ဖြစ်တဲ့အတွက်သူများကိုလည်းမကူတော့ပါဘူးမကူတဲ့အတွက် X-ray လေးသွားရိုက်ပြီးတော့အဲ့ X-ray မှာ feature ကိုကြည့်ပါinflammatory marker ကတော့တက်ချင်မှတက်လိမ့်မယ်မတက်ဖို့ပဲများတယ်ပေါ့နော် local infection နဲ့ဖြစ်နေတဲ့အခါကျတော့အဲ့ X-ray evidence နဲ့ပဲသူတို့ကို short course antibiotic လေးတစ်ခုတိုက်ဖို့လိုပါလိမ့်မယ်နောက်တစ်ခုကကြောက်ပါလဲဆိုတော့3ရက်8လမှာ patient Sinopharm injection vaccine ထိုးလာပေါ့နော် rapid test for covid-19 က9ရက်နေ့မှာဆက်လိုက်တော့ positive ဖြစ်တယ်can Sinopharm false positive ဖြစ်နိုင်တာပေါ့အဲ့ပြဿနာရှိရနော်အဲ့ပြဿနာရှိတဲ့အခါကျတော့အဲ့နေရာမှာအဓိကပြောချင်တာပါလဲဆိုတော့ Sinopharm ကိုပြန်ပြီးမိကွန်းထုတ်ရမှာပဲဘာ brand လဲပေါ့နော်ဘာ brand လဲဆိုတော့ဘာလို့မိတာလဲဆိုတော့သူက China ကထုတ်တာပေါ့နော် Sinopharm အဲ့ပါမှာသူက Beijing နဲ့နောက်တစ်ခုရှိတယ်နှစ်ခုပေါ့နော်အဲ့နောက်ခုနေရာမှာ Sinovac ရယ် Sinopharm မှာ Sinovac ကတော့ထည့်မပြောဘူးပေါ့နော်သူ quality သိမကောင်းဘူးဆိုတော့ Sinopharm မှာ Beijing ကတော့59နိုင်ငံလောက်က approve ဖြစ်ထားပြီးသားapprove ဖြစ်ထားပြီးသားဆိုတော့မဆိုးဘူးပေါ့နော်အဲ့သူထိုးခဲ့တဲ့ vaccine တစ်ချက်ပြန်ကြည့်ဖို့လိုတယ်ပြီးနောက်တစ်ခါ3ရက်နေပေါ့နော်3ရက်နေကနေပြီးတော့ပြန်စစ်မိရဲ့အချိန်က9ရက်နေပေါ့9ရက်နေ့မှာ COVID-19 test က positive ဖြစ်နေတော့ကျွန်တော်ဒီမှာအဲ့လို case 10 case လောက်ရှိတယ်တချို့ဆို SQ2 ကြာပြီး3ဖြစ်တဲ့ case တွေပါရှိတယ်အဲ့လိုမျိုးတွေကဘာကြောင့်ဖြစ်တာများလဲလို့မေးoption တွေကတော့အမျိုးမျိုးပဲ false positive ထွက်နိုင်လားလို့မေးရင်အဲ့မိန်ကွန်းတော့ကတော့အမှန်တမ်းပြောရင်အဖြေမရှိဘူးဒါပေမဲ့အများစုပေါ့နော်အများစုဖြစ်နေတဲ့ဟာတွေကတော့ vaccine သွားထိုးတဲ့အချိန်မှာကူးလာကြတာများတယ်။ဘာလို့ကျွန်တော်တို့ဒီ second wave မှာ vaccine ထိုးတဲ့အချိန်မှာတယောက်ကိုတယောက်6ပေခွာရတယ်။လုံးဝခွာထားပြီးတော့ဟိုတေချာနေရတာပေါ့နော်။အခု vaccine သွားထိုးတာတွေတွေ့မှာပေါ့နော်။တန်းစီပြီးတော့စီတိုးနေတယ်လို့ပဲ။အဲဒါဆိုတော့သူတို့တွေကအဲ့ဒီအနေပြီးတော့ကူးလာပြီးတော့ infection ရလာကြတာက80%လောက်ရှိတယ်။အဲ့ထဲမှာမှတချို့ဟာတွေကဒီလိုမျိုး error ဖြစ်ချင်တယ်ဖြစ်နိုင်တယ်ပေါ့နော်။ case report တွေရှိလားဆိုတော့ case report တွေတော့ကျွန်တော်မရှာကြည့်ရသေးဘူးပေါ့နော်ဒါပေမဲ့ဒီလို false positive ဖြစ်တယ်ဆိုတာထက်ကူးသွားတာတွေကဖြစ်ဖို့ပိုများတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီကောင်တွေက swab positive ကတော့ကျွန်တော်စစ်ကြည့်ရတာကကျွန်တော် patient တွေတယောက်မှတော့အဲ့လိုမျိုးမထွက်ဘူးပေါ့နော် symptom မရှိတဲ့လူတွေကတော့ဒါပေမဲ့ symptom ရှိတဲ့လူတွေ positive ထွက်တဲ့လူတွေကလည်း vaccine ရဲ့ effect လို့ပြောဖို့အရာလည်းနည်းငယ်တော့ခက်ခဲတယ်ပေါ့နော်ဘာလို့ဆိုတော့ vaccine တွေကတကယ်တမ်းအာနိသင်ပြဖို့ကတော့ action တကယ်ဟာရဖို့ကတော့တစ်ပတ်နှစ်ပတ်လောက်ကအနည်းဆုံးကြာကြတာဟုတ်ကြာကြတာဖြစ်တဲ့အတွက်ကြောင့်ဒီ case မှာဒီလိုဖြစ်တာတော့ကူးလာတာဖြစ်နိုင်ချေကတော့80 to 90% လောက်ရှိတယ်လို့ကျွန်တော်ကတော့အကြံပေးနေတယ်ပေါ့နော်ပြီးတော့နောက်တစ်ခါသူ့ရဲ့ Sinopharm ရဲ့ဒီဟိုဘယ်ကထုတ်တဲ့ဟာလဲဆိုတော့တစ်ချက်ပြန်ကြည့်ဖို့လုပ်လိမ့်မယ်ပေါ့နော်ဒါလေးတစ်ခုပါနောက်တစ်ခုပေါ့နော် May I know the choice of antibiotic in each phase ပေါ့ Okay အဲဆိုတော့ပထမဆုံး phase ပေါ့နော် viremic phase ပေါ့ viremic phase မှာကျွန်တော်တို့က symptomatic နဲ့ supportive ပဲပေးရတယ်တော့ဘာမှမလုပ်ဘူးpatient fever ရှိရင် antibiotic ပေါ့ paracetamol လေးပေးမယ်patient ကအရောင်နှုံနေတဲ့ fatigue တွေပါရှိရဲ ORS လေးတိုင်းမယ် viremic phase မှာ patient မှာ G တွေပါလေရတတ်တယ် ORS တွေပါလေပြန်တိုက်လိုက်ပေါ့နော်2ရက်3ရက်လောက် viremic phase ပြီးသွားတဲ့အချိန်ပေါ့နော် maximum 4 to 5 day လောက်ပေါ့ပြီးသွားပြီဆိုတဲ့အချိန်ကြလို့ရှိရင်သူတို့က symptom တွေပေါ်မှာပျောက်သွားဖြစ်တဲ့အတွက်ကြောင့် symptomatic and supportive တွေလုံလောက်တယ်အဲ့အတွက်ပထမဆုံး phase မှာကျွန်တော် antibiotic မလိုဘူး okay second phase ပေါ့ pulmonary တွေရောက်သွား pulmonary တွေရောက်သွားတဲ့အချိန်ကျတချို့တွေရဲ့ idea ပေါ့နော် okay pulmonary တွေရောက်ပြီ oxygen လည်းကျပြီsteroid လည်းပေးပြီ antibiotic prophylaxis မလိုဘူးလားပေါ့ antibiotic prophylaxis မလိုဘူးလားဆိုတော့ဒီ antibiotic prophylaxis မလိုဘူးလားဆိုတော့ကျွန်တော်မလိုဘူးလို့ပဲပြောပြရတယ်ပေါ့နော်ဒီနေရာမှာ evidence of bacterial infection ရှိတယ်ဆိုတော့ evidence မရှိမချင်းကျွန်တော် antibiotic ပေးကြမလို့ okay ဟုတ်ပြီအဲဆိုရှိတယ်ဆိုပါလို့ရှိရင်ဘာပေးကြမလဲပေါ့ဘာပေးကြမလဲဆိုတဲ့အချိန်မှာ patient ကူပြီဆိုတော့ကျွန်တော်က check ဆိုရရိုက်ပြီးသား swab ကစစ်ပြီးသား standardize တစ်ခုကိုပြောပြပါပေါ့နော်အိမ်မှာကူတဲ့ဟာတွေကခဏမိထားလိုက်ပေါ့အဲဆို check ဆိုရိုက်ပြီးသား swab ကစစ်ပြီးသားသွေးဖြည့်တွေစစ်ပြီးသားဒီသွေးဖြည့်တွေမှာ patient ကိုအရင်ဆုံးစကြည့်လိုက်တဲ့ patient မှာ evidence of bacterial infection ရှိလားပေါ့ for example ချောင်းတွေဆိုနေတယ် viremic phase ကိုကြော်လာပြီး fever မပြောက်ဘူးပြီးနောက်ကချောင်းဆိုးတဲ့အထဲမှာတလိပ်တွေပါလာတယ်တလိပ်တွေကလည်းခုနပြောလို့ evidence of emphatic nature လို့ဖြစ်နေတယ်ပေါ့ဒီလို condition မျိုးပါဆိုတော့ကျွန်တော်က antibiotic ပေးမှာပေါ့
ပြီးနောက်တစ်ခါ check x-ray ပေါ့ check x-ray ကိုကြည့်လိုက်တဲ့အချိန်မှာလည်းဟိုက pneumonia ရဲ့ sign တွေရှိနေပေါ့ viral shell တွေကများသောဖြင့် bilateral ဖြစ်တာပေါ့နော် bilateral interstitial infiltrate တွေပေါ့နော် middle and lower lobe တွေပေါ့ bilateral အဲ့ဒီနေရာမှာဖြစ်တာပိုများတယ်အဲ့လိုဆိုတော့အဲ့လိုမဟုတ်ဘဲနဲ့ other evidence of bacterial evidence တွေရှိနေဆိုလဲပေးဖို့လိုတယ်ပေါ့နော်အဲ့ဒီကနေမှတစ်ဆင့်နောက်တစ်ဆင့်တက်လာတော့ blood result တွေပေါ့ blood result တွေမှာကြည့်ရဆိုလဲအခုနပြောလို့ very early phase မှာ cytokine storm တွေပါလည်းမရှိသေးပါဘူးအဲ့လိုအချိန်မျိုးတွေမှာကျွန်တော် WBC တွေ CRP တွေတက်နေ inflammatory marker တွေရှိနေပြီဆိုလို့ရှိရင်လည်းဒါကတော့အခုနပြောလို့ပေါ့နော် neutrophil leukocytosis နဲ့ lymphocyte ဘယ်လောက်ကျနေလဲဒါတွေကိုတွက်ချက်ပြီးတော့ဒီ patient ဒီ bacteria ဘက်ကိုသွားနေရလား virus ဘက်ကိုသွားနေရလားပေါ့မူတည်ပြီးတော့ antibiotic ပေးဖို့လိုပါပေါ့နော်ပေးပြီဆိုတဲ့အချိန်ကြာရင်တော့အောင်းထဲမှာစဉ်းစားကြည့်ရတာပါလဲဆိုတော့ name 1ကကျွန်တော်တို့ emphasize လုပ်နေရသည် respiratory system ဖြစ်တယ် respiratory system ဖြစ်တဲ့အတွက်ကြောင့်မလို့သူတို့ခိုင်နိုင်နေသည် respiratory ကိုနိုင်တဲ့ respiratory မှာဖြစ်တဲ့ organism တွေကိုကာဗာရမဲ့ကောင်ဦးစားပေးပြီးပေးရပါတော့အဲ့တော့သူတို့ခိုင်နိုင်နေက augmentin ဦးစားပေးရပါတော့အဲ့တော့တချို့တွေကဘာလုပ်လဲဆိုတော့ augmentin ရော acetro ရောတစ်ခါတည်းထည့်လိုက်တဲ့အချိန်မှာ acetro ရဲ့ role ပေါ့နော် acetro ရဲ့ role ကကြောက်ပါရှိလဲဆိုတော့ acetro ရဲ့ကောင်းတဲ့ချက်ကတော့သူက atypical pneumonia တွေကိုနိုင်တယ်ဆိုတဲ့အခါကျတော့တစ်ခါတလေမှာ bilateral middle and lower lobe မှာရှိတဲ့ shell တွေဒီ atypical pneumonia ရဲ့ bacteria ရဲ့ shell တွေဖြစ်နေတယ်ဒီလို condition မျိုးတွေမှာဆိုရင်တော့ကျွန်တော်တို့က acetro អော်တယ်ဒါမှမဟုတ် IV infusion တွေပေးဖို့တော့လိုတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့များသောအားဖြင့်တော့ဒါတွေက viral shell တွေ viral shell တွေဖြစ်တဲ့ဆိုတဲ့အချိန်မှာကိုဒီ viral shell လို့တေချာသိနေတယ်ဆိုရင် clinical picture နဲ့လည်းကိုက်နေတယ် laboratory result တွေနဲ့လည်းကိုက်နေတယ်ဆိုရင် acetro ပေးစရာမလိုအဲ့ဒါမဟုတ်ဘဲနဲ့ကိုကမသိကြလို့ပေးလိုက်ရင်တော့မရဘူးလားပေါ့မရဘူးလားဆိုတဲ့အချိန်မှာ acetro ရဲ့ side effect တွေမှာ heart block တွေရတတ်တယ် G တွေရတတ်တယ် patient တွေ viral fit ကျော်လာအောင်မှာ win shot နေတဲ့ patient တွေတွေ့နေရတယ်ပေါ့နော်ဘာလို့လဲဆိုတော့ acetro တွေတောက်နေကြတာနော်ပြီးနောက်တစ်ခါကျ heart block တွေရတတ်တယ် acetro နဲ့ quinone လုံးတွေပေါ့နော် levofloxacin တွေနဲ့ဒါတွေပေါင်းသွားလို့ရှိရင် heart block ပိုဆိုးတယ်အဲ့ဆိုတော့တို့တချို့တွေမှာဆို long QT တွေထိတွေ့နေရတဲ့ patient တွေဆိုရှိလာပြီပေါ့နော်ဘာလို့လဲဆိုတော့ virus တွေကြောင့်ဖြစ်တဲ့ covid ကိုဘယ်လိုပဲဖဲနဲ့ antibiotic တွေပေးလိုက်တဲ့အပေါ်မှာအဲ့လိုတွေဖြစ်ကုန်တာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့အကြံပေးချင်တာတော့ antibiotic choice ကိုပဲမေးချင်တာဆို augmentin ပေးလို့ရပါတယ် evidence of atypical pneumonia ရှိတယ်လို့ယူဆရတယ်ဆိုလို့ရှိရင်ကျွန်တော်တို့ acetro ထည့်လို့ရပါတယ် evidence of gram negative infection တွေပေါ့နော် gram negative ဟာရှိနေဆိုလို့ရှိရင်တော့ကျွန်တော် levofloxacin ထည့်လို့ရတယ် levofloxacin ထည့်တယ်ဆိုတော့ check တွေမှာပြန်ကြည့်ပေါ့နော် upper lobe ဒီမှာ shell တွေရှိလားတခါလေ TB တွေလည်းဖြစ်နေနိုင်တယ်ပေါ့နော် history လည်းပြန်ပြီးပေါ့နော် low grade fever ဘယ်ကလေးကရှိနေရတယ်ကြားပြီလားပေါ့ဒါမျိုးလေးလည်းတစ်ချက်ကြည့်ဖို့လိုတာပေါ့နော်အဲ့လိုရှိပြီးတော့ကျွန်တော် gram positive ဘက်ကဆို augmentin ကို recommend လုပ်ကြတယ်ပြီးနောက်တစ်ခါကျ atypical အတွက်တော့ acetro ပေးလို့ရတယ်အဲ့ဒီကနေမှတစ်ဆင့်ဒီ gram negative တွေအတွက်တော့ levofloxacin ပေးလို့ရတယ်သုံးခုလုံးပုံပြီးပေးစရာမလိုဘူး augmentin တစ်ခုပေးရင်လုံလောက်ပြီး step by step နဲ့ evidence of bacterial infection နိုင်တယ်လို့မနိုင်တယ်လို့ step ladder လောက်လာလို့ရတယ်ပေါ့နော်ဒါတစ်ခုပေါ့အဲ့အနေမှာ IV ကိုရွေးပြီဆိုလို့ရှိရင်တော့ထုံးစံတိုင်းကျွန်တော်တို့ဆိုနောက်တယ်ပေါ့နော်အဲ့လိုပြောကြ CDE ဆိုပြီးတော့CS1 ပေါ့CS1 ရဲ့ DESA inoxa ဆိုပြီးတော့အဲ့လိုပြောကြပါတော့တကယ်တော့ CS1 ပေးမယ်ဆိုလို့ရပါတယ်တကယ်တော့ injection က augmentin ကစပါပေါ့နော် augmentin injection နဲ့စပေးပေါ့ဆိုတော့ respiratory tract လည်းဖြစ်နေတယ် penicillin နဲ့ sulbactam နဲ့တွဲတဲ့အတွက်တွေကပို့ပြီးတော့ကောင်းတာပေါ့နော်အဲ့ကနေမနားနိုင်ဘူးဆို third generation cephalosporin သုံးပါပေါ့အဲ့ဆိုကျွန်တော် CS1 နဲ့ cefoperazone တွေဒီကိုရောက်လာပေါ့နော်အဲ့ကနေပြီးတော့ထပ်မနိုင်တော့ဆိုတဲ့အချိန်မှာ antibiotic ကိုတင်တော့တော်တော်များများကဘယ်ကနေတင်လဲဆိုတော့ကိုယ်စိတ်ထဲကိုယ့်ရဲ့မသိစိတ်ထဲမှာထင်နေရပါတော့ဘာလို့ထင်လဲဆိုတော့ augmentin ထက် CS1 ကောင်းတယ် CS1 ထက် meropenem ကောင်းတယ် meropenem ထက် PTZ ကကောင်းတယ် PTZ ထက် digicycline ကကောင်းတယ်ကိုယ့်ရဲ့မသိစိတ်တစ်ထောင်တင်နေရမှာအဲ့လိုထင်နေရပါတော့တကယ်တော့ antibiotic တွေမှာအဲ့လိုမျိုးမရှိဘူး antibiotic ပေးတယ်ဆိုတာဒီလူရဲ့ခန္ဓာကိုယ်မှာဘာကောင်းရှိနေရလဲအဲ့ရှိနေတဲ့အကောင်ကဘာဖြစ်နိုင်ချေရှိလဲအဲ့ဒီပုံမှာမူတည်ပြီးတော့တွက်ပြီးတော့ပေးရတာဥပမာ COPD ရှိနေရလား underline မှာဒါမှမဟုတ် patient underline မှာ diabetes ရှိနေရလားအဲ့ပုံမှာမူတည်ပြီးတော့ choice of antibiotic တွေကကွာသွားတယ် okay ဟုတ်ပြီအဲ့ဆိုမတွက်တတ်ဘူးဆရာကြီးဘယ်လိုလုပ်မလဲပေါ့ဘယ်လိုလုပ်မလဲဆိုရင်လွယ်တယ် student CNS ဆက်လိုက်3ရက်ပဲကြာတယ်ပြီး antibiotic result ထွက်လာမှာကိုက augmentin တွေပါနေ evidence of bacterial infection ရှိလို့စထည့်တဲ့အချိန်က less CNS နဲ့ student CNS ယူလာလိုက်ထွက်လာ result ပေါ်မှာမူတည်ပြီး treat လုပ်အများကြီးကောင်းစားစရာမရှိဘူးပေါ့နော် okay blind therapy တွေလုပ်ရတယ်ဆိုလို့ရှိရင်တော့အခုနလိုမျိုးပြန်စဉ်းစားပါ patient ကဆက်စစ်အရန်ဆိုလာလားဒါဆိုရင် gram negative septicemia ဖြစ်ဖို့များတယ်ဒါဆိုလို့ရှိရင်လည်း levofloxacin တွေပါတင်တာထက်ဆိုင် gram negative ဖြစ်တဲ့ gentamicin တို့ amikacin တို့ပိုအားပေးတယ်ဒါပေမဲ့အဲ့လိုအားပေးတဲ့အတွက်ကျွန်တော်တို့က plain CS1 မရရင်ကတော့ gentamicin တင်လိုက်မယ်ဆိုတော့မဟုတ်ဘူး gentamicin ရဲ့ nephrotoxicity တွေ neuromuscular blockage တွေ ototoxicity တွေဒီ side effect တွေလူနာ plain ကြီးခံသွားရနိုင်တယ်အဲ့အတွက်ကျွန်တော်ပြောချင်တာ antibiotic choice ကို patient ကိုကြည့်ပါ
patient ပေါ်မှာမူတည်ပြီးစဉ်းစားပါသူ့ရဲ့ကိုမောပင်နဲ့သူ့ရဲ့လက်ရှိဖြစ်နေတဲ့ clinical picture နဲ့တော့ပါအကယ်အဲ့ပေါ်မှာမှအဆင်မပြေနိုင်ဘူးဆိုရင် student CNS နဲ့ plus CNS ယူလိုက်အဲ့ဒီကနေထွက်တဲ့ result နဲ့လုပ်ပေါ့နော်အဲ့ဆိုလို့ရှိရင်တော့အဲ့မှာမှ student CNS plus CNS ကလည်းယူလို့မရဘူး clinical ကလည်းမကြည့်တတ်ဘူးလို့ပြောရင်တော့လွှဲလိုက်ပါပေါ့နော် physician စီလွှဲလိုက်ပါ physician တွေဆက်ကြည့်ပြီးတော့သူတို့လုပ်ပါလိမ့်မယ်ပေါ့နော်အဲ့လိုဒီပဲကြံပေးခြင်းနဲ့အခုချိန်ထိကတော့ another miss ဖြစ်တဲ့ point တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့တက်ကြီးရွယ်ဦးတွေမှာတော်တော်လေး COVID ဖြစ်တဲ့အချိန်မှာ fatigue တွေဖြစ်ပြီးနှုံးပြီးတော့လှဲပြီးတော့တိတ်မကောင်းတော့တဲ့ condition တွေမှာဘာဖြစ်လာတတ်လဲဆိုတော့ aspiration တွေရတယ် aspiration တွေကတော့ GI aspiration တွေဝင်သွားတဲ့အတွက်ကြောင့်မလို့ patient မှာ aspiration pneumonia တွေတွဲပြီးပါလာပြီးတော့ patient septic shock တွေဝင်လာတတ်တယ်အဲ့အတွက်ကြောင့်မလို့အဲ့ချိန်မှာတော့ metro လို injection မျိုးကို recommend လုပ်တယ်ပေါ့နော် international guideline တွေမှာ recommend လုပ်ထားတဲ့ clindamycin တွေပါတယ်မြန်မာနိုင်ငံမှာသုံးမယ်ဆိုရင်တော့ metro နဲ့မနိုင်မှဒါမှမဟုတ် metro နဲ့ပေးရပြီးတခုခုလုပ်တင်တယ်ပေါ့နော် clinder တခုလည်းတန်းသုံးတာမျိုးကတော့မြန်မာနိုင်ငံရဲ့ aspiration pneumonia အတွက်တော့ရိုးသိမ့်မရှိဘူးပေါ့နော်ဒါလေးတစ်ခုပြောချင်တာပါ okay နံပါတ်9ပေါ့နော်2 patient ပေါ့နော် post cytokine strong နဲ့ in long recovery period နဲ့ clinical symptom နဲ့ vital sign တွေအကုန် normal ဖြစ်သွားပြီ latest investigation တွေမှာလည်း abnormality ဘာမှမရှိတော့ဘူး X-ray မှာတော့ middle lobe involvement ပေါ့နော် cytokine storm မှာတော့ middle lobe ထိရှိခဲ့တယ်အဲ့ဆို complication ပါရှာဖို့လိုတယ် pulmonary rehab တက်ကို any tips ပေါ့နော်ဘာလုပ်ဖို့လိုလဲပေါ့okay အဲ့ဆို long recovery time ပေါ့ long recovery time မှာဘာဖြစ်တယ်လဲပေါ့ဘာဖြစ်တယ်လဲလို့မေးရင်သူတို့ဖြစ်သွားမယ့်ဟာတော့မှန်တိုင်းပြောမျက်လုံးနဲ့မြင်အောင်ကြည့်ပေါ့နော်ဒီ patient ကဒီလောက် journey တခုဖြတ်တန်းလာပြီးတော့အောင်မြင်ခဲ့ပြီဆိုလို့ရှိရင် inflammatory marker တွေပါလေအကုန်ကောင်းသွားပြီပေါ့နော်ကောင်းသွားပြီဆိုလို့ရှိရင်သူ့ရဲ့အထဲမှာ fibrosis တွေဖြစ်ပြီးတော့ heal ဖြစ်သွားပြီပေါ့အဲ့ဆို fibrosis တွေဖြစ်ပြီး heal ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်ဒီလို patient ကိုမြန်မာနိုင်ငံမှာမဟုတ်ဘဲနဲ့နိုင်ငံခြားမှာဖြစ်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ antifibrotic agent တွေပေါ့နော်ဒါတွေကို trial တွေလုပ်နေရရှိတယ်ပေးလို့ရပါတယ်အဲ့လိုပေးမယ်ဆိုလို့ရှိရင်တော့နောက်တစ်ချိန်ပေါ့နော်နောက်10နှစ်20ကြာတဲ့အချိန်မှာဒီ patient ရဲ့အောက်ဆီဂျင်ပေါ် depend လုပ်ပြီးနေရမယ်ဒီ chronic lung disease ဖြစ်သွားမယ် condition မျိုးကိုကာကွယ်ကောင်းကာကွယ်နိုင်မယ်ဆိုတော့trial ရှိတယ်ပေါ့နော်ဒါမျိုးလေးတွေလည်းလုပ်နေရရှိတယ်ဒါပေမဲ့အဲ့ဒါတွေက establish မဖြစ်သေးဘူး confirm လည်းမဖြစ်သေးဘူး guideline ထဲမှာလည်းမပါသေးဘူးသူ့နိုင်ငံနဲ့သူစမ်းနေကြတော့မှရှိတယ်အဲ့အတွက်ဒီလိုမျိုး long term complication တွေမှာအဓိကသတိထားစေချင်တာတော့ secondary bacterial infection မကြာခဏပြန်ဝင်တတ်ပါတယ်အဲ့ဒါသတိထားပါအဲ့ပြီးနောက်တစ်ခုကကျတော့ဘာရတတ်လဲဆိုတော့တစ်ခါလေကျွန်တော်တို့ကဒီတိုင်းမှာ ਨੇ တခြားဟာတွေကို normal ဖြစ်သွားပြီဆိုတော့ miss ဖြစ်သွားတတ်တယ်ကိုယ့်ရဲ့မသိစိတ်မှာထင်နေတာကဒီတိုင်းမှာအရင်များရင် inox ကို PD ထိုးရမယ်ဒီတိုင်းမှာ normal ဖြစ်နေက inox ပေးကြမလို့ဘူးဆိုတဲ့ concept တစ်ခုရှိနေတာပါเนาะတကယ်တော့အဲ့လိုတော့မဟုတ်ဒီတိုင်းမှာများလို့ရှိရင်များတယ်လို့မျိုး clinical picture နဲ့ပေါင်းပြီးတော့ adjust လုပ်တင်တယ်ဆိုတာဟုတ်တယ် clinical picture ဖြစ်တဲ့လူနာလုံးဝမပါဘဲနဲ့လူနာအကောင်ကြီးဂျွန်းထိုးရင်တော့အောက်ဆီဂျင်မကျတဲ့လူနာကိုဒီတိုင်းမှာ1000ဖြစ်နေလို့ဆိုပြီးတော့ inox PD ထိုးထားဆိုတော့မဟုတ်သေးဘူးပေါ့เนาะအဲ့လိုဟာလေးတွေကိုတစ်ဖက်မှာclinical picture နဲ့အမြဲတမ်း guide ဖို့ကြိုးစားပါဒီ patient အတွက်ဆိုရင်တော့ကျွန်တော်ကြံပေးချင်တာ respiratory physiotherapy တွေပြန်လုပ်ဖို့လိုတယ် pulmonary rehab တွေလုပ်ဖို့လိုတယ်ပြီးရင်ဒီ patient နောက်တစ်ခါဖျားတယ်ဆိုရင်သူ့မှာတော်တော်လေးခက်ခဲပင်ပန်းလာဖို့ရှိတယ်အဲ့အတွက် yearly မှာ vaccination တွေထိုးထားဖို့လိုတယ်pneumococcal တို့ influenza တို့ vaccine တွေရှိတယ်ဒါတွေကဟိုးရင်တွေကရှိထားပြီးသားဒါတွေထိုးဖို့လိုတယ်ဒီ patient အားလုံးကောင်းလာပြီဆိုတဲ့အချိန်မှာတကယ် recommend WHO recommend လုပ်တဲ့ covid vaccine မှာထိုးထားဖို့လိုတယ်ပေါ့နော်ပြီးရင်နောက်တစ်ခါကျ pulmonary rehab တော့ respiratory physician တွေနဲ့တိုင်ပင်မယ်အကယ်အဲ့လိုမျိုးရနိုင်တဲ့ facility မရှိဘူးဆိုရင်တော့လူနာကိုအသက်ရှူလေ့ကျင့်ခန်းပေါ့နော်အသက်ရှူလေ့ကျင့်ခန်းဆိုလူနာတွေကိုတင်ရင်အလွယ်ဆုံးနည်းလမ်းတရားမှတ်လို့ပြောပေါ့နော်အသက်ကိုအောင်ဖြည်းဖြည်းချင်းရှူမယ်အောက်မယ်ပြန်ထုတ်မယ်သူတို့ကနားလည်လွယ်တိတ်မခတ်ဘူးလက်ရှိအပြင်မှာရှိနေတဲ့ device တွေသုံးရင်မရဘူးလားဆိုရရင်တော့ကောင်းတာပေါ့မြန်မာနိုင်ငံမှာထုံးစံနိုင်ငံတွေမှာဖြစ်တာများတော့တောင်ကမလွယ်တော့အဲ့လိုမျိုးတော့မရတတ်ဘူးပေါ့နော်များသောအားဖြင့်တော့အဲ့တော့တက်ရှူလေ့ကျင့်ခန်းလုပ်မယ်ဖြည်းဖြည်းချင်းနဲ့ rehab ပြန်လုပ်မယ်ပြီးရင် vaccine ပေါ့နော် yearly vaccination တွေထိုးမယ်ပြီးအတွက်ကိုတစ်ချက်သတိထားမယ်ပေါ့နော်ဘာလို့ဆိုနိုင်ငံသားမှာဆိုလို့ရှိရင်အောက်ဆီဂျင်ကျပြီဆိုတော့ ਨੇ သူတို့က thermoprophylaxis ကိုစပေးတယ် duration ကိုတစ်လပေးတယ်ဒီနိုင်ငံမှာတော့ပစ္စည်းွယ်ရတာတစ်ချောင်းလူနာကိုအိမ်မှာကုနေရတာကတစ်ချောင်းပြီးရင်နောက်တစ်ခါကျဖြစ်လာမဲ့ risk တွေကိုချက်ချင်း correct မလုပ်ပေးနိုင်တဲ့ limitation တွေကတစ်ချောင်းကြောင့်ကျွန်တော်တို့ဒီချိန်ဆပြီးတော့လိုမှပဲပေးနေရတဲ့အနေအထားမျိုးတွေဖြစ်နေရပါတော့နိုင်ငံတကာမှာတော့လူနာတယောက်ဆေးရုံတက်ပြီး immobility 48 hour ကြာသွားတာနဲ့ inox indication ဖြစ်သွားပြီထိုးလို့ရပါပြီပေါ့နော်ဒါကတော့ဒီနိုင်ငံမှာတော့မရှိတဲ့အတွက် patient ကိုပဲထိုင်ကြည့်ပါ PE ဝင်လာမှာလေ secondary bacterial infection ဖြစ်လာမှာလေဒါလေးတစ်ချက် QSI respiratory physiotherapy လို့ပြီးနောက်တစ်ခါကျတော့ oxygen dependent ဖြစ်နေနိုင်တယ်ဒါပေမဲ့စိတ်မပူပါနဲ့တဖြည်းဖြည်းနဲ့ညော့လာပါလိမ့်မယ်ပြီးရင်နောက်တစ်ခါကျတော့ vaccine တွေတေချာထိုးပေးဖို့လိုတယ်ပေါ့နော်အဲ့လေးပါ
ဆိုတော့နံပါတ်8ကတခြားသူတွေကို14ရက်နေမကူးစက်တော့ဘူးဆိုတာမှန်ပါသလားပေါ့နော် contact ရှိတာတော့ဒီ20ရှိပါတယ်ဘာဆိုင်မှမပြယောဂပိုးမရှိလို့ပါလား okay အဲ့ဒါကြတော့ကျွန်တော်တို့ covid ကခန္ဓာကိုယ်ထဲဝင်သွားပြီဆိုသူရဲ့ incubation period က40ပေါ့နော်45 day ပေါ့45 day ပြီးရင်ခန္ဓာကိုယ်ရဲ့ elimination ပြန်လုပ်ပါ17ရက်ပေါ့နော် day 10 day 11ဆိုမရှိတော့မရှိတော့ဆိုတော့သူကသူများကိုမကူးတော့ဆိုတဲ့အချိန်မှာ super added infection ဆိုတာရှိတယ်for example ကျွန်တော်ပြောပြမယ်ပေါ့နော်ကျွန်တော်ကပြင်ထွက်လိုက်တယ်လေရှူမိတယ်ဒီလေထဲမှာ covid ပါလာတယ်ကျွန်တော်အိမ်ပြန်ရောက်လာတယ်ဆွတ်စစ်လိုက်တယ် negative ဖြစ်မှာပေါ့နော်ယောဂမှမဖြစ်သေးဘူး incubation period ထဲမှာရှိတယ်အဲဆိုတော့ day 5ကနေ day 10လောက်မှာ swab က positive ဖြစ်တယ်အဲဆိုတော့အဲ့အချိန်မှာစစ်လိုက်တဲ့အချိန်မှာ swab က positive ထွက်သွားရောအဲဆိုတော့ထွက်သွားတဲ့အချိန်ပြီးသွားတယ်ပြီးတော့ပြန်ကောင်းသွားပြီပေါ့ reinfection မရှိတော့ဘူးလားဆိုရင် 0.01% လောက် reinfection ရှိတယ်နောက်ပိုင်း reported case တွေလည်းရှိရပါတော့ reinfection တွေလည်းရှိတယ်အဲ့လိုမျိုးဆိုတော့ဒီ patient contact only ပဲတည်ကြတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ day 14လောက်နေပြီး safe ဖြစ်ပါပြီဘာမှဖြစ်ပါဘူးပြီးတော့ contact တိုင်းက sign ပြကြမလို့ပါဘူးဘာဖြစ်လို့ဆိုတော့ဘာယောဂလက္ခဏာမှမရှိတဲ့ asymptomatic case တွေအများကြီးရှိတယ်တချို့ဆိုအနံ့အောင်မပြောက်လိုက်ဘူးဆွတ်ဆက်လိုက်လို့ဒါရောင်ရမ်းပြီး positive ဖြစ်သွားတာသူ့ကိုယ်သူ covid လို့နေနေတာအိတ်အစားတော့မပြတ်ဘူးဆိုတဲ့လူတွေလည်းရှိတယ်အဲဒါကြောင့် asymptomatic ပြီးရင် mild moderate severe မှာ critical ပေါ့နော် critical ဆိုတဲ့ stage လေးခုမှာ asymptomatic တွေကပိုများပါတယ် especially လူငယ်တွေပေါ့နော်ဒါလေးတွေကိုရှိတယ်ပေါ့နော်အဲ့အတွက် sign မပြရင်ယောဂပိုးမရှိတာတော့မဟုတ်ပါဘူးပေါ့နော် contact ကတော့ခုနကပြောလို့မကူတော့ဆိုဟုတ်ပါတယ်14ရက်နေတော့မကူတော့ပါဘူးဘာဖြစ်လို့ရပါတယ်နောက်တစ်ခါကျ mind case ပေါ့နော် mind case မှာ CBS ချိန်နိုင်သလားပေါ့နော်ရှင်တုံကြီးချင်းကုန်လက်ကကြတယ်လို့ဖြစ်နေတယ် SW2 က9928နဲ့ Harika 77ပေါ့နော်အဲ့ case က CBS ထိသွားတယ်ဆိုတာထပ်ပေါ့နော် case တွေတခုပြောပြမယ်ပေါ့နော်အဲ့ case ကပထမတစ်ယောက်က auto surgeon ဒုတိယကလည်း auto surgeon ပဲပေါ့နော်နှစ်ယောက်က4 year PGA ပေါ့နော်သူတို့ရဲ့ပြဿနာဘာဖြစ်လဲဆိုတော့ covid sorry case က3ခုနောက်တစ်ယောက်ကကြာ monthly ဘက်ကပေါ့နော်monthly ဘက်ကဆရာမတယောက်ပဲပေါ့နော်သူတို့က day 14 ထိနေခဲ့တယ်သူတို့က asymptomatic category ထဲမှာဝင်ခဲ့တာပေါ့နော်ဆိုတော့တယောက်ကတော့ mild case တယောက်ကတော့ asymptomatic category ထဲမှာနေခဲ့တယ်နေပြီးတော့သူက day 14 ပြည့်သွားတဲ့အချိန်မှာပထမဆုံး case ကကြတော့သူ့အမိနေမကောင်းလို့ဆိုပြီးတော့ Desa သွားဝယ်တယ် shopping mall ထဲဝင်သွားတယ် supermarket ထဲကို2ပတ်လောက်ပတ်တယ်အောက်ရောက်တဲ့အချိန်ကားပေါ်ရောက်တဲ့အချိန်မှာဟာစီဖြစ်တယ်ဟာစီဖြစ်နေပေါ့နော်ဟာစီဖြစ်နေတော့ထုံးစံတိုင်းပေါ့နော်ဆရာဝန်လည်းဖြစ်နေတော့ကားပေါ်မှာ SPO2 ပါတော့တိုင်းလိုက်တော့ Harika 120 130လောက်ဖြစ်နေတယ် respiratory sorry SPO2 ကလောက normal ပဲ okay ဒါ one case ပေါ့second case မှာကြတော့အဲ့လိုပဲ distress ရှိနေတယ် second case မှာလူနာကသူ့ရဲ့နီးနားတငယ်ချင်းနဲ့သူဆော့ကစားနေရင်းနဲ့ရုပ်တရက်စရနောက်ရဟိုကလုံနေရနေပြီးတော့သူတို့အဲ့လိုမျိုးပေါ့နော်လှေကားတက်စင်လောက်လိုက်ပြီးအပေါ်ရောက်လာအချိန်မှာတော်တော်လေးမောနေရပါတော့မောနေတဲ့ခါကျတော့သူ14ရက်ပြည့်ပြီးသားလူကလည်းကောင်းနေပြီဖြစ်ခဲ့တဲ့အချိန်ကလည်းဘာမှမဖြစ်ခဲ့ just my case နဲ့တရက်နှစ်လောက်flu လိုမျိုးလေးပဲရလိုက်တာပေါ့နော်အဲဆိုအဲ့လူနှစ်ယောက်လုံးကအဲ့လိုမျိုးဖြစ်နေနှစ်ယောက်လုံး heart rate တက်နေတာပေါ့နော်တက်နေတယ်ပြီးတော့နောက်ဆုံး case ပေါ့နောက်ဆုံး case ကကြာသွားလိုက် SPO2 ကကြာexertion လေးတွေမှာ SPO2 လေးတွေက drop လေးရှိနေတာပေါ့နော်98ကနေပြီးတော့94 93အဲ့လို drop လေးရှိတယ်ဒါပေမဲ့တခြားအားရောမရှိတဲ့အချိန်မှာ okay ဘာဖြစ်လို့ပါလဲပေါ့ဘာဖြစ်လို့ပါလဲဆိုတဲ့အချိန်မှာ I case တော့ဘူးလုံးပါနောက်ဆုံး case ကတော့ PE ဖြစ်သွားတယ်ပေါ့နော် micro thromboembolism နဲ့ CTPA မှာထပ်သွားတယ်ရှစ် case နှစ်ခုကတော့ DESA ပေးပြီးတဲ့အချိန်မှာလုံးဝ completely recovery ရသွားတယ်အဲဆိုတော့ကျွန်တော်ပြောချင်တာပါလဲဆိုတော့ patient မှာတစ်ခါတလေဘာယောဂလက္ခဏာမှမပြဘူးဆိုတာဒီကိုက compensate လုပ်နိုင်တဲ့ level ဖြစ်နေလို့ပေါ့နော်သူ့ရဲ့ inflammation နဲ့ကို compensate လုပ်နိုင်တဲ့ level တွေကထပ်တူကြနေယောဂလက္ခဏာမထွက်ဘူးပေါ့နော်ယောဂလက္ခဏာမထွက်ခြင်းကခန္ဓာကိုယ်ထဲမှာဘာမှမဖြစ်ဘူးလို့ပြောတာမဟုတ်ဘူးအဲ့လိုမျိုးပဲ at the same time မှာ SPO2 ကောင်းတဲ့ heart rate တက်နေတိုင်း DESA တက်ရမယ်လေမဟုတ်ဘူးရှာကြည့်ပေါ့နော်အဲ့လို PE လို့ micro PE လေးတွေရှိတယ်တချို့ဆိုလုံးဝကောင်းသွားပြီအလုပ်တွေပါပြန်လုပ်နေပြီမေးစေးဆောင်ကြောက်ဆိုအလုပ်တွေပါပြန်လုပ်နေပြီအဲဆိုတော့သူ patient round ပြီး PE တွေပါနဲ့ patient round ပြီးဟောခဲဆိုင်ပြီးပြန်ထွက်လာတဲ့အချိန်မှာ SPO2 ဒီ90 91လောက်ဖြစ်နေရပေါ့နော်အဲ့ဒါနဲ့နောက်ဆုံး CTP တွေပါဖြတ်ပြီးတော့သူဒီလည်းအခုဆိုပြန်ကောင်းနေပါပြီ Vibroxaban တောက်ပြီးတော့ပြန်ကောင်းသွားပြီပေါ့နော်အဲကြောင့်အဲ့လို case တွေမှာကျွန်တော်တို့များသောအားဖြင့်တော့ CBS ကိုအဲ့လိုကြီးသွားထိတယ်ဆိုတာထက်ဒီဘက်က case တွေကိုအရင်ဆုံးစဉ်းစားကြည့်စေချင်တယ်ပြီးတော့မှသာလျှင် viral ရဲ့ myocarditis ကဖြစ်နေမလားဆိုတော့ second option မှာစဉ်းစားလို့ရတယ်ဒါပေမဲ့အဲ့ဒါရှားပါတယ်တိတ်လည်းမဖြစ်တတ်ပါဘူးတကယ်ဖြစ်တဲ့ case ကလည်းဒီလိုမျိုး stable လုံးဝမဖြစ်ပါဘူးပေါ့နော် myocarditis ကဆိုးတယ်တော်တော်လေးကို critical care နဲ့တည်တည်ချာချာcardiac monitoring နဲ့တည်ချာကြည့်ဖို့လိုတယ်ပေါ့နော်ဒါပေမဲ့ကျွန်တော်မြင်တဲ့ဒီ case ကတော့
heart rate 77 တစ်ခုဖြစ်အောင်လဲဆိုအဓိကရင်တုံပြီးခြေကုံတစ်ပန်းကြားတဲ့ဟာတွေက post covid ရဲ့ symptom တွေမှာအဖြစ်များတဲ့ case တွေပါဒါက post covid ရဲ့ symptom နဲ့သူဒီ supported treatment mainly လိုမယ်လို့တော့ကျွန်တော်ဘက်ကသုံးသပ်တယ်ပေါ့နော်တခြားဟာတွေတော့မဖြစ်တော့ပါအခုနောက် case မျိုးရှိတဲ့အတွက်ကြောင့်မလို့လူနာကိုတေချာတော့စမ်းကြည့်ပေါ့နော်တေချာလဲတိုင်းကြည့်ပေါ့တိုင်းကြည့်ပြီးသွားရင်တော့ဟိုအဆင်ပြေမှာပါပြီးရင် autoimmune plus covid-19 case တွေမှာတောက်နေကြ anti inflammatory drug တွေကိုဆက်တောက်ရမလားTesla dose ကို modify လုပ်ဖို့လို့လား vital sign တွေကို modify လုပ်ဖို့လို့အဲ့ဆို autoimmune case ဆို autoimmune ကဘာ case ပဲပေါ့နော်ပြန်ကြည့်ရမှာပေါ့ပြန်ကြည့်ရမှာပေါ့ဆိုတော့ဥပမာ misconnected tissue ဖြစ်ထားတာလား sign တူလောက်ပဲတောက်နေရလားဒါမှမဟုတ်လို့ရှိရင် RA ဖြစ်ပြီးတော့ ဓမ္မတ်တွေထိတောက်နေရလားဒါမျိုးတွေကိုကျွန်တော်ပြန်ကြည့်ဖို့လိုတာပေါ့ဘာဖြစ်လို့ပြန်ကြည့်ဖို့လိုလဲဆိုရင်အခုဆို American ဘက်မှာထွက်တဲ့ trial ရှိတယ်အဲ့ဒါပါလဲဆိုတော့ remdesivir နဲ့ Vaseline နဲ့ပေါင်းပြီးပေးတဲ့အချိန်မှာပို့ပြီးတော့အောက်ကန်ကောင်းတယ်ဆိုတဲ့ trial ရှိတယ်ဒါမျိုးတွေကအရင်ကမတောက်နေရလို့ဖြစ်မှာတုံးရတာအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ autoimmune plus covid-19 မှာဆိုသူတောက်နေတဲ့ anti inflammatory drug ကဘာ drug လဲအဲ့ drug ရဲ့ side effect ကဘာရှိမှာလဲပြီးနောက်တစ်ခါကျတော့များသောအားဖြင့်တော့ IC တွေက control drug တွေဖြစ်တာများတယ် control drug ဆိုတာဒီဟာကိုပြန်ပြီးတော့ attack မပေါ်အောင်ပေါ့နော် autoimmune ကိုဓမ္မတ်တွေလိုမျိုးပေါ့နော် disease modifying အနေနဲ့ပေးထားရများတယ်အဲ့တော့ IC တွေဒီပြန်ပြီးတော့ဖြတ်ဖို့လိုမလို့ဆိုတာဒီများစုသောဆေးတွေကတော့ဖြတ်ဖို့မလိုဘူးဒါပေမဲ့တက်နိုင်တယ်ဆိုလို့ရှိရင်တော့ rheumatologist တွေနဲ့တိုင်ပင်ကြည့်ဖို့လိုတယ် Tesla dose ကတော့ modify လုပ်စရာမလိုပါဘူးကျွန်တော်တို့ covid က covid တိုင်းပဲပေါ့နော်ဒီ dose နဲ့ပဲဆက်ပြီးတော့တွားတာပါဟိုဘက်က anti inflammatory drug ကလည်းသူဆက်တွားတာပါဒါပေမဲ့အဲ့ patient critical ဖြစ်လာလို့tocilizumab တွေတင်မယ်ပြီးရင်နောက်တစ်ခါကျတော့ Vaseline တို့ဟာမျိုးတွေတိုက်ကြည့်ခြင်းနဲ့အဲ့လိုမျိုးစဉ်းစားလာပြီဆိုတဲ့အချိန်ကျတော့ rheumatologist နဲ့တိုင်ပင်စီချင်ပါတယ်ဖြစ်နိုင်ပေါ့နော်သူတို့ကတော့ other patient တွေ trial တွေမှာရှိရဲ guideline တွေမှာရှိရဲလူတွေနဲ့တော့မတူတော့ဘူးနည်းနည်းလေးကွာလာမယ်ပေါ့နော် vital sign monitoring ကတော့ဘာမှမကွာပါဘူးတိတ်ပြီးထူးခြားဖြစ်လာမှာမဟုတ်ဘူးဒါပေမဲ့သူတို့တွေစီမှာဘာပူလာမယ်လို့မြင် PE risk တော့ပိုတက်လာလိမ့်မယ်အဲ့ဒီခုတော့တေချာသတိထားပေါ့နော်ဒါလေးတစ်ခုပဲရှိပါပြီးနောက်တစ်ခါနံပါတ်7ပေါ့နော် patient က complain of increase heart rate ပေါ့နော် post covid period မှာ heart rate တက်နေရ other than anxiety what you need to check ပေါ့နော် pulse rate okay အဲ့ပြဿနာတွေအမြင်တက်တယ်နော်အမြင်တက်တယ်ဆိုတော့တော်တော်လေးကြုံရတဲ့အထက်မှာပါတချို့ကြောင့်လည်း myocarditis နဲ့ဖြစ်သွားလားဆိုပြီးတော့အသေးအံစိတ်တွေပူပြီးတော့ X-ray တွေရိုက် ECG တွေဆွဲပေါ့နော်တချို့ကြောင့်လည်းဘာဖြစ်ပေါ့နော်အဲ့ဆိုများသောအားဖြင့်တော့ဟုတ်တယ်အဲ့ patient တွေကနောက်ပိုင်းမှာအဲ့ heart rate လေးတက်နေတာကိုကျွန်တော်ရှေ့မှာတော့ပြောခဲ့တယ် post covid ထဲ heart rate တက်တဲ့ case တွေမှာတချို့က distress တွေရနေတာ distress တွေရပြီးတော့တချို့ကဘယ်ထိအောင်ရလဲဆိုတော့ fatigue ရသွားတဲ့လူတော့ရှိတယ်တချို့ဆိုမောလာလူတွေရှိ symptomatic ပါဖြစ်လာတယ်ပေါ့နော် dyspnea တွေပါလာတယ်တချို့ကတော့ palpitation လောက်ပဲဖြစ်တယ်အဲ့တော့ individual ပေါ်မူတည်ပြီးတော့ဆက်ရှာပါဘာရှာရမလဲလို့မေး distress တွေdistress တွေနဲ့ patient state distress ရှိနေသေးလို့လားဒါမှမဟုတ်လို့ရှိရင် micro thromboembolism လေးတွေရှိနေသေးလို့လားပေါ့နော်ဒါလေးတွေပြန်ရှာဖို့လိုတယ်အဲ့ဒါတွေဘာမှမရှိနေဘူးဆိုလို့ရှိရင်တော့ patient ကို other investigation တွေအတိုင်းပဲပေါ့နော်ဒီ heart rate တဲ့အတိုင်းပဲ ECG မှာပြန်ကြည့်မယ် abnormality ပါရှိလဲ other hypoxic evidence တွေရှိနေသေးလို့လားတခြားဟာလေးတွေရှာကြည့်ဖို့လိုတယ်ပေါ့နော်case တွေကတော့အများစုကတော့ distress ရှိတာတို့ PE ရှိတာတို့ပြီး other condition တွေမှာဆိုလို့ရှိရင် cardiac myocarditis တွေပါတယ်ရှားပါတယ်မဖြစ်ပါဘူးအဲ့လိုမျိုးရတော့လေအဲ့ဒါတွေကတော်တော်ကြီးကိုရှားတာပါမဟုတ်ပါဘူးအဲ့တော့အဲ့လို case ကိုတော့အရင်ဦးစားပေးပြီး exclude လုပ်သင့်ပါတယ်day 25က trying cost ရှိတယ် fever 99နဲ့တခြားသူတွေကိုကူးစက်နိုင်ပြီလားဆိုတော့မေးခွန်းကတော့day 10 day 11စိတ်အလုံးလုံး day 14ပေါ့အဲ့နောက်ပိုင်းမှာတော့ကူးဖို့ chance မရှိတော့ပါဘူးမရှိတော့ဖြစ်တဲ့ကူးစက်နိုင်ပြီလားဆိုတော့မေးခွန်းတော့မကူးနိုင်တော့ဘူးပေါ့နော်ဒါပေမဲ့ dry cough နဲ့ fever 99အတွက်တော့ကျွန်တော်ရှေ့ရမေးခွန်းတွေမှာဖြေခဲ့မှုပါတယ် bronchitis origin တွေကို exclude လုပ်ကြည့်ပါ X-ray ရိုက်ကြည့်ပါများသောအားဖြင့်တော့ lower zone တွေမှာ bronchitis တွေကျန်နေတတ်တယ်ဒါကြောင့်ဖြစ်တာများပါတယ်ပေါ့နော် pneumothorax က covid-19 မှာဘယ်လိုကြောင့်ဖြစ်တာလဲဘာကြောင့်ရလဲဘယ်လို condition မှာရဆုံးလဲပေါ့နော် okay very good ပေါ့အဲဆိုလွန်ခဲ့တဲ့1ရက်2ရက်ကမှ pneumothorax case တစ်ခုတွေ့တာပေါ့နော်အသက်က85နှစ်ယောက်ျားcomplaint လုပ်တာ emphysema နဲ့ surgical emphysema ကိုသူကအဲ့ emphysema ဘယ်လောက်ထိဆိုးလဲလို့မေး oxygen 5 liter ပေးလိုက်တဲ့အချိန်မှာမျက်နှာမှာရှိတဲ့septum တွေထဲဝင်သွားပြီးမျက်နှာကြီးကဖောင်းပြီးတော့ဖပြုတ်ကြီးလိုဖြစ်နေတာပေါ့နော်အဲ့ကြည့်လိုက်တော့အရင်ထူးဆန်းသွားဟာလို့ဘယ်လိုဖြစ်တာလဲပေါ့နော်အဲ့ဆို emphysema ဖြစ်သွားပြီဆိုမှသေချာပေါက်တာ stress ရှိလို့ပေါ့နော် swab ရှိလို့ one way ရှိလို့ပေါ့အဲ့နဲ့ oxygen ကို X-ray ရိုက်လိုက်တယ် X-ray ရိုက်လိုက်တော့ lab marking ရလို့ထူးခြားခြားမတွေ့ရဘူးမတွေ့ရတဲ့အတွက်ထုံးစံတိုင်းသူ့ treatment တိုင်း high flow ပေးကြည့်ရမရဘူးပြန်ပို့ဆိုးတော့နောက်ဆုံးကြည့်လိုက်တဲ့ခါကျတော့နောက်ဆုံးကျတော့chest tube ထည့်လိုက်ရအောင်နော်ထည့်လိုက်ပြီးတော့ patient ကောင်းကတော့ pneumothorax က covid-19 မှာဖြစ်တယ်လားဆိုတော့ဖြစ်တတ်တယ်တော်တော်လေးကိုဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ intrapleural pressure နဲ့ intrapulmonary pressure မှာ error လာရှိတာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ very rarely case တွေမှာသူတို့ဘက်မှာ pneumothorax တွေရတတ်တယ် covid-19 pneumothorax ဒီ well known complication တခုတွေထဲမှာပါပါတယ်
ဘယ်လို condition မှာအရာဆုံးလဲဆိုတော့ထုံးစံနိုင်ပဲပေါ့နော် underline ကျွန်တော်တွေ့ခဲ့တဲ့အထက်မှာတော့COPD သမားတယောက်ရှိတယ်ဒါတွေကငကိုတွေက risk ကရှိပြီးသားပြီးတချို့တခြားသော condition တွေထဲမှာတော့ခုနပြောသူပေါ့နော်ဒီ covid ဖြစ်ပြီးတော့မှဟိုပဲသူ့ရဲ့ condition မှာဟိုရလာတာဖြစ်တယ်ပေါ့နော် other condition တွေထဲမှာတော့ငကို pneumothorax ရဲ့ causes တွေအတိုင်းပဲဖြစ်မယ်မထူးကြဘူးပေါ့နော်အကယ်အဲ့လို causes တွေဘာမှမရှိနေဘဲနဲ့အဓိက covid-19 တီးတန်းမှာပဲ pneumothorax ရတာဆိုလို့ရှိရင်တော့ severe case တွေအရင် intrapleural pressure changes ဖြစ်တဲ့ case တွေမှာပိုဆိုးပါတယ်ဒါပေမဲ့ရှားတော့ရှားရဲဆိုမှဖြစ်ကြတယ်ပေါ့နော်ကျွန်တော်တွေ့ပြီးတဲ့ထဲမှာတော့2 case တော့ရှိတယ်ပြီးရင်နောက်တစ်ခါ14ပေါ့နော်ဒီတက်နေ3 patient နေကင်းဘက်မှာအောက်ဆီဂျင်ကောင်းပြီးတော့ညဘက်မှာအောက်ဆီဂျင်88လောက်ကျတယ်ပေါ့နော်ဓာတ်စား10ရက်ပြည့်နေပြီးဆက်ပေးဖို့လိုသလား ASA ကို suspect ဖြစ်ဖို့လိုသလားပေါ့နော် respiratory mode တွေမှာညပေါ့နော် okay အဲ့ဆိုတော့အောက်ဆီဂျင်88လောက်ကျတယ်ဒီမှာပေါ့နော်case တစ်ခုရှိတယ်အဲ့ case ကဘာ case လဲဆိုတော့သူတို့ကကောင်းသွားပြီ covid ကိုလုံးဝကောင်းသွားပြီးတော့သူညဘက်အိတ်လို့ရှိရင်အောက်ဆီဂျင်ကျနေတော့ဆိုတော့သူ့ညီကစိတ်ပူပြီးဖုန်းဆက်တာပေါ့နော်သူ့အဖွာမကောင်းသေးဘူးညဘက်ဆိုအောက်ဆီဂျင်ကျနေသေးရပေါ့နော်ချီးလိုက်တွေဆက်တက်ရမလားပေါ့စဉ်းစားပါguideline တွေတော့ comment လုပ်တဲ့ဟာလဲ10ရက်ပဲပေါ့နော်တကယ် anti inflammatory တကယ်ရှိနေတယ် covid ရဲ့ changes တွေရှိနေဆိုရင်တော့ expert opinion ပေးပြီးတော့ first therapy တွေပေးတာမျိုးရှိတယ်လိုအပ်လာခဲ့လို့ရှိရင်toxicizumab မပြောက်သေးဘူးလို့ထင်သွင်းတာမျိုးရှိတယ်ဒါပေမဲ့ဒီလို patient တင်ကင်းဘက်တွေပါအကုန်ခေါင်းလျှောက်ကောင်းနေပြီးတော့ညဘက်မှကြာသွားတဲ့ patient တကယ်ပဲအဲ့လိုဖြစ်ပါမလားပေါ့နော်အဲ့ဒါနဲ့မေးကြည့်လိုက်တာပေါ့နော်လူနာ hypoxia ရတဲ့အချိန်မှာနိုးလားပေါ့မနိုးဘူးပေါ့ okay မနိုးဆိုတော့ထုံးစံတိုင်းပေါ့နော်ဒီထဲမှာတော့ OSA ကို suspect ဖြစ်တယ်ဆိုတော့ဟုတ်တယ်အဲ့ case တုန်းကလည်းလူနာကိုလှုပ်ခိုင်းလိုက်တာပေါ့နော်ဒါမှမဟုတ် position change ခိုင်းလိုက်တဲ့အချိန်မှာ SPO2 ကပြန်တက်သွားတာပေါ့နော်ပြန်တက်သွားတော့များသောအားဖြင့်တော့အဲ့လို patient တွေက OSA တွေဖြစ်တတ်တယ်အဲ့ဒီအတွက်တင်ကင်းဘက်တွေမှာတောက်လျှောက်ကောင်းပြီးတော့ညဘက်တွေအိတ်တော့မှပြုတ်ကြတဲ့လူနာတွေကများသောအားဖြင့်လူနာကလည်းမောလည်းမမော clinically very stable and asymptomatic even နိုးတော့မနိုးဘူးဆိုလို့ရှိရင်တော့များသောအားဖြင့်တော့အဲ့ဒါလေးက OSA တွေဖြစ်တတ်တယ်တကယ် true hypoxia တွေပေါ့နော် OSA ကြောင့်ဖြစ်တဲ့ hypoxia တွေကတော်တော်လေးကြာနေဖြစ်တယ်သူတို့ကတိတ်မနိုးဘူး brain ရဲ့ stimulus လုပ်နိုင်တဲ့ level ထိမရောက်တာဖြစ်တယ်သူတို့ကမနိုးကြဘူးပေါ့နော်ဒါပေမဲ့တကယ် hypoxia တွေဥပမာထားပါတော့တာမန်ပြင်းပြင်းပပယောက်ျားတယောက်ကအောက်ဆီဂျင်ကျပြီဆိုရင်ညဘက်တွေမှာသူတို့ကနိုးလာတတ်တယ်လန့်ပြီးတော့လေ compensation လုပ်ပြီးတော့နိုးလာတတ်တယ်အဲ့ hypoxia တိတာတယ်အဲ့အချိန်မှာတိုင်းတိုင်းအောက်ဆီဂျင်လေးကကျတယ်90 91 89အဲ့လိုမျိုးဖြစ်နေတယ်အဲ့ဒါ true hypoxia အဲ့ဒါတွေက respiratory distress ရှိနေတော့မယ်အဲ့ဒီပုံမှာ motivate treatment လုပ်ဖို့လိုသေးရပေါ့နော်ပြန်တော့အဲ့လူနာမှာ warfarin တောက်လက်စာ INR 2-3ထားနိုင်ရင်နောက်စာပေးဖို့လိုမလားရှင်ပေါ့နော် respiratory rate မို့တဲ့ပညာပေါ့ INR 2-3ထားနိုင်ပြီး warfarin လည်းတောက်နေပြီဆိုလို့ရှိရင်တော့အိမ်နောက်စာပေးဖို့မလိုတော့ပါဘူးအဲ့ဒါတော့ကတော့ဘာမှမထူးကြတော့ဘူးပေါ့နော်ဘာလို့ဆိုတော့အိမ်နောက်စာနဲ့ warfarin အားလုံးဒီ anticoagulant မှာပါဝေးတွေလည်းထူကြတယ်ပါဝေးတွေတူတယ်မင်း anticoagulation တွေပဲပေါ့နော်အဲ့မှာမှကျွန်တော်တို့က warfarin စားတဲ့အချိန်မှာဒါအိမ်နောက်စာပေးတာပါငကိုရ warfarin တောက်လက်စာနဲ့ stable INR တွေမှာတော့ထပ်ပြီးတော့အိမ်နောက်စာထပ် add လုပ်ကြတာဟုတ်ပါဘူးနောက်တစ်ခါကျတော့ pulmonary phase D7 မှာ SpO2 ကြာတဲ့စာစနေပြီပေါ့နော် antibiotic ကိုဘယ်ချိန်စတင်လဲ fever ကလည်း100ရှိနေ CRP ကလည်း100ကျော် procalcitonin ကလည်း ဖောက်များ neutrophil ကလည်း inflammation မှာတက်နေအဲ့ဆိုဒီမေးခွန်းထဲမှာဟိုအဖြေပါသွားတာပေါ့နော် fever လည်းရှိနေတယ် CRP ကလည်းတက်နေတယ် neutrophil ကလည်းတက်နေတယ် procalcitonin ကတော့ဖောက်များအဲ့ဆို antibiotic စမလားမစမလားမတွေ့ဝင်နေတော့ပေါ့နော်စလိုက်တော့ပေါ့အဲ့တော့ဒီအချိန်ကစတင်တဲ့အချိန်ဖြစ်သွားပြီဘာလို့စတင်တဲ့အချိန်လဲဆိုတော့ DASA စနေလို့စတာမဟုတ်ဘူးfever ကလည်းရှိနေပြီ inflammatory marker လည်းရှိနေပြီ neutrophil ကလည်းတက်နေပြီ neutrophil တက်တယ်ဆိုတဲ့နေရာမှာ inflammation ကြောင့်တက်တယ်ဟုတ်တယ်ဒါပေမဲ့ inflammation ဆိုတဲ့နေရာမှာဘုံကပြောဆိုပေါ့နော် D7 နဲ့ရှိသေးတယ်ဒီ patient D7 ကလည်းရှိသေးတယ်တစ်ဖက်မှာလည်း neutrophil တွေလည်းရနေပြီ CRP လည်းတက်နေပြီပြီးတော့ fever ပါရှိနေပြီဒီလို condition မျိုးတွေကတော့ bacteria infection ကိုကျွန်တော်တို့ exclude လုပ်လို့မရပါဘူးဒါက bacteria လုံးဝမဟုတ် virus ပါလို့ 100% ခေါင်းမှာနဲ့ညင်းလို့မရပါဘူးအဲ့အတွက်ဒီချိန်မှာဒီ patient ဒီ antibiotic ပေးဖို့လိုပါတယ်မဟုတ်လို့ရှိရင် secondary bacteria infection ဝင်လာတယ်တစ်ဖက်က covid လည်းဆိုးတယ်ဆိုရင်နှစ်ခုပေါင်းသွားတဲ့အချိန်တိုင်းတော်တော်လေးဒုက္ခရောက်တတ်တယ်ပေါ့နော်အဲ့လိုမျိုးအခြေအနေဖြစ်သွားနိုင်တာဖြစ်တဲ့ကြောင့်မလို့ဒီချိန်မှာတော့ antibiotic ကစတင်ပါပြီပေးလည်းပေးသင့်ပါပြီ at the same time မှာပဲ antibiotic မစခင်မှာကျွန်တော်ဒီ blood CNS နဲ့ sputum CNS ကို recommend လုပ်ပါတယ်ယူထားပါဘာဖြစ်လို့ဆိုတော့တစ်ချိန် antibiotic ရက်ပြည့်သွားတဲ့အချိန် fever မကျတာမျိုး inflammatory marker မကျတာမျိုးတွေကိုယ်ကာယဖြစ်နေတဲ့အချိန်မျိုးတွေမှာဒီတိုင်း bread တင်ပါလား toxicizumab ဘက်ကိုသွားမှာလား CRP တွေတက်နေတဲ့တော့ငါတို့ကဟိုဘယ်လိုခေါ်မလဲ antibiotic ကိုပဲဆက်ထိုးမှာလားအဲ့ဒီအချိန်တွေကြလို့ရှိရင်တော့ decision ချဖို့အတွက်ကောင်းကောင်းလေးအထောက်အကူပြုပါလိမ့်မယ်အဲ့လိုသာမဟုတ်ခဲ့ဘူးဆိုလို့ရှိရင်နောက်တစ်ချိန်မောနေလို့ရှိရင်အေမောနေလားမီရိုဘီနန်ထိုးလိုက်မောလုံးဝဲလား amikacin ထပ်ထိုးလိုက်မောလုံးဝဲလား PTZ ထပ်ထိုးလိုက်ဆိုရဲဘဝရောက်ပါလိမ့်မယ်ပေါ့နော်အဲ့လိုတော့ဖြစ်မခံကြနဲ့ပေါ့နော်အဲ့ဆိုအဲ့ချိန်မှာလည်းတက်နိုင် blood CNS တွေ sputum CNS တွေယူထားပါအဲ့ဒါလေးယူထားသင့်ပါတယ်ပေါ့နော်
post covid brain fog တွေကြောင့်တော့ချိန်ကျရင် neurological problem တစ်ခုခုဖြစ်လာနိုင်တာဆိုတော့ဒီမိကုန်းတော့ကတော့ကျွန်တော်ဖြေဖို့ခက်ပါတယ်ဘာဖြစ်လို့ဆိုတော့post covid complication တွေထဲမှာဒါတွေရှိတယ်လို့ရေးထားပြီးသားဒါပေမဲ့ဒါကြောင့်ဒါဖြစ်တယ်ဆိုတော့ relation နဲ့ association ကိုတော့မသိထားဘူးပေါ့နော်မသိထားဘူးဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာဖြစ်နိုင်လားဆိုတော့ကျွန်တော်ရဲ့ opinion ကိုမေးရဆိုရင်တော့ဖြစ်နိုင်ခြေရှိပါတယ်ဒါပေမဲ့အဲ့ဟာဒါကြောင့်ဖြစ်ပါတယ်ဆိုတော့ evidence တွေတော့ကျွန်တော်မတွေ့သေးဘူးပေါ့နော်ဒါလေးတစ်ခုပါmedicine 4 mg ဟိုဒီ leflunomide တောင်းတယ်ဆိုင်းကျူလည်းတောင်းတယ် methotrexate လည်းတောင်းတယ်AE patient ပေါ့နော် cytophan ထိုးတင်မထိုးတင်cytophan ထိုးတင်မထိုးတင်ဆိုတဲ့နေရာမှာအရင်ဆုံးကျွန်တော်ရှေ့မှာလည်း cytophan ကြောင့်ပြောခဲ့တယ်ပေါ့နော် cytophan ဘယ်လာတဲ့ cytophan လဲနည်းနည်း quality ရောကောင်းစေခြင်းနဲ့ကိုချင်းနဲ့တေချာလောက်ထားစေခြင်းနဲ့ပြီးတော့မှဒါထိုးမယ်ပေါ့နော်ပြီးရင်နောက်တစ်ခါ autoimmune immune ကြတဲ့ patient ဒီ AE patient ဒီလို patient တွေကကျွန်တော်တို့ vaccine တွေထိုးဖို့ recommend လုပ်ပါတယ်ထိုးတင်ပါတယ်ဘာလို့ထိုးတင်လဲလို့မေးရင်သူက immune ကြနေတော့သူတို့စီမှာယောဂဖြစ်တဲ့အချိန်ကျတော်တော်လေးဆိုးတယ်ဆိုးတာဖြစ်တဲ့အတွက်ကြောင့်မလို့အနေရရှိရပေါ့နော်အနေရရှိရဖြစ်တဲ့ထိုးတင်တယ်ထိုးရဆိုတဲ့နေရာမှာ cytophan တစ်ချက်ပြန်ကြည့်ဖို့လိုတယ်ဒီဘက်က activity ကိုတစ်ချက်ပြန်ကြည့်ဖို့လိုတယ်ဒီဘက်မှာ activity လည်းမရှိဘူး patient very stable နဲ့တခြားသော infection ဝင်တဲ့ evidence တွေပါလည်းမရှိဘူးဆိုတော့ထိုးလို့ရပါတယ်ပြီးရင် covid ဖြစ်ပြီး3ပတ်လောက်ကြာမှလူနာရဖျားတာနဲ့အနံ့ပြောက်တာတွေထပ်ဖြစ်တယ် covid ထပ်ဖြစ်နိုင်တာပေါ့နော်3ပတ်လောက်ကြာမှဖျားတာအနံ့ပြောက်တာဆိုတာထက်လေများသောအားဖြင့်တော့ anosmia နဲ့ဒီကူစီယာလို့ခေါ်တဲ့အနံ့ပြောက်တဲ့အရသာပြောက်တဲ့ဟာတွေကတစ်ခါလေ4ပတ်တစ်ခါလေ3ပတ်အဲ့လိုမျိုးကြာတတ်တယ်ပေါ့နော်များသောအားဖြင့်တော့ double ဖြစ်တဲ့ကိစ္စတွေမှာဘယ်လိုမျိုးသွားဖြစ်တတ်လဲဆိုတော့ပထမဆုံး viral phase မှာတချို့ရဲ့ sneezing တွေကနှာစီးချောင်းဆိုးတာဖြစ်တယ်အဲ့ချိန်ကနှာစီးရဲ့အချိန်ကလည်း local cause အနေနဲ့ patient အနံ့ပြောက်သွားတယ်ပြီးတော့မှ4ရက်5ရက်လောက်မှာ covid ရဲ့အနံ့ပြောက်တာအဲ့ချိန်လောက်မှာစများတယ်4 5 6ပေါ့နော်အဲ့ချိန်လောက်မှာစတော့အဲ့ချိန်ကျတော့လူကဘယ်လိုဖြစ်သွားလဲဆိုတော့ sneezing ပြောက်သွားတဲ့အချိန်မှာအနံ့ပြောက်သွားတယ်ပြန်ရတယ်ပြီးပြန်ပြောက်တယ်ဒါကတော့ early phase ချိန်မှာအနံ့ပြောက်ဒီလိုပြဿနာလေးဖြစ်တတ်တာပေါ့နော်သတိထားကြည့်ပေါ့ဒုတိယတစ်ခုကကြတော့ဖျားတာအနံ့ပြောက်တာထပ်ဖြစ်တယ်ပေါ့နော် covid ထပ်ဖြစ်နိုင်တာပေါ့အဲ့ဒီဟာအတွက်ကတော့ကျွန်တော်တို့က covid တစ်ခါဖြစ်ပြီးသွားရင် immunity ဒီ3လအထိကြာတယ်လို့ပြောပါတယ်အဲ့အတွက်ဖျားတာနဲ့အနံ့ပြောက်တာထပ်ဖြစ်ရတဲ့အဓိကအကြောင်းရင်းဒီ flu တွေဖြစ်ဖို့များပါတယ်ဘာလို့လဲဆိုတော့အခုတွေမှာ flu တွေတော်တော်လေးပြန်များလာပြီဒါဒီအခုပြောင်းလဲဖြစ်တယ်မူရတာနေပြလိုက်လဲတောက်လျှောက်ဖြစ်နေတာဖြစ်တဲ့အတွက် covid ဖြစ်ပြီးနောက်ပိုင်းမှာ flu တွေထပ်ဖြစ်ခွင့်ရှိပါသေးတယ် covid ဖြစ်ထားလို့ဘာရောဂါမှမဖြစ်ရတော့ဆိုတာမရှိပါဘူးပြီးရင်နောက်တစ်ခါအနံ့ပြောက်ရတဲ့အကြောင်းရင်းတွေထဲမှာကျွန်တော်တို့ပုံမှန်ဆို local cause တွေအဖြစ်များပါတယ် local cause ဆိုတဲ့နေရာမှာနှာခေါင်းထဲမှာ polyp ရှိနေတာမျိုးဒါမျိုးဆိုတော့အရင်ကတည်းကပြောင်းမှာပေါ့နော်ဒီလို patient တွေမှာတော့ sneezing နေနဲ့တခြားသောပြဿနာတွေဖြစ်တာများတယ်ပြီးရင် viral infection တွေမှာလည်းအနံ့ပြောက်တဲ့ဟာလေးကတချို့တွေမှာ reported symptom တွေရှိတယ် especially covid မှာတော့တော်တော်လေးများတာပေါ့နော်ဒါပေမဲ့တခြားဟာတွေမှာလည်းဖြစ်တယ်ဒီ patient အတွက် covid ထပ်ဖြစ်နိုင်လားဆိုရင်တော့ covid ထပ်ဖြစ်နိုင်ဘူးရှေ့ကဖြစ်ခဲ့တာ covid တည်ကြတယ်ဆက်လက်စစ်ပြီးသား antibody လည်းထွက်ပြီးသားဆိုရင်တော့ covid ထပ်ဖြစ်နိုင်မှု chance တော်တော်လေးနည်းပါတယ် possible ရှိသေးလား 0.001 ရှိရင်တော့မှသိကျင်ပါတယ်ဆိုရင်တော့ possibility ရှိပါတယ်ဒါပေမဲ့အဲ့လိုမျိုးဟာတော်တော်ကြီးရှားပါတယ် case report တွေကတော့ CDC ထဲမှာတော့မှ 0.01 လို့ပဲရှိတာပေါ့နော်တော်တော်ရှားတဲ့ case ပါအဲ့အတွက်ကျွန်တော်တို့ covid ထက်စားလို့ရှိရင် other viral infection တွေကိုပိုပြီးဦးစားပေးစဉ်းစားသိချင်ပါတယ်non hypertension တွေကိုအရင်က control မလုပ်ခဲ့ဘဲနဲ့ covid ဖြစ်မှစအောင်လုပ်ရတာပေါ့အဲ့ဒီနေရာမှာပြဿနာတစ်ခုရှိတယ်။ဘာလဲဆိုတော့ကျွန်တော်တို့က covid ကုတဲ့အချိန်မှာကြုံလို့ပေါ့နော်။တခြားလူလည်းမေးမယ်လို့ထင်ပါတယ်။ covid ကုတဲ့အချိန်မှာကျွန်တော်တို့ကအဲ့ comorbid တွေကိုအရင် control လုပ်ဖို့ကြိုးစားတာပေါ့နော်။ diabetes တို့ hypertension တို့အဲ့ဟာတို့စီးကျိုတွေအရင်ညှိမယ်၊သွေးတိုးတွေအရင်ညှိမယ်။ပြီးမှ covid ကုမယ်အဲ့လိုမျိုးသွားစဉ်းစားတယ်။တခါလေကြာရင်diabetes ရှိတယ်ငါတက်စာပေးလို့ရပါမလားမသိဘူး။အဲ့လိုမျိုးသွားမစဉ်းစားပါနဲ့ပေါ့နော်။ဘာဖြစ်လို့မစဉ်းစားပါနဲ့လို့ပြောလဲဆိုတော့နီးရတာကိုအရင်ကုပေါ့နော်။နီးရတာကိုအရင်ကြောက်ရမယ်။ကျွန်တော် covid ဖြစ်ပြီဆို covid ကိုအရင်ကုလိုက် covid ကိုကုဆရာရှိတယ်ပေးဆရာရှိတယ်ဆေးပေးပြီးသွားပြီဆိုတော့မှ comorbid ကိုကြည့် comorbid ကိုကြည့်ဆိုတဲ့အချိန်မှာအခုနမေးခွန်းပေါ့နော် anti hypertensive ကမတောက်ထားဘူး hypertension ကတော့ရှိနေတယ်အဲ့ဆိုလည်းကိစ္စမရှိလေသူ့ကို pressure ကို PPPD တိုင်းလိုက်ပေါ့မနေ့တစ်ခါညတစ်ခါအဲ့မှာဘယ်လောက်ထိတက်နေလဲပေါ့တကယ်တက်နေဆို anti hypertensive အခုမှစအောင် on လို့ရပါတယ်ပြဿနာမရှိပါဘူးကျွန်တော် safe အဖြစ်ဆုံးအလွယ်ဆုံးအနေနဲ့ CCP တွေပေးလို့ရတယ် amlodipine 5 တွေ amlodipine 10 တွေဒါလေးတွေပေးလို့ရတယ်ပေါ့နော်အဲ့တော့ on လို့ရတာဆိုတဲ့အချိန်မှာရပါတယ်တကယ်လို့မလို့အတွက်ကိုတော့ PPPD လေးတော့တစ်ချက်စစ်ကြည့်ပါအောင်စစ်ပြီးတော့ဟွာဖြစ်မှာတာထိုးပါပေါ့နော်ပေးမှာပေါ့ပေးပါပေါ့နော်မဟုတ်ဘဲနဲ့ PPPD လည်းမရှိဘဲနဲ့လူနာ hypertension လို့ပြောလိုက်တာပဲဖြစ်ဖြစ် non hypertension လို့ငကိုတွေကသွေးတိုးတော့ရှိရဆရာကြီးတတိကတော့တောက်ချက်မတောက်ချက်ပဲ PP တော့တစ်ချက်ပြန်ကြည့်အောင်ပေါ့မတက်နေဘူးဆိုလည်းပေးကြတော့မလို့ဘူးဒီခါလေးသူတို့ပြောတဲ့ history တိုင်းကမှန်ကျင်မှမှန်တာဆိုတော့နောက်တစ်ခါလက်ရှိ company ကကာကွယ်ဆေးတွေသွင်းမယ်ဆိုတော့ဆရာရဲ့ opinion သိချင်မှထိုးတင်မထိုးတင်လက်ရှိထိုးပေးနေတဲ့ Sinopharm ပေါ်ဘယ်လောက်ယုံကြည်ရထားမလဲ
ကုမ္ပဏီကကာကွယ်ဆေးတွေသွင်းမယ်ဆိုတာဟုတ်တယ်တချို့ကာကွယ်ဆေးတွေက G2G ပဲရောင်းတယ်ဘာလို့ G2G ပဲရောင်းလဲဆိုသတိထားပြီးလိုက်ကြည့်ပေါ့နော်တချို့ကာကွယ်ဆေးတွေက -70 ထိထားတာတော်တော်လေးကို6 chain အရင်အရေးကြီးတယ်တော့6 chain ပြတ်သွားပြီဆိုတော့3ရက်ပဲခံတာပြီးရင်ပြတ်သွားအဲ့ဒါရေးဖြစ်သွားပါတော့အားလိတင်မရှိတော့ပြတ်သွားအဲ့တော့ကုမ္ပဏီကကာကွယ်ဆေးတွေသွင်းမယ်ဆိုတော့ကျွန်တော်ကတော့အကြံပေးချင်တယ်ဆိုတာသူတို့သွင်းလာမယ့် vaccine ကိုတစ်ချက်ကြည့်ပါသူတို့တည်လာမယ့် coaching system ကိုတစ်ချက်ကြည့်ပါအဲ့ခါကိုကြည့်ပြီးတော့မှကိုကထိုးမှမထိုးဘူးစဉ်းစားပါအကယ်၍သူတို့ကတေချာ proper လုပ်ထားတဲ့ coaching တွေနဲ့တကယ် valid ဖြစ်တဲ့ brand ကိုသွင်းမယ်ဆိုလို့ရှိရင် WHO recommended vaccine တွေကိုသွင်းမယ်ဆိုလို့ရှိရင်တော့ကျွန်တော် option ကတော့ထိုးစေချင်ပါတယ်ထိုးသင့်ပါတယ်ပြီးလက်ရှိထိုးပေးနေတဲ့ Sinopharm ပေါ့နော် Sinopharm တော့တော်တော်များများတော်တော်လေးဝေပြီးဖြစ်နေတဲ့ကိစ္စပေါ့နော် Sinovac ကတော့ပြောစရာတိတ်မလို့လောက်ဘူးလို့ထင်တယ် Sinovac ကကျွန်တော်ရှေ့မှာပြောခဲ့သလိုပဲ type ကိုပြန်ကြည့်ပါသူရဲ့ type ကဘေဂျင်းဘက်ကလာတဲ့ type ပေါ့နော်သူတို့လည်းတကယ်သုံးနေတဲ့ဟာမျိုးတွေကတော့နိုင်ငံပေါင်း180မှာ59နိုင်ငံကအတိမတ်ပြုပြီးသုံးနေဖြစ်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာဆိုလို့ရှိရင်တော့ထိုးလို့ရပါတယ်ထိုးပါโอเคနောက်တစ်ခုပါနော်နောက်တစ်ခါကျ21ပေါ့21ကတော့ disease SPO2 က92 94 no other symptom except dyspnea arrest ပေါ့နော်အဲဆိုတော့ background medical dyspnea unknown short start test ဒီလို patient တွေဆိုလို့ရှိရင်လေတေချာပေါ့ဒီ SPO2 ဒီ resting SPO2 ပဲဖြစ်ဖို့များတယ်အဲ့ patient တေချာပေါ့ test ပေးသင့်ပါတယ်ပေးရမှာပါဘာလို့ပေးရမှာလဲဆိုသူ့ရဲ့ exertion မှာအဲ့ patient SPO2 ကြာမှာပဲသူ့ exercise လောက်ခိုင်းတာကြာမှာပဲကျွန်တော်တို့ကပုံမှန်ဆိုလို့ရှိရင် exertion SPO2 ကြာမကြောက်6 minute walking test လုပ်ရတယ်ဒီမှာတော့မလုပ်ကြဘူးပေါ့နော်မလုပ်လည်းဘာတော့ဖြစ်ပါဒါပေမဲ့ SPO2 က94အောက်ကျပြီဆိုလို့ချင်းပေးလို့ရတယ် risk ယူပြီးတော့ပေးခြင်းတယ်ဆို92ပေါ့နော်ဒီကြတာ92 94မှာဒီ patient က resting SPO2 ကဖြစ်နေတယ်တစ်ဖက်မှာလည်း D6 ဖြစ်တဲ့ critical D ပေါ့နော်ဒီနေ့ဖြစ်ပြီးတော့ pulmonary phase ရောက်နေတဲ့ D လည်းဖြစ်တဲ့ SPO2 ကလည်း low side ရောက်လာပြီ dyspnea မရှိဘူးဆိုတော့ညာလည်း arrest မှာလည်းမရှိတာဖြစ်နေပေါ့နော် exertion နဲ့ sleeping တွေမှာ SPO2 တွေကျသေးလားပေါ့ကြားရဆိုလို့ရှိရင်တော့ကျွန်တော်တို့ပေးတင်တယ်ဒီ condition ဒီစာကြောင်းတစ်ခုလည်းဝင်ကြည့်ပြီးပေးတင်မပေးတင်ဆိုရင်တော့ပေးတင်ပါတယ်COVID positive patient အိမ်မြဘယ်လိုလုပ်ရမလဲဘာဆေးပေးရမလဲပေါ့နော် COVID positive ဖြစ်လို့ဘာမှမထူကြပါဘူးအရင်အိတ်ဆေးအတိုင်းပဲသုံးလို့ရပါတယ် melatonin ပဲသုံး insulin ပဲသုံးအဆင်ပြေတာသုံးလို့ရပါတယ်ဘာပေးရမလဲစိတ်ပူနေဘာမီတွန်တိုက်ပါဘာမီတွန်လည်းအိတ်ပါတယ်ပတ်သက်ကြီးရဲ့ patient တွေဆိုအဆင်ပြေတယ်ဘာလို့ဆိုဘာမီတွန်လေးတိုက်လိုက်လို့ရှိရင်တို့ကအိတ်ပြောပါတော့အဲဆို insulin တို့ melatonin တို့ထူးခြားခြားတွေပေးကြမလို့တော့ပေါ့နော်uvula ပေါ်ဘက် stop ပဲလေအလေဘက်နှလုံးဝါနေတာ covid ကြောင့်လားဘယ်လိုပြောင်းလို့ရမလဲများသောအားဖြင့်တော့ covid မှာအဲ့လိုမျိုးဆက်တန်ရတယ်လို့တော့ကျွန်တော်တော့မကြားဘူးပေါ့နော်ဖြစ်ခင်လည်းဖြစ်နိုင်တာပေါ့နော်ဒါပေမဲ့များသောအားဖြင့်တော့အဲ့ဒါတွေက infection source တွေနဲ့ upper respiratory tract infection တွေဖြစ်နေတာဖြစ်ဖို့များပါတယ်ပုံကြည့်ဖို့ရယ်ပြီးရင်နောက်တစ်ခါကျတော့ evidence of infection ကြည့်ဖို့ရယ်ပြီးရင် source of infection ရှိနေသလားပေါ့နော်ဥပမာ dental infection ပဲဖြစ်ဖြစ်ဆိုသလိုရနေရပဲဖြစ်ဖြစ်အဲ့လိုမျိုးရှိနေလားဒါတွေကိုဦးစားပေးပြီးရှာကြည့်ပါ covid မှာတော့အဲ့လို symptom တွေတော့ကျွန်တော်သိတော့မတွေ့ဘူးဒါပေမဲ့ covid မှာတော့ဆိုးသလိုတော့ရှာတတ်ပါတယ်အဲ့ဒါဖြစ်တော့ဒါပေမဲ့ epiglottitis တွေပါအထိတော့မသွားတတ်ပါဘူး covid ဖြစ်ပြီးဘယ်လောက်ကြာရင် vaccine ထိုးလို့ရလဲပေါ့နော်တစ်လကြာရင်ထိုးလို့ရပါပြီပုံမှန်တော့ကျွန်တော်4 ပတ်တစ်လနဲ့ဖြတ်ထားတယ်အဲ့တော့ covid ဖြစ်ပြီးတစ်လကြာရင်ဆိုလို့ရှိရင်ဒီ patient vaccine ထိုးလို့ရပါတယ်တချို့ကထွန်းတက်တဲ့ကိစ္စရှိတယ်ထွန်းတက်တယ်ဆိုတော့ဘာလို့ထွန်းတက်လဲဆိုတော့သူ့ကိုလည်းကုမ္ပဏီကထိုးပေးမှာလေဆိုတော့ covid ဖြစ်သွားတာ3 ပတ်ပဲရှိသေးတယ်တဲ့တစ်လတော့မပြည့်သေးဘူးထိုးလို့ရတာပေါ့နော်အဲ့ဒါအဓိကဘာလို့စိတ်ပူရလဲလို့မေးimmune ပြန်ပြီး reconstitution နဲ့ data strong ဖြစ်တဲ့ကာလတစ်ခုကိုကျွန်တော်တို့ကမှန်းပြီးတော့ပေးမှန်းပြီးတော့ဆိုတဲ့ research အရာဒီကာလဖြစ်တယ်လို့ပြောတာဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့3ပတ်လောက်ဖြစ်နေတော့ထိုးလို့မရဘူးလားဆိုတဲ့နေရာမှာကျွန်တော်ကတော့မရဘူးလို့တော့မငင်းပါဘူးပေါ့နော်ဘာလို့လဲဆိုတော့ထိုးလို့ရပါတယ်ဘာလို့ဆိုတော့အကယ် event asymptomatic case တွေ mind case တွေဆိုတော့တိတ်ပြဿနာမရှိတော့ဘူးဒါပေမဲ့ပုံမှန်တော့ maximum guideline တွေမှာသတ်မှတ်ထားတော့တစ်လဆိုရင်ထိုးလို့ရပါပြီနောက်တစ်ခါကျ25ပေါ့နော် day night patient inflammatory marker တွေလည်းတက်တယ် SPO2 ကကျတော့ low side ဖြစ်တယ်ပေါ့နော်93 94 sign sample မှာမရှိဘူး SPO2 က96 97နဲ့ NRIS မှာရှိရယ် DESA စမှာDESA စကြမလားဆိုတဲ့ကိစ္စပေါ့နော်တချို့တွေမှာwavy နဲ့ miss ဖြစ်နေတဲ့ condition တစ်ခုရှိအဲ့ပါလဲဆိုတော့ DESA ကိုစောစောစီးစီးပေးလိုက်လို့ရှိရင် viral load တွေတက်သွားပြီးတော့ပိုဆိုးသွားနိုင်တယ်ဆိုတော့ condition တစ်ခုပေါ့နော်နောက်တစ်ခုကကြာ DESA ကိုမပေးမိရဲ့အချိန်မှာ SPO2 distress ရတဲ့အချိန်မှာဒုက္ခရောက်နိုင်တဲ့ condition တစ်ခုပေါ့နော်အဲ့လိုမျိုး condition တစ်ခုဆိုတော့ဘယ်လိုနိုင်ရှာမလဲလို့မေး patient မှာ respiratory distress ရှိတယ် SPO2 drop ရှိတယ်ဆိုပေးလို့ရပါတယ်အဲ့ဆိုဒီလို patient တွေအတွက်ကတော့ကျွန်တော်ကအကြံပေးချင်တာSPO2 ကိုသေချာတိုင်းကြည့်ပါကျွန်တော်ပြောသလိုမျိုးပဲ
resting မှာတစ်ခါတိုင်း exertion မှာတစ်ခါတိုင်း patient sleep respiratory rate အကျဆုံးဖြစ်တဲ့အရင်အိမ်ပေါ်ကျနေတဲ့အချိန်မျိုးတွေမှာတိုင်းကြည့်ပါတိုင်းကြည့်တဲ့အချိန်မှာသူတို့ရဲ့ SpO2 တွေ fluctuation ဖြစ်နေအောင်တွေ့ပါလိမ့်မယ်အဲ့ဒါက patient ခန္ဓာကိုယ်ထဲမှာ distress ရှိနေတာပါအဲ့ distress ရှိနေတာဖြစ်တဲ့ကြောင့်အဲ့ patient ဒီတက်စာပေးတဲ့အဲ့ဒီညမှာလုံးဝ distress မရှိဘူး SpO2 လုံးဝ stable အဲ့လိုမျိုးတွေမှာတောက်လျှောက် stable ဖြစ်နေဒီပုံစံတိုင်းပဲဆိုလို့ရှိရင်ဒီ patient က distress မဟုတ်ပါဘူးသူ even သူမောနေတော့မှာ cardiac cause နဲ့တခြား cause တွေဦးစားပေးပြီးစဉ်းစားတင်တယ်ပေါ့နော်အဲ့တော့ဒီ patient တက်စာစတင်လာဆိုရင်မိကုန်တော့ကတော့ဒီတစ်ခုလည်းမလုံလောက်ပဲနဲ့ patient ကိုစမ်းကြည့်ပါစမ်းကြည့်လို့ဒီ patient ဒီ62အောက်ကိုဘလို့ဖြစ်မကြပါဘူးဆိုလို့ရှိရင်တော့မစကြမလို့ပါCOVID patient တက်တာပြီးတော့ sign of hypoglycemia ရရင် drip ပေးလို့ရလား drip ကို backup condition မှာပေးတယ် COVID patient အခြေအနေကောင်းသွားပြီဆိုတဲ့အချိန်မှာတော့သူကလူကောင်းပဲဖြစ်သွားပြီပေါ့နော်လူကောင်းပဲဖြစ်တဲ့အတွက်ကြောင့်မလို့ sign of hypoglycemia ရှိရင် drip ပေးလို့ရပါတယ်ပေးလို့ရပါတယ်ဒါပေမဲ့ပေးတဲ့ drip ကတော့ comorbidity နဲ့ပြန်တွက်ပေါ့နော် comorbid မှာ chronic renal failure ရှိရဆိုရင် Moriamin 4 တို့ Moriamin S2 ကိုမပေးနဲ့ပေါ့နော် urea တွေတက်တာပေါ့diabetes ရှိနေဆို D5 တို့ DS2 corticosteroid တို့မသွင်းနဲ့ပေါ့နော်အဲ့ဒါကတော့ကျွန်တော်ထင်တယ် individuality ပေါ်မှာမူတည်ပြီးတော့ကွာမယ်ဘယ် drip ပေးမလဲဆိုတော့ဘယ် condition မှာပေးရမလဲလို့မေးရင်တော့အနီးကပ်ဆုံးကြုံလာတဲ့ condition တခုပြောမယ် patient ကတက်စာရော inox စာရောကျွန်တော်တို့ကအလုပ်ဖြစ်အောင်လုပ်လိုက်တယ်ဆိုရင်ဒီ body နဲ့ patient ကို SpO2 ကျလို့ဆိုပြီး antibiotic တွေလည်းပေးတယ်တက်စာတွေလည်းပေးထားတယ် inox စာတွေလည်းပေးထားတယ် GN cover တွေလည်းပေးထားတယ်အကုန်လုံးပေးထားတယ်ဒါပေမဲ့လူကကောင်းလားဆိုတော့မကောင်းဟာစီနေ SpO2 ကောင်းလားဆိုတော့မကောင်းဘူးပေါ့နော်အဲ့ဒါနဲ့ SpO2 ဘယ်လောက်လဲလို့ကြည့်လိုက်တော့88ပေါ့နော် double line နဲ့88အဲ့ဒါခေါင်းစာခြေဆုံးပေါ့ pressure ပြောပါအောင်ဆိုတော့ pressure က90-60ဖြစ်နေတာပေါ့နော် pressure ဘာလို့90-60ဖြစ်နေရလဲလို့မေးလိုက်တာပေါ့နော်မေးလိုက်တဲ့ခါကျတော့ heart rate ကြည့်လိုက်တော့ heart rate က110 100လောက်ဖြစ်တယ်ဖိနှိုက်ကြည့်လိုက်အောင်လို့ပြောလိုက်တဲ့ခါကျတော့ PR ပေါ့နော် PR ဆန်းလာလို့ပြောအချိန်မှာ patient မလီနာသွားတာမသိဘူးဖြစ်နေတာပေါ့နော်အဲ့လိုမျိုးဖြစ်နေတာအဲ့ဆိုဒါနောက်ပိုင်းမှာတော်တော်လေးတွေ့လာဘာလို့ဆိုတော့အလုပ်လုပ်နေတယ်လို့ဖြစ်နေတာပေါ့နော်စိတ်ကူတာနဲ့တိတ်မတူဖြစ်နေတာပေါ့အဲ့လိုမျိုးဆိုတော့အဓိကတော့လူနာကိုကြည့်ပြီးတော့လူတာပဲပေးပါမလူတာတွေမပေးပါနဲ့ပေါ့နော်အဲ့ဆိုတော့ drip or bed condition မှာပေးရမယ်လို့ patient လုံးဝလည်းမစားနိုင်ဘူးမတောက်နိုင်ဘူးအဆင်မပြေဘူး right ကျထဲဖို့ကလည်းခုနပြော respiratory distress နဲ့အဆင်မပြေဘူးဆိုတဲ့ဒီနေ့မှာdrip ပဲပေးပေါ့နော်ကျွန်တော်အဖိုးတော့ဆိုလဲ patient ဒီ right ကျထဲလုံးဝအဆင်မပြေဘူးပါးစပ်ကလည်းကျွေးလို့မရဘူးdrip နဲ့ပဲထားတယ်နောက်ဆုံးတော့လည်းကောင်းသွားတာပဲ15ရက်လောက်တော့ကြာလိုက်တာပေါ့နော်15ရက်လောက်တော့ကြာ drip နဲ့ပဲသွားတယ်အဲ့ drip မှာဘယ် drip တွေပေးတင်လဲဘယ်လိုပေးတင်လဲဆိုတော့ patient ရဲ့ comorbidity ကိုကြည့်ပါ rate ကိုဘယ်လောက်ပေးတင်လဲဆိုတာဒီ patient ရဲ့အခုနပြောလို့အသက်နဲ့ခံနိုင်ရည်ပေါ်မှာမူတည်ပါလိမ့်မယ်အဲ့ခါပေါ်မှာမူတည်ပြီးတော့တွက်ပါပေါ့နော်ပေးလို့ရလားဆိုရင်မေးပေါ်တော့ကတော့ပေးလို့ရပါတယ် signs of hypoglycemia ရှိနေရတော့မှမပေးသေးဘူးဆိုရင်တော့ခဏနေကိုမာဝင်သွားမှာပေါ့နော် hypoglycemia ကိုမာဝင်သွားမှာပေါ့အဲ့နေရများပါတယ်ပေးလို့ရပါတယ်လိုအပ်တယ်ဆိုပေါ့နော်လိုအပ်တယ်ဆိုရင်ပေးလို့ရပါတယ်နောက်တစ်ခါ20ခွန်ပေါ့နော်69နှစ်ယောက်ျား analyze မှာ diabetes ရှိ hypertension ရှိအနှစ်20လောက်ကြာပြီပေါ့နော် oxygen concentrator ကို15 concentrator 15 liter ရတယ်ပေါ့ concentrator က15 liter တော့မရတော့ဘူးနဲ့တူရနော်ကျွန်တော်တို့စီမှာရှိရ medical grade concentrator ရဲ့အားလုံးက10 liter maximum ပဲထွက်တာပါဒီကဲပြီးသူ့မှာများ2ပေါက်ရှိလို့အဲ့2ပေါက်ကိုချိန်ပြီးတော့15 liter ရတယ်လို့ထင်နေရဆိုရင်တော့မဟုတ်ပါဘူးဒါပေမဲ့အဲ့လိုမျိုးမဟုတ်ဘဲနဲ့5 liter တစ်လုံး10 liter တစ်လုံးဆိုရင်တော့ is okay ပေါ့နော်တကယ်တစ်လုံးနဲ့ဆိုရင်တော့15 liter တော့မရှိဘူးပေါ့နော်အဲ့ဆို SpO2 က60 respiratory rate က55တော်တော်လေးတော့ distress ရှိနေပြီheart rate က135 on the day 7ပေါ့နော်lower zone နဲ့ middle zone မှာ bottom မှာ crack တွေရှိနေတယ်ဒီ night မှာ right lung မှာ consolidation မှာရလာပြီmiddle lower zone နဲ့ left lung မှာ crack တွေရှိတယ်constipation ရှိတယ်ပြီးရင်နောက်တစ်ခုကconstipation ရှိတဲ့ patient ကတဲ့ prescribe က CS1 ကို BD ပေးထားတယ်DEXA ကို6 mg BD ပေးထားတယ်Padosic ကိုလည်း BD ပေးထားတယ် atropine နဲ့ glycine ပေါ့နော် basic bolus ပေးထားတယ် sugar control က inox prophylaxis အနေနဲ့ 0.6 OD ပေးပြီးသားအဲ့ဆိုအလွယ်ပြောရင်တော့ anti viral ပေါ့နော် anti viral ဘာလို့မပေးတာလဲပေါ့နော် okay အဲ့ဆိုတော့ဒီလို patient မျိုးဆိုလို့ရှိရင်တော့ day လည်းကောင်းနေသေးတယ်ဆိုလို့ရှိရင်တော့ဟိုအစမှာလည်းအောက်ဆီဂျင်ကြားတဲ့အချိန်မှာလည်း anti viral လေးပေးခဲ့တင်တယ်နော်ပေးထားတင်တယ်ဘာလို့ indication လည်းရှိနေတယ် X-ray involvement လည်းရှိနေတယ်အသက်ကလည်းရှိနေတယ် comorbid လည်းရှိနေတယ်အကယ်၍များ liver enzyme တွေကဘယ်နည်းမှာဖောက်လိုက်လဲ day 7မှာဖောက်လိုက်တာ WBC က low side ဒါဆို bacteria viral evidence ပေါ့နော် hemoglobin က level ကောင်းတယ် platelet ကလည်းနည်းနည်းကျတယ်ပေါ့နော် platelet က viral ကြောင့်လည်းကျတတ်တယ်လို့ sepsis ကြောင့်လည်းကျတတ်တယ်ဒါချက်တတိထားပေါ့နော်neutrophil နဲ့ NLR ratio လည်းမဆိုးဘူးပေါ့နော် lymphopenia ကတော့ spike 5ဆိုတော့ဆိုတာပေါ့နော် CRP92 နဲ့ calcium ထားပါတော့အဲ့ဆို day 8ပေါ့နော် day 8မှာပြန်တက်လာပြီး hemoglobin ကောင်းတဲ့ platelet ကောင်းတဲ့ neutrophil
CRP က102ဆိုတော့ D7 နဲ့ D9 နဲ့เนาะအဲဆို D8 နဲ့ကက်ရက်ပဲပြန်ဖောက်လိုက်တာကိုဒီတိုင်းမှာ2600 ELD ကတစား bilirubin 27.2 AST က30ဒီ patient ဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ recommend လုပ်တာဒီ patient D7 လောက်မှာလည်းတွေ့ကြတယ်ဆို antiviral ပေးတင်တယ် antiviral ဆိုတဲ့နေရာမှာ remdesivir ပြောချင်တာပေါ့နော်ဒီ patient remdesivir သွင်းတင်တယ်comorbid လည်းရှိနေ viral load ကိုတက်နိုင်တယ်လို့ short ထားတဲ့ patient တွေမှာပါတယ်အဲဒီအတွက်ကြောင့်မလို့ဒီ patient က remdesivir သွင်းတင်တယ်ဒါပေမဲ့အခုအချိန်ကတော့မမီတော့ဘူးပေါ့နော်day 6 day 9လောက်တော့ရောက်သွားပြီဒါပေမဲ့ expert opinion အနေနဲ့professor တွေနဲ့ဒီ respiratory pulmonologist တွေနဲ့တိုင်ပင်ကြည့်ပါ remdesivir သွင်းလို့ရတဲ့ chance ရှိပါသေးတယ်သွင်းတိုင်ပင်ပြီးတော့ပြောကြည့်ပါကျွန်တော်အမြင်မှာတော့သွင်းလို့ရနိုင်တဲ့ chance ရှိသေးတယ်ပေါ့နော်အပြင်နောက်တစ်ခါကျဒီ patient ရဲ့ main reason ဘာဖြစ်မလဲဆိုတော့ main ကတော့ထုံးစံတိုင်းပဲ severe lymphopenia နဲ့ဟိုနဲ့ဆိုတော့ဒီ patient cytokine storm ဝင်နေတာဖြစ်ပုံများတာပေါ့နော်များတာမဟုတ် cytokine storm ဝင်နေတာပေါ့နော်အဲ့ဒီအချိန်မှာ SP2 ကလည်း60ပဲရှိတယ်ဒီ10ရောက်သွားတဲ့အချိန်မှာ lymphocyte က 0.8 ဖြစ်သွားပြီ neutrophil 14ထပ်ဖြစ်လာတယ် BSELD ကကျသွားပြီ two-chested treatment patient ပေါ့နော်အဲ့ဆိုဒီ patient ကိုဘာ antibiotic တွေများ treat လုပ်ခြင်းဘာလိုမျိုး treatment တွေ adjust လုပ်ခြင်းလေးလဲ progress ကဘာများဖြစ်မလဲပေါ့ကျွန်တော်မြင်တာတော့နံပါတ်1က sugar နဲ့ hypertension control ရနေပြီလို့ယူဆတယ်နံပါတ်2ပေါ့နော် patient distress တော်တော်လေးဆိုးတယ် distress တော်တော်လေးဆိုတာဖြစ်တဲ့ဒီ patient remdesivir သွင်းဖို့မိသေးရဆိုသွင်းလိုက်ပါအကယ်မမိတော့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကအခုနပြောသူပေါ့နော် tocilizumab ထည့်တင်တဲ့အချိန်ရောက်နေပြီအဲဆို tocilizumab ထည့်တင်တယ် tocilizumab ထည့်ပြီးသွားတယ်ဆိုလို့ရှိရင်တော့အကယ်အဲ့မှာ improvement မဖြစ်သေးဘူး infection နဲ့ control ကောင်းကောင်းရတယ်ဆိုလို့ရှိရင်တော့အနာဂတ်မှာ first methyl breath therapy ကိုသုံးကြည့်လို့ရနိုင်တယ်ဒီ patient cytokine storm တော့တော်တော်လေးဆိုးတယ်အဲ့အတွက်ပထမဆုံးအကြံပေးချင်တာတော့ STOP stop လို့ခေါ်တာပေါ့နော် steroid ကလည်းပေးထားပြီးသား prophylaxis ကလည်းပေးထားပြီးသားအဲ့အတွက် oxygen ventilation support ကောင်းကောင်းပေးဖို့လိုတယ်အဲ့အတွက်ဒီ patient ICU care လိုတယ် ICU care မဟုတ်တော့ HDU care နဲ့ oxygen တည်တည်ချာချာပေးနိုင်ဖို့လိုတယ် variant နဲ့အနည်းဆုံးတော့ net invasive လောက်တော့လိုလိမ့်မယ်ပေါ့နော် oxygen တည်ချာပေးဖို့လိုတယ်ပြီး proposition ထားဖို့လိုတယ်အဲ့ဒီအနေမှာတစ်ဆင့်တက်ပြီးတော့ antibiotic cover ကအခုဆိုလို့ရှိရင် CS1 က PD ပေးထားတယ်ပေါ့နော်plus CNS နဲ့ student CNS နဲ့ယူထားတယ်ဆိုလို့ရှိရင်တော့အဲ့ဒီပုံမှာမူတည်ပြီးတော့ result ကိုတစ်ချက်ချိန်လိုက်ပါပြီးရင် antiviral ဘက်ကနေပြီးတော့ tocilizumab ပင်းတဲ့နဲ့အားလည်းအားပေးတယ်အကယ်မရနိုင်ဘူးဆိုရင်တော့ pulse methyl therapy လောက် methyl prednisolone therapy လောက်တော့သွင်းတင်တယ်အကယ်အဲ့လိုမျိုးမရနိုင်ဘူးဆိုလို့ရှိရင်တော့လည်းဒီမှာ tesa ထိုးရတယ်လို့ပဲပေါ့နော် tesa IV ဖြစ်ဖို့တော့များတယ်တွေ့နော် IV ဆက်ထိုးပါပေါ့နော်prognosis အနေနဲ့တော့ဒီ patient က ICU care ရောက်ပြီးတော့တေချာ care လုပ်နိုင်မှာပဲ improve ဖြစ်မဲ့အနေအထားမျိုးတော့ရှိတယ်ပေါ့နော်ဒါလေးတခုတော့ emphasize လုပ်ချင်တယ်အဲ့တော့ ongoing antiviral နဲ့ other anti inflammatory ဥစ္စာတွေကိုသွင်းတင်တယ်လို့ကျွန်တော်တော့အကြံပေးပါတယ်နောက်တစ်ခါ66နှစ် data delivery patient ပေါ့နော်tachypnea for 4 days SpO2 normal no fever no cough heart rate 60 pp normal chest x-ray မှာ middle lobe consolidation နဲ့CRP က normal ဒီတိုင်းမှာက normal other family မှာက normal SpO2 ကောင်းပြီး tachypnea တခုလည်းရနေတာ day 18 ထိကို tachypnea လုံးဝမရှိခဲ့ဘူး tachypnea ဆိုတော့ patient respiratory rate တွေမြင်နေတာပေါ့နော် respiratory rate တွေမြင်တယ်အဲ့ဒါ60တကယ်တော့ patient distress တော့ရှိနေတာပဲသိလား distress ရှိနေတာပဲဆိုတော့ကျွန်တော်အတွေ့အကြုံတစ်ခုပြောမယ်နော်ဒီ case မှာတော့နည်းနည်း decision ချဖို့တော့ခက်တယ်ကျွန်တော်တွေ့ကြုံတစ်ခုတော့ဆိုလို့ရှိရင်ဗာလဲဆိုတော့ patient ကလာပြတဲ့အချိန်မှာတော့မောနေတကယ်လည်းမောတယ်ဒီပုံစံအတိုင်းပဲ fever လည်းမရှိဘူးအားတွေလည်းကောင်းတယ်အကုန်ကောင်းကြပဲအကုန်ကောင်းနေတော့အဲ့ patient တော့2ယောက်တယောက်ကို X-ray ရခံလိုက်တော့တယောက်က X-ray ကတော့မကောင်းဘူးပေါ့နော် X-ray မှာတော်တော်လေးဆိုးတယ်အရင်က TB လည်းဖြစ်ခဲ့ဘူးတဲ့ဟာတွေအဲ့တော့မှပေါ်လာပြီးတော့ oxygen requirement ရှိနေလို့ distress ရနေတာပေါ့နော်နောက်တော့ oxygen လေးရှူလိုက်တော့သူ distress ကတော်တော်လေးနားပြီးတော့အလုပ်လုပ်တော့တော်တော်သက်သာသွားပြီပေါ့နော်နောက်တစ်ယောက်ကတော့ X-ray ရိုက်လိုက်တော့ TB ဖြစ်နေတာပေါ့နော်နောက်တော့ TB ဖြစ်နေသူက2စစဘာမှမပေါ်ပဲနဲ့ cavity ပါတန်းပေါ်နေတာပေါ့နော် ACT မှာဒီ case အနေနဲ့ဆိုလို့ရှိရင်တော့ chest X-ray ရဲ့ middle lobe consolidation ကို treat လုပ်တင်တယ် tachypnea လည်းရှိနေပြီဆိုလို့ရှိရင်တော့ဒီဟာကို treat လုပ်တင်တယ်လို့ကျွန်တော်မြင်တယ် symptom ဖြစ်တဲ့ဒီ fever တွေတက်လာမယ် cough တွေရလာမယ် respiratory rate တွေဒီထက်ပိုမြန်လာပြီးတော့ sign of the sepsis တွေပေါ်တဲ့အထိတော့မစောင့်ပါနဲ့တော့ပေါ့နော်မစောင့်မနဲ့ treat လုပ်လိုက်တာပိုကောင်းလိမ့်မယ်လို့တော့ကျွန်တော်အကြံပေးချင်ပါတယ်valvular heart disease နဲ့ warfarin တောက်နေတဲ့လူရဲ့ oxygen ကို inox စာပေးရမလား warfarin တိုက်ရမလားinox စာတိုး warfarin အဲ့ဒါတော့ရှင်းတယ်ပေါ့နော်ဒီဖြစ်နေတဲ့ကာလမှာတော့ valvular heart disease နဲ့ကျွန်တော်ထင် covid ကိုမေးချင်တာလည်းတွေ့ရနော် covid နဲ့ valvular heart disease ဖြစ်မယ်လည်းတွေ့ပါတယ် covid နဲ့ valvular heart disease မှာ warfarin adjust လုပ်ရတာအရင်ခက်ပါတယ်ဘာလို့ခက်လဲလို့မေး antibiotic တွေပေးဖို့ရှိတာเนาะ sorry antibiotic တွေပေးမယ်တခြား drug တွေပေးမယ်ဆိုတဲ့အချိန်ကျ warfarin ရဲ့ဥစ္စာလာပြီးတော့ ခေါ်လဲ metabolism interfere လုပ်တာပေါ့နော်
interfere လုပ်တဲ့အချိန်မှာ iron ထိန်းရတာအရန်ခက်တယ်အရန်ခက်တဲ့အခါကျတော့တိုင်ပတ်တာပေါ့နော်တိုင်ပတ်တာဖြစ်တဲ့အတွက်ကြောင့်ကိုယ်မှာအမြဲတမ်း iron အာရုံရောက်နေတယ်ပြီးတော့ထုံးစံတိုင်းပဲ lab တွေမှာ PDN စစ်တယ်ဆိုတော့ရော့ဆိုမနှက်ဖို့ညနေပြန်ရတယ်အရှင်ခက်လို့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ဒီ patient ကိုတော့ကျွန်တော်ကြံပေးချင်တာအိမ်နောက်စာနဲ့ထိန်းပါ patient နောက်ဆုံးလုံးဝအားလုံး stable ဖြစ်ပြီးတော့မှ warfarin ကိုပြန်ပြီး overlap ပြန်လုပ်ပြီးပြန်ပြောင်းပါ COVID ရော post COVID ရောလူနာချင်းအောက်နဲ့ကြောအောက်နဲ့ဆိုပြီးတော့လာပါတယ်ပေါ့နော်ဟုတ်ပါတယ်အဲ့ဒါ science symptom ထဲမှာပါပါတယ်သူတို့ COVID ရော post COVID ရောဖြစ်ပါတယ်တချို့ဆို chest pain ပေါ့နော် especially severe sternum နဲ့ဒီ sternum pain တွေရပါတယ်တချို့ဆို back pain ပေါ့နော်တော်တော်လေးဆူဆူရအောက်မှာရှိပါတယ်ဒါကတော့ထုံးစံတိုင်းပဲ symptomatic တိုင်းပဲWHO analgesic letter အတိုင်းပဲသွားလို့ရပါတယ်ပထမဆုံး paracetamol ပေးမယ်မသက်သာလို့ရှိရင် week NSAID လေးပေးမယ် NSAID လေးနဲ့မသက်သာ week OPA ပေးမယ် week OPA နဲ့မသက်သာရင် strong OPA ပေါ့နော်အဲ့ညမှာ IT တော့မလိုတော့ပါဘူးဒါလေးတွေက paracetamol ပေးရင်ပေးပေး paracetamol နဲ့ NSAID ရောလေးတွေရှိတယ်ပေါ့နော် one logi test တို့ ofenadrine တို့အဲ့လိုဆေးမျိုးလေးတွေပေးရဆိုရင်ပဲသက်သာပါတယ်ပေါ့နော်ဟိုလိုရန်ကြီးတော့ဟောမဖြစ်ပါဘူးဒါပေမဲ့အဲ့ဒါ science symptom ထဲမှာပါပြီးသားပါโอเคအဲ့ဆိုလို့ရှိရင်ကျွန်တော်မိကုန်းနေကုန်သွားပြီလည်းတွေ့ရနော်ဟုတ်မဟုတ်ပါ31ကအဲ့လို case တွေမှာ PE အပြင်တခြားဘာတွေ suspect လုပ်ရမလဲပေါ့နော်ကျွန်တော်ထင်တယ် chest pain ရနေ patient ကိုပြောချင်တာလည်းတွေ့ရနော် chest pain ရနေ patient မှာ PE ပြင်ဘာကို suspect လုပ်ရမလဲဆိုတော့ especially သူတို့တွေကတော့ musculoskeletal pain တွေဖြစ်တာများတယ် musculoskeletal pain မဟုတ်ဘူးဆိုနောက်တစ်ခုဖြစ်နိုင်ကြ pleurisy ပေါ့ COVID ဆိုလေ pleurisy တွေဖြစ်တာများတယ် pleurisy ဆို pleuritic origin နဲ့ pain လာတာပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ PE ပေါ့ PE ဆိုရင်တော့ထုံးစံတိုင်းပဲ PE ရဲ့ evidence ပေါ့ micro မှာဖြစ်နေရလား moderate လားဒါမှမဟုတ် massive လား massive ဆို short နဲ့လာမှာပေါ့ moderate ဆိုရင် moderate အလျောက်ရှိမှာပေါ့နော်အဲ့ဒါဆို PE ပြင်ဘာကို suspect ဖြစ်ရမလဲဆိုတဲ့အချိန်မှာ pain ရဲ့ origin ကိုပြန်ကြည့်ပါ pain ရဲ့ origin ကိုပြန်ကြည့်ပြီးတော့ဘယ်လို pain လဲဆိုတာ analysis လုပ်ပါထုံးစံတိုင်းပဲ Hippocrates ပေါ့နော် Socrates လို့ပြောတယ် site origin ဘယ်လောက်ကြာပြီဘာညာတွေကိုပြန်မေးကြည့်ပါပြန်မေးကြည့်တော့မှသူ့ရဲ့ origin ဒီ neuro origin လားဒါမှမဟုတ် musculoskeletal origin လားဒါမှမဟုတ် pleurisy ကနေလာတဲ့ origin လားဆုမဆယ်ဒီ organ တွေကလာတဲ့ origin လားအဲ့ဒါကိုပြန်ခွဲပါခွဲပြီးတော့မှဒါလင်းဘယ် origin နဲ့သိပြီးတော့မှ cardiac ဘက်သွားမှာလား respiration ဘက်သွားမှာလား vascular ဘက်သွားမှာလားဒါမှမဟုတ်လို့ရှိရင်အရင်ကတည်းကရှိနေတဲ့ဟို autoimmune တွေကအခုမှပေါ်လာတာဒါကိုခွဲခြားလို့ရမှာဖြစ်တယ်ပေါ့နော်အဲကြောင့်မလို့ဘယ်လို suspect ရမလဲဆိုတဲ့အချိန်မှာကျွန်တော်တို့ chest pain ကို analysis လုပ်ကြည့်ပါလို့အရင်ဆုံးကြံပေးတယ်ပေါ့နော် pain အနေနဲ့ control လုပ်ချင်တာဆိုတော့ WHO analgesic letter အတိုင်းပါပဲ paracetamol ပေးပါမသက်သာလို့ရှိရင် NSAID ပေးပါမသက်သာလို့ရှိရင်တော့ကျွန်တော် weak OPA ပေးလို့ရပါတယ်အဲအနေမှာ strong OPA ပေါ့နော်တစ်ဆင့်ချင်းစီတက်လို့ရပါတယ်နောက်တစ်ခုက32ပေါ့နော် SPO2 က88ပဲရှိရ oxygen double line နဲ့Delta က6 mg OD for 10ရက်ပေါ့နော်10ရက်ကပေးထားပြီးသား CS1 လည်း10ရက်ပေးသွားပြီးသားအဲဆိုတော့ methylprednisolone စလုံးကြောင်းတင်လာပေါ့နော်ဒီတော့မရအောင်နော်ဒီဘယ်လောက်ရှိပြီလဲဆိုတော့မပါဘူးပေါ့နော်ဒီ case ကတော့အမှန်တိုင်းပြောလို့ရှိရင်တော့ကျွန်တော်တို့က number 1 day ကိုပြန်ကြည့်ရအောင် day အရင်ကြာနေပြီဆိုလို့ရှိရင်တော့ကျွန်တော်တို့က respiratory support ကိုအဓိကဦးစားပေးပြီးထားခြင်းတယ်ဒီတိုင်းနဲ့ pressure လုံးတောင်းမှမပြောင်းဆိုတာတဲ့အဓိကဒီကောင်းလေးပြီးတယ်ဆိုတာဒီ anti-inflammatory effect ကိုသုံးတာ inflammation မရှိဘဲနဲ့ fibrosis ဖြစ်သွားပြီဆိုရင် face ရောက်သွားရင်တော့ midline pressure လုံးပဲပေး toxicity စုမှတ်ပဲပေးပါပဲပြီးညာပဲပေး no evidence at all no benefit at all ပဲဘာမှထူမှာမဟုတ်ဘူးပေါ့နော်အဲဆိုဒီ patient ကိုကြည့်ပြန်ကြည့်တင်တယ်ရက်မှာကျွန်တော်မြင်တာတော့အနည်းဆုံးDelta 10ရက်ပြည့်သွားဆိုအောက်ဆီဂျင်စကြတဲ့အချိန်ကပေးရဆိုရင်တော့သူ့မှာအနည်းဆုံးမရှိဘူးဆိုရင်14ရက်နဲ့16ရက်ခြားထဲမှာရှိနေပြီပေါ့နော်ဒီလူနာ20ကျော်ရင်လည်းကျော်မှာပေါ့နော်အဲ့လိုမျိုးဆိုတော့အဲ့နေရာအထိမှာ time preference အလုံးပေးဖို့ဆိုတာတော့အားနည်းတယ်မရှိတော့ပါဘူးအဲ့အတွက်ကြောင့်မလို့ပေးမယ်မပေးဘူးဆိုတော့expert opinion တောင်းကြည့်ပါပေါ့နော်တကယ် respiratory physician တွေစီမှာ expert opinion တောင်းကြည့်စေချင်တယ်ကျွန်တော်အမြင်ကတော့ effective ဖြစ်နိုင်တယ်လို့သိမထင်ပါဘူးပေါ့နော်respiratory support နဲ့ ventilative support ကအဓိကလိုမှာဖြစ်တယ်ပေါ့နော်ပြီးနောက်တစ်ခါကျတော့ဒီလို patient တွေပေါ့နော် SPO2 static ပေါ့နော်ငြိမ်သွားပြီဆိုတဲ့ patient တွေမှာ infection တွေတိကျကြည့်ပါပြီးနောက်တစ်ခါ PE ရဲ့ evidence ပေါ့နော် pulmonary embolism ရဲ့ evidence တွေလည်းကြည့်ပါပေါ့နော်အဲ့ဒါလေးလည်းတစ်ချက်သတိထားသိချင်ပါပြီးနောက်တစ်ခါကျတော့80ပေါ့နော် male patient D က16 Delta 6 mg ပေးနေ D8 ဖြစ်သွားပြီRebroxaban လည်းပေးနေတယ် SPO2 က 91% oxygen 7 liter နဲ့ clinically stable ပဲနေမှာဆို oxygen ရလိုက်မရလိုက်အဆင်မပြေလို့ဆက်ပြီးစောင့်ကြည့်တင်တာဘာလို့တင်လဲပေါ့နော်။ဘာလို့တင်လဲဆိုတော့အသက်က80 D က16ဖြစ် D 16မှာ clinically stable ဖြစ်တယ်
အဲ့ဒီ thromboprophylactic ကလည်းပေးထားပြီးသားတက်စားလည်းပေးထားပြီးသားအားလုံးလည်းပေးထားပြီးသားဆိုတော့ကျွန်တော်အကြံပေးချင်တာတော့ဆက်ပြီးစောင့်ကြည့်ဖို့အဓိကပဲဖြစ်မှာပါCRP နဲ့ blood check ဆိုတဲ့ blood test တွေလုပ်လို့အဆင်မပြေဘူးဆိုလည်းမလုပ်နဲ့ပေါ့နော်ဘာလို့ဆိုအဆင်မပြေတာတော့လုပ်လို့မရဘူးဘာလို့ဆို clinically ဝင်လာနိုင်တဲ့ condition ကဒီနေရာမှာပို့ပြီးဆူသွားနိုင်တာဒါမှမဟုတ်လို့ရှိရင်ဒီတိုင်းပဲ stable ဖြစ်လာမှာလားအဲ့ဒါကို oxygen ကိုနည်းနည်းလေးခုနပြောလို့92 93 95ပေါ့နော်ဒါလေးကိုနည်းနည်းလေးလုံလောက်ပေးထားပါလုံလောက်ပေးပြီးတော့မှကျွန်တော်တို့ဘယ်လိုလဲလို့ရှိရင် antibiotic တွေပါမပြည့်ဘဲနဲ့ steroid တွေပါလည်းဖြုတ်လိုက်ပေါ့နော်ဖြုတ်ပြီးတော့ chest physiotherapy နဲ့ဒီဟို thromboprophylactic နှစ်ခုရယ်နဲ့ဆက်ပြီးတော့ maintain လုပ်သွားတင်တယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ခြားထဲမှာအသာဝင်လာနိုင်တဲ့ parameter ဖြစ်တဲ့ fever တွေ infection တွေအဲ့လိုမျိုးရှိရဆိုရင်တော့ရှိတဲ့ပုံမှာမူတည်ပြီးတော့ clinically stable လို့ပြောသလိုပဲ clinically unstable ဖြစ်လာတဲ့အချိန်မှာဖြစ်လာတဲ့ဟာဒီကျွန်တော်တို့ vessel origin လို့ပြောတဲ့ pulmonary embolism ဒီဘက်ကိုသွားလာဘယ်လိုကြည့်မလဲ right heart failure ရဲ့ sign တွေကြည့်မှာပေါ့နော်အထီးမလေးပေါ်လာတဲ့ GVP တွေတက်လာတဲ့ left side က clear ဖြစ်နေတဲ့ SpO2 drop တွေရှိနေတဲ့ exertion မှာကြာဒါရင်းနဲ့ကြည့်ရပါတကယ်အဲ့လိုမဟုတ်ဘူး COVID ဘက်ကဆိုလာဆိုတော့ evidence of infection မရှိဘူးပေါ့ fever မရှိဘူး cough မရှိဘူးချောင်းဆိုတာတလိပ်တွေပါနေတာမျိုးတွေမရှိဘူးအဲဒီလိုမျိုး infection sign symptom တွေမရှိနေဘူးဆိုလို့ရှိရင်တော့လေကျွန်တော် COVID ဘက်ပဲသွားမှာပေါ့ COVID ဘက်ပဲသွားမယ်ဆိုရင်တော့လိုရင်လိုသလိုမျိုးခုနကပြောလို့ pass meter therapy တော့တောက်စလီစုမှတော့တက်နိုင်ပေးလို့ရပါတယ်မတက်နိုင်ဘူးဆိုတော့ဒီလိုကစောင့်ကြည့်ဖို့ပဲရှိမှာပေါ့နော်တခြားတော့ဘာမှထပ်ထည့်ကြအောင်မရှိပါဘူးပြီးရင်နောက်တစ်ခုကအသက်က80ပေါ့နော်အနာပြီးပါတယ်နောက်တစ်ခုကကျတော့ patient D4 တွေပေါ့နော်ဒီတိုင်းမှာ9000အထက် stable အောင်အားလေးရဒီပေါ့နော်ရှေ့ရက်တွေကကောင်းတယ် mobile လည်းဖြစ်တယ် symptom ပြီးလည်းဘာမှမရှိဘူး CTP ကတော့ရိုက်လို့မရဘူး low risk on west ကလည်း low risk ပဲရှိတယ် children start the prophylaxis inoxa ပြီးတင်လာပေါ့နော် why can I repeat ဒီတိုင်းမှာpatient ပြန်စစ်မလဲပေါ့ဒီတိုင်းမှာ patient ပြန်စစ်မလဲဆိုတော့ name 1ကကိုဒီတိုင်းမှာ9000ကျော်ဖြစ်နေပါတော့9000ကျော်ဖြစ်နေတာဆိုတော့ကျွန်တော်တို့ကလူနာကိုမေ့ပြီးတော့ lab result တစ်ခုလည်းဆုံးဖြတ်မယ်ဆို prophylaxis ပြီးတင်တယ်ဆိုတဲ့အနေအထားတစ်ခုရောက်သွားပါတော့အဲ့ဒီနေရာမှာကျွန်တော်အကြံပေးချင်တာကျွန်တော်ဒီအချိန်မှာ CDC နဲ့ US guideline ကိုပဲသုံးပြီးပြောပါမယ်thermoprophylaxis ကတစ်လပြရတာပါတစ်လပြမှရက်လို့ရတာပါဒါ standard ကိုပြောတာပါအဲ့ကြားထဲမှာရက်တယ်မရဘူးဆိုတော့မြန်မာနိုင်ငံရဲ့ local policy လို့တော့ပြောလို့မရဘူးဘာလို့လဲဆိုတော့အခုချိန်မှာကအစိုးရရဲ့လည်းပြပြမရှိဘူး local နဲ့တသက်မမတ်ဆိုပေမဲ့ guideline လည်းမရှိတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာဘယ်လောက်ပေးမလဲဆိုတော့မြန်မာနိုင်ငံအတွင်းမှာမရှိဖြစ်နေတာဖြစ်တဲ့နိုင်ငံခြား guideline ကိုပဲကိုးကားပြီးဖြေပါမယ်အနည်းဆုံး3ပတ်နဲ့တစ်လအထိပေးဖို့လိုပါတယ်အဲ့အတွက်ကြောင့်မလို့ဒီအဖြေသာမှန်တယ်ဒီ science center တွေမရှိဘူးဆိုရင်တော့ prophylaxis ကလိုပါတယ် inoxa တော့ပေးကြတော့မလိုပါဘူး inoxa 0.4 ပဲတို့ဒါမှမဟုတ်7ပေါ့နော်ribosavir 10 mg ပဲပေးabisavir ပဲပေးပေါ့နော် prophylaxis dose တွေတော့ပေးထားဖို့လိုပါတယ်ဘယ်လောက်ထိပေးရမလဲလို့မေးရင်တော့ခုနပြောလို့ပေါ့နော်တို့နိုင်ငံတွေမှာတော့တစ်လထိပေးပါတယ်3ပတ်နဲ့တစ်လထိပေးရပေါ့နော်ကျွန်တော်တို့အတွက်ကတော့ဒီတိုင်းမှာ recheck ကို9ရက်အတက်နိုင်လဲ10ရက်ပေါ့နော်ဒါလေးမှပြန်စစ်ကြည့်ပါဒါပေမဲ့ဒီ patient proper မှာတော့ဒီတိုင်းမှာတက်တာလို့ကျွန်တော်အားလုံး stable ဖြစ်နေရပေါ့နော် stable ဖြစ်နေတာဖြစ်တဲ့တက်နိုင်တယ်အခုနပြောသလိုတည်တည်ရောပတ်စံလည်းတက်နိုင်တယ်ကိုက risk ကိုလည်းကြည့်နိုင်တယ်ဆိုတော့ကျွန်တော်ပေးတင်ပါ COVID နဲ့ skin changes ပေါ့နော်COVID နဲ့ skin changes ရဲ့လို့တော့ကျွန်တော်သိထားတော့သူ့ကြကြရောမရှိဘူးပေါ့နော်ကျွန်တော်ထင်တာတော့မေးချင်တဲ့ဟာကနောက်ပိုင်း COVID patient တွေမှာ rash တွေထွက်တဲ့ကိစ္စလို့တော့ထင်တယ်။အဲဆိုတော့ rash တွေတော်တော်များများထွက်လာပြီးတော့အဲ rash တွေကိုပြောရခက်တာပေါ့နော်။အဲဆိုတော့ပြောရခက်နေတာဖြစ်ပြီးဒါတွေက COVID နဲ့ related ဖြစ်နေတာတကယ်ပဲ COVID ရဲ့ rash တွေလားပေါ့။အဲဒီခါအတွက်တော့ COVID ရဲ့ rash တွေပါဆိုပြီးတော့တိတိကျကျထောက်ပြတဲ့ဟာတွေကတော့မရှိသေးဘူးပေါ့နော်။ strongly ဒါတော့ COVID rashလို့မရှိသေးဘူးဒါပေမဲ့ကျွန်တော်တွေ့တဲ့ patient 9ယောက်မှာ2ယောက်ကတော့ dengue ဖြစ်နေပါတော့။ dengue ဖြစ်နေတာဖြစ်တဲ့စစ်လိုက်တဲ့အချိန်မှာ dengue ဖြစ်တယ်တယောက်ကတော့ recovery rash ဖြစ်တယ်ကျွန်တော်က recovery rash ကိုတော့ recovery rash ပဲမသိပဲနဲ့ COVID ဖြစ်တဲ့အချိန် COVID ပဲမြင်နေလို့ပေါ့နော်အဲ့ patient တော့ patient 2ယောက်လုံးက dengue ဖြစ်သွားပါတော့နောက်တစ်ယောက်ကကျတော့asha ပေါ့နော် asha ပေါ့နော်ဒါပေမဲ့ liver မှာတွေ့ခဲ့တဲ့ case တစ်ခုပေါ့နော် asha တစ်ခုရှိတယ်ကျန်တဲ့2ယောက်ကတော့အကြောင်းရင်းရှာမရဘူးပြီးတော့သူကပျောက်သွားတယ်ပေါ့နော်အဲ့ဒီဥစ္စာတော့ COVID နဲ့ related ဖြစ်မဖြစ်တော့ကျွန်တော်လည်းမပြောတတ်ဘူးပေါ့နော်မသိလိုက်ဘူးဒါပေမဲ့ရှေ့ case 3ခုမှာတော့သူကသူ result တွေထွက်သွားတယ် result တွေထွက်သွားဖြစ်တဲ့အချိန်တန်တော့လည်းသူ့အကြောင်းရင်းနဲ့သူပြန်ပျောက်သွားတယ်ပေါ့နော်COVID symptom တွေမပေါ်ခင်မှာ Palmarothema ပုံစံတစ်ဖက်ကျွာတွေ့တယ် patient underlying disease တွေလည်းမရှိPalmarothema ကတော့ underlying disease ရှိမှာတော့မဟုတ်ဘူးပေါ့နော် division ထဲမှာလည်း Palmarothema causes ရှိရပါတော့ even pregnancy မှာတော့မှ Palmarothema ပေါ်တာကို Palmarothema just a signs of hypoxia ဒါမှမဟုတ်လို့ရှိရင် signs of hyperemia signs of increased blood flow ဒါတွေကိုပဲညှိနှိုးတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ထူးထူးခြားခြားကြီးတော့ရှိကြမလို့ပါဘူးပြီးတော့ကျွန်တော်တကယ်ချင်းကိုယ်တိုင်လည်း Palmarothema လို့သတ်မှတ်လို့ရမယ်
clinical feature တွေကဘာမှမရှိဘဲနဲ့ဒီတိုင်းမှရှိတယ်ပေါ့နော်အဲ့တော့ poverty မှာ normal variant လည်းဖြစ်နေနိုင်တယ်ခုနပြောသလိုပေါ့နော်ကိုယ်သတိမထားမိတာလည်းဖြစ်နိုင်တယ်လို့သတိထားမိလို့အခုမှပေါ်လာတယ်ဆိုရင်လည်းပေါ်လာတဲ့အကြောင်းအရာမျိုးစုံဖြစ်နိုင်တယ်ဒါပေမဲ့ hypoxia ဘာညာမရှိဘူးဆိုတော့ disease related လို့ပြောဖို့တော့ခက်မယ်လို့တော့မြင်တယ်ပေါ့နော်ကျွန်တော်ကတော့ပြီးရင်တော့36ပေါ့နော်36မှာ day 3မှာ platelet count 141 day 7မှာ sp2 start ပြလာတယ် day 11မှာ sp2 97 oxygen က2 liter per minute ပေါ့နော်89 on air နဲ့ short and give အနောက်စာပဲချိန်ပေးရမယ်လို့မေးတခွန်နဲ့ပဲ sp2 ကြာပေးလို့ရတယ်sp2 ကြာရင်နောက်စာပေးလို့ရပြီ sp2 stable ဖြစ်တယ်နိုင်ငံခြားမှာကျွန်တော်တစ်လပေါ့နော်3ပတ်တစ်လလောက်ဆိုပြန်ဖြုတ်တယ်အဲဒါ standard ပဲအဲဒါကြောင့်နောက်စာပဲချိန်ပေးတယ် sp2 ကြာပေးလို့ရပါတယ် prophylaxis dose ကပေးရမှာပါပေးသင့်ပါတယ်ဒီတိုင်းမှာ normal ဖြစ်နေတော့ပေးသင့်တယ်ပေါ့နော် PDN ကကောင်းတယ်ဟိုကကောင်းတယ်ဆိုကျွန်တော်တို့ပေးရမယ်ဘာလို့ပေးရမလဲလို့မေးသူတို့ရဲ့ post mortem changes တွေမှာ microthrombosis တွေတော်တော်လေးများတယ်ရှိတယ်ပေါ့နော်အဲ့ဒါပေးတာတော့ recommend လုပ်ပါတယ်အဲ့ညမှာ platelet count 141နဲ့မှာကျွန်တော်တို့ law က case တစ်ခုတွေ့လိုက်တယ်အဲ့ case တော့ပါလဲဆိုတော့ platelet count ကအကြာ IGF ကအကြာပေါ့နော်ထုံးစံတိုင်း clinical parameter နဲ့ကြည့်တဲ့အခါကျတော့ sepsis ပေါ့ metabolic acidosis နဲ့ platelet count အကြာ sepsis ကြောင့်ကြာတယ်ပေါ့sepsis ကြောင့်ကြာဆိုပြီး share ဆော်တာပေါ့နော်antibiotic တွေထည့်မယ်ဟိုဟာထည့်မယ်ဒီဟာထည့်မယ်ဒါပေမဲ့ကျွန်တော်လူနာတော့ကြည့်လူနာရဲ့အကောင်တောက်စစ်ဖြစ်တဲ့ sign symptom လည်းမရှိဘူးပေါ့နော်မရှိတော့စဉ်းစားနေပါတော့အဲ့ဒါဆို platelet count မလို့ကြာတယ်သူကသူ ITP ဖြစ်နေဖြစ်မှာပေါ့နော်အဲ့ဒါကိုဖြုတ်ပေါ့နော်အဲ့ဒါဆို blood flame down ပြီးတဲ့အခါကျ antibiotic တွေခဏအကုန်ဖြုတ်ပြီးတော့ steroid တင်တယ်ပေါ့နော် steroid တင်လိုက်တဲ့အခါကျသူ့ platelet ကတစ်ပတ်လောက်ကြာ normal ပြန်ဖြစ်သွားတော့ကျွန်တော်ပြောနေကြစကားပဲပြန်ပြောမယ်ပေါ့နော်ကျွန်တော်တို့ကလူနာကူတာပေါ့နော်ကိုဗစ်ကူတာမဟုတ်ဘူးပေါ့နော်လူနာကူတာဖြစ်တဲ့လူနာမှာဖြစ်တဲ့အဲမှာကိုဗစ်ကမှယောဂတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့တက်နိုင်တဲ့လောက်ခြုံငုံပြီးတော့စဉ်းစားပါကျွန်တော်တို့ platelet count ကျရဲဆိုတိုင်းလည်း sepsis မဟုတ်ပါဘူး platelet count ကျရဲဆိုတိုင်းလည်း virus ရဲ့ effect မဟုတ်ပါဘူးတခြား ITP feature တွေရှိနေနိုင်ပါတယ်ဒါလေးတွေလည်းသတိထားသိချင်ပါတယ်ကျွန်တော်တို့အဲ့ဟာလေးတော့ပြန်ပြီးတော့ remind လုပ်ပါတယ်ပေါ့နော်လူနာကိုလူနာလိုပဲမြင်ပါကိုဗစ်လို့မမြင်ပါနဲ့ပေါ့နော်ပြီးရင်နောက်တစ်ခုပေါ့နောက်တစ်ခုကpost covid မှာ hypotension ရပါကြောင်းပြောတာ post covid မှာ hypotension လေးရလားဆိုတော့ဟုတ်တယ်ရတယ် post covid တင်မဟုတ်ဟို covid ဖြစ်နေတဲ့အချိန်မှာလည်းရတယ်အဓိကပြဿနာကတော့ intake နဲ့လို့ပဲယူဆရတယ်ပေါ့နော်အဲဆို intake ကတော့တော်တော်လေးကျသွားပြီးတော့ patient တွေက pressure တွေ low side တွေဖြစ်နေ low side တွေဖြစ်နေတဲ့အချိန်မှာတချို့ကတော့ anti hypertensive တွေတောက်နေအောင်မဖြုတ်မိလို့ပေါ့ဒါလည်း one option နေနဲ့တွေ့ရတယ်တချို့ကတော့ intake တွေရှိလို့မရှိလို့တချို့ကတော့အခုနပြောသလိုပေါ့နော်များသောအားဖြင့်တော့ဒီ vascular changes တွေကြောင့် hypotension တွေညာပေါ့နော်ရတဲ့အချိန်မှာကျွန်တော်တို့က pressure ကို normalize လုပ်ထားဖို့လိုတယ်ဒါမှ hypoxemia ကို correct လုပ်နိုင်မှာအဲ့တော့ hypotension ကတော့အခုနပြောသလိုပြန် correct လုပ်ပေါ့နော်တွေ့ရတော်တော်များများတွေတော့ရှိတယ် mechanism ကတော့ကျွန်တော်အတိအကျပြောနိုင်ဖို့ခက်တယ်ဒါပေမဲ့အများစုကတော့ NS တစ်လုံးဒါမှမဟုတ် half fall လောက် run လိုက်တယ်ဆိုရင်ချက်ချင်းပြန်ပြီး true down ဖြစ်သွားတော့ hypovolemic လေးဖြစ်တယ်ပေါ့နော်အဲ့ထဲမှာတချို့ case တွေကတော့ဒီ intake ကျတဲ့လူတွေမှာတော့ကျွန်တော်အဓိကထားပြီးတွေ့တယ်လုံးဝ normal အကောင်ကြီးမှာ pressure low side ကတော့တိတ်ပြီးတော့မတွေ့ဘူးသေးဘူးပေါ့နော်ရှိမယ်ဆိုလို့ရှိရင်လည်း mechanism ကတော့တီးတက်ရှိနိုင်တယ်ဒါပေမဲ့ကျွန်တော်ပြောဖို့တော့ခက်တယ်ပေါ့နော်data ပေးထားတဲ့ patient မှာ FVS နဲ့တွေ့ရှိဘယ်လောက်ဆိုရင်တောက်စီစတင်တဲ့ဆရာပေါ့နော်ဟုတ် okay အဲ့ဆို sugar ကိစ္စပေါ့နော် sugar ကိစ္စကလည်းအလွယ်ပြောရရင်ဘယ်ချိန်မှာစေးစတင်တယ်လဲဘာကြောင့်ပေးလဲပေါ့နော်ကျွန်တော်က FVS တွေညှိရဲဟိုညှိရဲပြဿနာတစ်ခုပြောပြမယ် FVS ကိုဖောက်လိုက်တယ်68ပေါ့ 2HB ဖောက်လိုက်တယ်240ပေါ့2HB dinner ဖောက်လိုက်တယ်320ပေါ့ညဘက်ဘက်တိုင်းပြန်ဖောက်တယ်ဘက်တိုင်းပြန်ဖောက်တဲ့အချိန်မှာကျွန်တော်120ပေါ့အဲ့ဒါအဲ့ patient ကိုစီတိုinsulin ဒါမှမဟုတ် OH ပေးမှလားမပေးဘူးလားပေးမှလားမပေးဘူးလားဆိုတဲ့ပြဿနာမှာကျွန်တော်ပြောချင်တာကျွန်တော်တို့က inducing agent DASA ကိုထည့်လိုက်တာပေါ့နော်ထည့်လိုက်တဲ့ဆိုတဲ့အချိန်ကျတစ်ခါလေကြာလည်း DASA ကြောင့်ဖြစ်တတ်တယ်တစ်ခါလေကြာလို့ရှိရင် already newly diagnosed TMA လည်းဖြစ်နေတတ်တာပေါ့နော်အဲကြောင့်တချို့ patient တွေဆိုရင်စီတိုတက်လာလို့ရှိရင်ဖောက်တဲ့ထဲမှာ A1C တွေထည့်ဖောက်ထားတယ်သူက A1C က high ကို DASA မပေးခင်တည်းကသူ A1C ကတော်တော်ကြီးတက်နေ8ပြီး9ဖြစ်နေလို့ရှိတယ်တချို့ဆို7 8ရှိတယ်ပြောချင်တဲ့သဘောအောက်မှာ diabetes ရှိနေတာပေါ့နော် diabetes ရှိနေတာကို DASA ပေးလိုက်တော့ပေါ်လာပေါ့အဲ့ခါကျတော့စရုံပဲပေါ့အဲ့ target ကတော့ထုံးစံတိုင်းပဲပေါ့နော် RBS ရဲ့ target ကဘယ်သူပြုလို့ပြောင်းသွားတယ်ဆိုလို့မှမရှိတာပေါ့နော်အဲ့တော့သူရဲ့ကျွန်တော်တို့ရဲ့ထုံးစံတိုင်း FBS ရဲ့ normal value တွေနဲ့ပဲသွားမှာပေါ့နော်အဲ့တော့ဆို180 130နဲ့ပဲသွားတာပေါ့နော်အဲ့ချိန်ကျတော့ကျွန်တော်ကတခုအကြံပေးချင်တာ guideline ကိုတခုချိုးဖောက်စေချင်တာပါလဲဆိုတော့ COVID patient ရဲ့ intake တော်တော်လေးကြာတယ်
တိတ်လည်းမစားနိုင်ဘူးလုံးနဲ့မောတယ်အဲ့ဒါကြောင့် intake ကြတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ FES တွေကိုကျွန်တော် personal အမြင်နဲ့ကျွန်တော်ရဲ့ previous များတော့230လောက်ထိကို correct လုပ်ပါဒီတိုင်းထားထားတယ်ဘာလို့လဲဆိုတော့အဲ့ဒီထိကလည်းလူနာကိုအသက်အန္တရာယ်လည်းမပေးဘူးဘာမှလည်းဒုက္ခမပေးဘူးလို့ကျွန်တော်တို့ကအဲ့ဒါကိုအတင်း correct လုပ်လိုက်ပြီးတော့ hypo တွေရကုန်တယ်ပေါ့နော်အဲ့ဒါတော်တော်ဆိုးတယ် hypo ရသွားပြီဆိုလို့ရှိရင်ပြန်လောက်အောင်ခက်တယ်ဘာလို့ဆိုလူနာတွေကိုအိမ်မှာထားပြီးကုနေတာဖြစ်တယ်ပေါ့နော်အိမ်မှာထားပြီးကုနေတာဖြစ်တယ်အများစုကဆေးရုံမှာရှိခြင်းရှိမယ်ကုညီဆောင်ရှောက်မဲ့သူနာပြု24နာရီရှိခြင်းမှာရှိမယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဆေးပေးတဲ့အချိန်တိုင်း OH တွေ insulin တွေပေး reluctant ဖြစ်ပါစေreluctant ဖြစ်စေခြင်းနဲ့ value ကိုအရန်ကောင်းတဲ့ခဏန်းတွေကိုတွက်ကြည့်ပြီးတော့ခဏန်းတွေကိုမကူပါနဲ့220 230လောက်အထိကိုဒီတိုင်းပဲရှိပါသေးလွတ်ထားလိုက်ပါဘာမှတော့မဖြစ်ပါဘူးမဟုတ်ရင် hypo တွေရပြီးဒုက္ခတွေရောက်ကြတော့လို့ပေါ့နော်လူနာတွေကဒုက္ခတွေရောက်ကြတော့ပြီးတော့ရင်နောက်တစ်ခုအနေနဲ့ပါရှိနေဆိုတော့တူရဟိုလူနာကိုပေးဖို့တူရဒီဟာပေးလိုက်တော့နော်သူရှာဝယ်လို့မရအောင်ဖြစ်ဒီမှာလည်း expert တစ်လောက်ရဒီလိုဒီလေးလုံးပေးလိုက်အဲ့ဆိုတော့အဓိကချက်ကအဲ့ညမှာရှုဂါဘယ်လောက်ထိစမလဲလို့မေးအခုနပြောသူပဲပေါ့နော် hypotension ကိုအဓိကhypoglycemia ကိုပို့ပြီးတော့ကြောက်ပါ220 230လောက်အထိကိုမစပါနဲ့ခဏလေးလွှတ်ထားလိုက်ပါ A1C လည်းဖောက်ထားပါငကိုရှိခဲ့တဲ့ diabetes ကငကိုတဲ့ဟိုကအခုနပြောလို့ဟိုပေါ်ထွက်လာခြင်းနေတဲ့ရှုကောင်မသိဖြစ်နေရတာပေါ့နော်ဒါလေးကိုလည်းကြိုကြည့်ထားပါဆေးပေးပြီဆိုတဲ့အချိန်မှာလည်းတွေ့သမျှ insulin တွေမပေးပါနဲ့ကျွန်တော်တို့အနည်းဆုံးတော့ OH လေးနဲ့ပဲစပါ OH မရတော့မှ OH မရတော့မှ insulin လေးထည့်ပါ insulin ထည့်ရဆိုတော့တက်နိုင်တဲ့လောက်ဓာတ်စားကြောင့်တက်တဲ့ sugar တွေကို long acting အနေနဲ့ control လုပ်ဖို့ကြိုးစားပါ short acting ဖြစ်တဲ့ soluble insulin တွေအရင်မသုံးပါနဲ့ soluble insulin တွေကဓာတ်စားကြောင့်တက်တဲ့ sugar တွေကို control လုပ်နိုင်မှုတော်တော်ခက်ပါတယ်အဲ့ဒါလိုဖြစ်ပါဘူးအဲ့တော့ long acting တွေပါမှသာလေ control ရတာများတယ်ပေါ့နော်အဲ့ဒါလေးအတွက် long acting တွေကိုလည်းထည့်ပြီးတော့တွေးပြီးပါပြီးရင်တော့လွယ်ပါတယ် OH plus 1 2 3 4 1 ဆိုတာ collagen 2 ဆိုတာ mid-step 3 ဆိုတာ mid-step plus collagen 4 ဆိုတာ basic bolus step by step တစ်ဆင့်ချင်းစသွားလို့ရပါတယ်လောစရာမရှိပါဘူးနောက်တစ်ခုကじゃဒီ7ပေါ့နော် SpO2 က96နဲ့ pulse rate က55 no other symptom heart disease ရှိတယ် taking anticoagulant drug နဲ့ antiplatelet drug တွေတောင်းနေတယ် comment please ပေါ့နော်နောက်တစ်ခုကじゃ continue as regular dose နဲ့ short dosage chain ပေါ့အဲ့ဆိုတော့ patient က pulse rate က55ပဲရှိတယ် SpO2 ကတော့96ပေါ့နော် SpO2 96မှာ pulse rate က55ဆိုတော့ဒီ patient ကိုကျွန်တော်မေးချင်တာကသူ့မှာများ heart disease ရှိတော့ beta blocker တွေများတောင်းနေတာပေါ့ပေါက်နေတော့ကျွန်တော်တို့ဖြုတ်စေချင်တယ်ဘာလို့ဖြုတ်စေချင်လဲဆိုတော့ heart pneumatic ချက် pulse rate ကလည်းနေနေတယ် pneumatic အချက်beta blocker side effect တွေမှာ glucose spasm တွေရတတ်တယ်နံပါတ်3ချက် hypoglycemia ကို mimic လုပ်တယ်ပေါ့နော် hypoglycemia ရဲ့ symptom တော့ over လို့ခေါ် mass လုပ်တယ်ပေါ့နော်ဖုံးနှားမိတတ်တယ်ဒီလိုမျိုးတွေရှိတဲ့အတွက်ကြောင့်ဒီ patient မှာဒါ beta blocker တောက်တယ်ဆိုကျွန်တော်ရက်လိုက်ပါရက်လိုက်ပြီးတော့မှတခြားကိစ္စဆက်စင်စားပါပေါ့နော်ရှိနေဆိုလို့ရှိရင်လည်းဖြုတ်ခဏဖြုတ်ထားလို့ရပါတယ်ဖြုတ်လိုက်ပါတခြားသော alternative ပေါ့နော် beta blocker ဘာလို့ထည့်ထားလဲဆိုတော့ကြည့်ပြီးတော့အဲ့ခါရဲ့ alternative တွေပြောင်းပြီးတော့ပေးတာပိုသင့်တော်မယ်လို့မြင်ပါတယ်ပြီးရင်နောက်တစ်ခါကျတော့ if the patient on the NDTV can get the Sinopharm vaccine NDTV တောက်နေတဲ့ဥစ္စာက vaccine ထိုးလို့ရလားပေါ့နော် vaccine ထိုးလို့ရလားလို့မေးရင်တော့အဲ့ဖြစ်တော့ကျွန်တော်အရင်ကတော့ sure မဖြစ်ဘူးဒါပေမဲ့မရဘူးပေါ့နော်မရဘူးဆိုတော့ 100% ဆရာအာမခံလာလို့မေးတော့ပြောရခက်တယ်ဒါပေမဲ့မရဘူးပေါ့နော်မရဘူးဆိုတော့ဘာဖြစ်လို့သူ့ရဲ့ NDTV ရဲ့ face နဲ့လည်းဆိုင်တာပေါ့နော်သူကဥက္ကဋ္ဌပြောရှင်း2လမှရှိနေလားနောက်4လမှရှိနေလား even ရှင်း2လပဲရှိနောက်4လပဲရှိခုမှခုနေတော့ဖြစ်တဲ့ကြောင့်မလို့ကျွန်တော်ကတော့အလွယ်ပြောရပါတော့ vaccine ထိုးဖို့ဆို patient 2ခုกินရမယ်2ခုกินရဆိုတော့တစ်ခုကနေမကောင်းတဲ့ patient ပဲဖြစ်အောင်နေမကောင်းတဲ့ patient ဆိုတာဖျားနေတာမျိုး bacterial infection တစ်ခုခုတော့ကုနေတာမျိုးအဲ့လို condition မျိုးတွေမှာ vaccine ထိုးလို့မရဘူးပြီးနောက်တစ်ခါကျမတည့်တဲ့လူတွေပေါ့နော် anaphylaxis ရှိတဲ့လူတွေဒါတွေကတော့တေချာပေါက်လုံးဝထိုးလို့မရဘူးပြီးနောက်တစ်ခါကျလက်ရှိ covid ဖြစ်နေတဲ့လူတွေပေါ့နော်ဒီ covid ဖြစ်ပြီးတော့တိတ်မချသေးတဲ့လူတွေအဲ့ဆိုအဲ့လိုလူတွေမှာ vaccine ထိုးလို့မရဘူးအဲ့ဆိုဒီ patient vaccine ထိုးလို့ရလားဆိုတော့မရဘူးလို့ပဲပြောချင်ပါတယ်raw NAC supplement in the covid ပေါ့ဒါကတော့တော်တော်လေးနောက်ပိုင်းပြောနေတဲ့ပြဿနာပေါ့နော်တော်လေးနောက်ပိုင်းပြောကြတယ် NAC ရောတော့ NAC တိုင်း 16နဲ့ COVID မှာ rule ရှိလားဆိုတော့ကျွန်တော်ပထမဆုံး NAC စပေါ်ခဲ့တဲ့အချိန်ပေါ့နော်အချိန်ကဘယ်မှာစပေါ်ခဲ့လဲဆိုတော့ DD မှာစပေါ်တာ drug induced liver injury ပေါ့နော် drug induced liver injury မှာ methionine တွေliver reserve တွေမှာဒီ toxic metabolite တွေကို reserve လုပ်ပေးရဆိုတဲ့နေရာမှာ NAC တိုင်း 16ကိုကျွန်တော်ပေးဖို့ကြိုးစားပါတော့paracetamol overdose ဆိုdrug induced liver injury မှာ NAC တိုင်း 16တွေပေးရကောင်းတယ်ကောင်းတဲ့နေရာတွေ trial တွေကဘယ်ထိထပ်ထွက်လာလဲဆိုတော့ renal မှာလည်း drug induced injury တွေမှာ NAC တိုင်း 16တွေပေးရင်ကောင်းတယ်ဆိုတဲ့ evidence တွေရှိတယ်ဒီပါရှိတယ်အဲဆိုအဲ့မှာလည်းdrug induced ပေးတာကြောင့်
ပြီးတာကြောင့်အဲ့အနေမှာတစ်စင်ထက်တက်လာတာပေါ့နော်ထက်တက်လာဘယ်ရောက်လာလဲဆိုတော့ COVID မှာရောတဲ့ဒီကောင်တွေရတယ်ဒီ anesthetic system တွေက inflammatory pathway မှာ involve ရှိတယ်ပေါ့နော်အဲ့ဆိုတချို့တွေဆိုအဲ့လို hypothesis ရှိတော့ဒါကိုပေးရမလားပေါ့ supplement အနေနဲ့ပေးရမလားကျွန်တော်အပြင်ကိုမေးရဆိုရင်တော့မပေးပါဘူးမပေးပါဘူးအဲ့ဆိုမလိုပါဘူးပေါ့နော်အကယ်၍ပေးခြင်းနဲ့မရဘူးလားလို့မေးရင်ပေးလဲ side effect မှမရှိတာပေါ့နော်အဲ့တော့ပေးလဲကျွန်တော်လည်းမတားပါဘူးပေးပါဥပမာ mucosal ပဲတိုက် nuclear ပဲတိုက် incroma ပဲတိုက်ပါဒါပေမဲ့တခုတော့ရှိတယ်ချွဲတွေအရင်ထွက်လာတယ်ပျော်သွားတယ်ဆိုရင်တော့ patient ချောင်းဖို့ဆိုတယ်အဲ့ဒါကြောင့်တက်နိုင်တဲ့လောက်တော့မလိုအဲ့ရင်တော့မပေးစေချင်ဘူး supplement တိုက်မယ်မတိုက်ဘူးဆိုတာကိုကျွန်တော်စီက recommendation တောင်းတာဆိုရင်တော့ကျွန်တော်တော့ပေးဖို့မလိုဘူးလို့ပဲပြောချင်တယ်အကယ်၍တိုက်ရမှာဖြစ်မယ်ဆိုလဲကျွန်တော်မတားပါဘူးတိုက်လို့ရပါတယ်တိုက်ပါနောက်တစ်ခါကျတော့ COVID မှာ metformin ဆက်ပေးလို့ရပါသလားနေမှာရောက်နေတဲ့ patient metformin ပဲပါသွားလို့ပါအဲ့ကိစ္စတော်တော်ဆိုးတယ်အဲ့ကိစ္စတော်တော်ဆိုးရတာဘာလဲဆိုတော့ကျွန်တော်အခုကြည့်နေပါတော့ patient တွေကိုတောက်နေဆို metformin တောက်နေဖြုတ်losartan တောက်နေဖြုတ် Ferritin တောက်နေဖြုတ် ARB ACN နေမတောက်အောင်မသိဘူးလား division ထဲမှာရေးထားတဲ့ဂျေဘူးဆိုတာပါတယ်အဲ့ထဲမှာဆေးတွေကိုဖြုတ်ခိုင်းထားတယ်ဒါတွေမပေးအောင်အရန် rigid ဖြစ်တယ်လို့ကျွန်တော်မြင်တယ်ဆရာဝန်နဲ့တိတ်မတူတော့ဘူးစာအုပ်ဆန်တယ်လို့ပြောမှာပေါ့နော်metformin ဘာလို့မပေးရလဲဆိုတော့ပြောပြမယ်ဘာလို့လဲဆိုတော့ patient မှာ metformin side effect မှာ lactic acidosis ရှိတယ်ခန္ဓာကိုယ်ထဲမှာ tissue injury ရတဲ့အချိန်တွေ hypoxia ဖြစ်တဲ့အချိန်မှာ acidosis အရင်ဆိုတယ်အဲ့ဒါကြောင့်မလို့ tissue injury ရတဲ့အချိန်မှာ lactic acidosis တွေ metabolic acidosis တွေဖြစ်တယ် hypoxia ဖြစ်တဲ့အချိန်မှာ acidosis တွေဖြစ်တယ်အဲ့ဒီ acidosis တွေနဲ့ဒီ metformin တွေနဲ့တွားတွေ့တဲ့အချိန်မှာ acidosis တွေပိုပြုံးဖြစ်တယ်အဲ့ဒီအတွက်ကြောင့် patient ပို့ပြီးတော့ဆိုးနိုင်တယ်ပေါ့အဲ့ဒီအတွက်ကြောင့်မလို့ metformin ကိုမပေးရဘူးဆိုပြီးတော့ 6 day ဘူးခေါင်းစဉ်အောင်မှာ metformin တွေကိုဖြုတ်ခိုင်းတယ် DPP4 ကိုဖြုတ်ခိုင်းတယ်ဖြုတ်ခိုင်းတဲ့အချိန်မှာကျွန်တော်ကအကြံပေးနေတာရှိတယ်အဲ့ဒါပါလဲဆိုတော့ acidosis chance ပုံများစီတဲ့ patient တွေမှာဖြုတ်ခိုင်းတာလူတိုင်းဖြုတ်စရာမလိုလူတိုင်းဖြုတ်စရာမလိုတာဖြစ်တဲ့ဥပမာ asymptomatic patient COVID swab positive ဖြစ်သွားတယ်ဘာယောဂမှလည်းမရှိဘူး metformin တစ်နေ့နှစ်ကြိမ်တောက်တာနဲ့ diabetes က control ရတယ်အဲ့ဒါယူသွားပြီးရောခင်ဗျား COVID ဖြစ်နေ metformin ဖြုတ် dimicron ပြားတောက်ဆိုတာကြီးကတော်တော်ကြီး odd ဖြစ်တယ်ပေါ့နော်ဆရာဝန်နဲ့တိတ်မတူတော့ဘူးစာအုပ်ကြီးနဲ့တူတယ်စက်ရုပ်ကြီးနဲ့တူတယ်ပေါ့နော်အဲ့ဒါလေးကတော်တော်လေး odd ဖြစ်တယ်အဲ့အတွက်စာတွေဖတ်တာလည်းဖတ်ပါကြက်တာလည်းကြက်ပါမှတ်တာလည်းမှတ်ပါပေါ့နော်ဒါပေမဲ့ဘာကြောင့်ပေးမယ်မပေးဘူးဆိုတဲ့ဟာကြီးကို rigid ကြီးတော့မစင်စားပါနဲ့လူနာကိုပြန်ကြည့်ပါတကယ် hypoxia အရင်ဆိုနေရလားသူ့ရဲ့ acidosis condition တွေဘယ်လောက်ဆိုနေလဲ pancreas ဘယ်လောက်ရှိနေလဲ lactic ကဖောက်ပြီးပြီလား creatinine ကဘယ်လောက်ရှိနေလဲပေါ့နော်အဲ့လိုမျိုးကြည့်မယ်ဆိုလဲစာနဲ့ကြက်ကြနာနာအဆုံးကြီးကြည့်ပေါ့နော်အကယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်လည်းတက်နိုင်တယ်လို့ clinically မှာ hypoxia အရင်မဆိုဘူးအခုနပြောတော့ပေါ့နော်အောက်ဆီဂျင်က92 93 94ဒီပတ်ဝန်းကျင်မှာအောက်ဆီဂျင်အောင်ရှူစရာမလိုပဲ stable ဖြစ်နေတဲ့ patient တွေအဲ့လို patient တွေမှာတော့ metformin တွေတော့မဖြုတ်ပါနဲ့ control ရပြီးသား sugar တွေကအရန်ကိုကမောက်ကမဖြစ်ပြီးတော့နောက်ဆုံးဘယ်တွေအထိရောက်ကုန်လဲဆိုတော့ insulin တွေပေးတဲ့အထိတွေရောက်ကုန်ပြီးတော့လူနာမထိုးတဲ့တွေနဲ့ hypo တွေရပြီးဒုက္ခတွေအရန်ရောက်ပါတယ်အကယ်၍ဒီ patient ဆေးရုံမှာရောက်နေတာဆိုတော့ကျွန်တော်အနေနဲ့ဘာမှမပြောလို့ဘူးစာအုပ်တွေအတိုင်းလုပ်ပါအပြင်မှာရောက်နေဆိုရင်တော့လူနာပေါ်မှာမူတည်ပြီးတော့ individuality adjust လုပ်ပါ hypoxia ရဲ့ risk တွေ metabolic acidosis တွေ lactic acidosis တွေ risk တွေ sepsis ဖြစ်နေလား ADH တွေတက်နေပြီလား ဆဲတွေကွဲနေပြီလားဒီလို condition တွေကိုစဉ်းစားပြီးတော့ပေးမယ်ဆိုလို့ရှိရင်တော့အဲ့လို condition တွေစိုးနေတဲ့ case တွေမှာတော့ metformin တွေဖြုတ်လို့ရပါတယ်ဖြုတ်တင်ပါတယ်ဖြုတ်ရမှာပါဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ stable patient တွေ oxygen requirement very minimal ဖြစ်နေတဲ့ patient တွေမှာ metformin နဲ့ sitagliptin တွေဖြုတ်စရာမလိုပါဘူးအဲ့ဒါတွေတော့ဖြုတ်လိုက်ခြင်းဟာသူ့ရဲ့ control ရပြီးသား sugar ကိုကမောက်ကမဖြစ်အောင်လုပ်လိုက်တာနဲ့ပဲတူပါတယ်လူနာကိုကုရတယ်တိတ်တူဒုက္ခပေးရတယ်ပို့တူတယ်ပေါ့နော်အဲ့ဆိုတစ်ဖက်မှာ risk and benefit ကိုချိန်တက်စေခြင်းနဲ့စောက်တဲ့ဟာတွေကလှိမ့်နှံတာထက်လုပ်ဖို့မလိုပါဘူးနည်းနည်းပြန်ကြည့်ပေါ့နော် individuality adjustment လေးနည်းနည်းလုပ်ပါတယ်အဲ့ဆိုဒီ patient ကတော့ performance ဆက်ပေးလို့ရလားဆိုတဲ့မိကွန်းတော့ကတော့အခုနပြောလို့ပဲ double line နဲ့ SPO2 80ဖြစ်တဲ့ patient တော့လည်း performance မပေးနဲ့တော့ပေါ့နော်ဒါမှမဟုတ် oxygen လေးကို1 liter လောက်ပဲရှူပြီးတော့ SPO2 98လောက်ဖြစ်တဲ့ patient ကိုလည်း metformin မဖြုတ်နဲ့ပေါ့နော်ဒါလေးကိုတော့ချိန်ပေါ့နော်ချိန်ပြီးတော့ပေးလို့ရပါတယ်risk and benefit ကိုရှင်းပြီးတော့လေနောက်တစ်ခါ43ပေါ့နော်43က COVID day setting နဲ့ valve replacement therapy currently on warfarin မှာဖြစ်နေtesa ပေးနေတာ D5 ဖြစ်သွားပြီ enoxaparin prophylaxis ပေးရင် dose ဘယ်လောက်နဲ့ပေးရမလဲဒီတိုင်းမှာ 0.6 enoxaparin prophylaxis ကကြက်တူပေးရ 0.4 pp 0.6 pp ဘာနဲ့ဖြတ်လဲလို့မေး EGFR နဲ့ဖြတ်တယ် creatinine မကောင်းသလိုကောင်းသလို adjust လုပ်ပြီးပေးလို့ရတယ် body weight နဲ့လည်းတွက်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကဒီတိုင်းမှာ value နဲ့မဖြတ်ဘူးဒီပိုင်းမှာ value နဲ့ဖြတ်စရာလည်းမလိုဘူးအဲဆိုဒီ patient ကို currently on the warfarin ပေါ့နော် warfarin တောက်နေတဲ့ patient မို့လို့ enoxaparin
prophylaxis ပေးချင်တာဆိုတော့ warfarin ပြန်ဖြုတ်ပေါ့နော်ဖြုတ်ပြီးတော့ enoxaparin ပေးပေါ့ enoxaparin ပေးမယ်ဆိုလို့ရှိရင်တော့ ဥနာ prophylaxis ကတော့ 0.6 ပေါ့နော် 0.6 မပေးလို့ဥမာဆရာကြီး creatinine တက်တယ် creatinine တက်နေတော့လည်း 0.4 ပေါ့မဟုတ်ကြအရင်ပိတ်နေအရင်ပိတ်တော့လည်း 0.4 ပေါ့အဲ့ဒါတော့အခုနပြောလို့ဘယ် dose နဲ့ပေးရမလဲဆိုတော့မရှိပါဘူး adjust လုပ်ကြည့်ပါဘာကို adjust လုပ်တာလဲလို့မေး enoxaparin ပေးလိုက်လို့ bleeding ဖြစ်လာနိုင်တဲ့ risk ပေါ့နော် HBsAg score တွေ bleeding score တွေရှိတယ် high score တွေကိုကြည့်ပါပြီးရင်သူ့ရဲ့လက်ရှိ PTINR တွေ APTT တွေရဲ့ prolong ဖြစ်မဖြစ်တွေကိုကြည့်ပါကြည့်ပြီးတော့မှ enoxaparin dose ကို 0.4 ပဲပေးပေး 0.6 ပဲပေးပေးတစ်တော်ပြီဆိုတဲ့အချိန်ညာပြလို့ရပါတယ်ပြီးရင်နောက်တစ်ခါကျတော့44 day 4 covid positive patient ကို favipiravir ပေးပဲဘယ်ရက်တွေမှာ LFT urine creatinine recheck ပြန်ဖောက်တင်တယ်sensitive issue တွေလာတာပေါ့နော် favipiravir liver enzyme တက်တယ် liver enzyme တက်တော့သူတို့ရဲ့ guideline တွေကဘယ်ချိန်မှဖြုတ်ခိုင်းလဲဆိုတော့3စကြော်ရင်ဖြုတ်ခိုင်းတယ်3စကြော်ရင်ဖြုတ်ခိုင်းတော့ favipiravir ဆိုတာကဘယ်ကစခဲ့တဲ့ဆေးလဲဆိုတော့ဂျပန်စခဲ့တဲ့ဆေးပေါ့နော်ဂျပန်စခဲ့တော့ဘာကြောင့်စခဲ့တာလဲဆိုတော့ flu မှာကုဖို့ဆိုပြီးပေးခဲ့တာပေါ့နော် flu မှာကုဖို့ဆိုပြီးတော့ flu အတွက် license drug တစ်ခုအနေနဲ့ထုတ်ခဲ့တာထုတ်ပြီးတော့မှအိန္ဒိယရဲ့ FDA က proof ပေးလိုက်ပြီးတော့ covid အတွက်သုံးတာပေါ့နော်သုံးပြီဆိုတဲ့အချိန်ကြာတော့မှနိုင်ငံလည်းနီးတော့ဒီဘက်ထဲကိုမယုံသုံးကဘုံတိုင်းကျဲပြီးတော့ဝင်လာတော့ favi တွေကိုအခုဆိုတွေ့ရတဲ့ favi တွေဖြစ်တော့ကျွန်တော် favi တွေတောက်ပြီးတော့ liver enzyme တွေတက်ပြီးတော့ hepatitis တွေရတဲ့ patient တွေတွေ့ပြီးပဲအကြံပေးချင်တာတော့သူတို့က maximum ဆို day 4 day ထိပေးတာပေါ့နော်14ရက်နေ့ထိ14ရက်ထိပေးခိုင်းတယ် first dose ကဘယ်လောက် second dose ကဘယ်လိုဆက်ပေးဆိုမျိုးစုံရှိရပါတော့အဲဆိုကျွန်တော်တို့အကြံပေးချင်တာတော့ကြောက်တယ်ကျွန်တော်တို့လေဘာ benefit မှရှိတယ်မရှိဘူးမသိကြတဲ့ဆေးတစ်ခုကို side effect ကိုမသိနိုင်ဘဲနဲ့ပြီးနေအောင်စိတ်ပူတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့3ရက်တစ်ခါပဲဖြစ်ဖြစ်တက်နိုင်3ရက်တစ်ခါမတက်နိုင်5ရက်တစ်ခါလောက်တော့သိပြန်စစ်ပါချက်ဖို့ကောင်းပါတယ်တက်တယ်ပါတယ်တကယ်လည်းတက်ပါတယ်တက်တဲ့အတွက်ကျွန်တော်တို့ပြီးတော့ benefit ကလည်းတစ်ဖက်မှာအဲ့လောက်ကြီး strong ဖြစ်တာမျိုးတော့လည်းမဟုတ်ဘူး favi ပေးလိုက်လို့ရှိရင်တော့ my case ဆရာတေချာပေါ့ moderate တွေ severe တွေမသွားတော့ဘူးဆိုတဲ့ evidence ရှိဖို့မရှိပါဘူးရှိရတာဖြစ်တဲ့အတွက်ကြောင့်မလို့ risk and benefit ကိုရှင်းပါဥပမာရက်သမားတယောက် covid ဖြစ်တယ် favi တွေbronchitis တဲ့ဆွတ်မတိုက်ပါနဲ့liver failure ရကုန်ပဲပေါ့နော် cirrhosis ငိုတဲ့ cirrhosis ဝင်နေလားမသိဘူးပေါ့နော် cirrhosis ဝင်လို့ပဲ liver enzyme က normal ဖြစ်နေတာလည်းမသိအဲ့လိုဟာတွေကို normal ပဲဆိုပြီးတော့လည်းစွတ်သုံးတာမျိုးတွေလည်းမလုပ်ကြပါနဲ့ပေါ့နော်သတိထားပါ hepatitis B တွေ C တွေလည်း maybe hidden ရှိနေမှာပေါ့နော်ဘယ်သိမယ်အဲ့လိုမျိုး risk တွေများတယ်ပြီး risk တွေရှိနေနိုင်တယ်ကိုကတေချာစစ်ပြီးရဆိုလို့ရှိရင်လည်းပြီးပါမတားပါဘူးကဲအဲ့လိုမဟုတ်ဘဲနဲ့မစစ်ဘဲနဲ့ blind therapy အနေနဲ့သူများ favi တိုက်လို့ကို favi တိုက်မယ်တော့မလုပ်ပါနဲ့အဲ့လောက် evidence strong ဖြစ်ပြီးတော့ပေးဖို့ပေးတဲ့ဆိုတဲ့စီထဲမှာ favi တွေမပါပါဘူးဘယ်လောက်ပဲကောင်းတဲ့စီတော့မဟုတ်ပါဘူးပေါ့နော်ဖောက်ချင်တယ်ဆိုရင်တော့3ရက်တော့မဟုတ်5ရက်တစ်ခါပြန်ဖောက်ပါ45ပေါ့နော်64နှစ်တွေပေါ့နော် underlying diabetes and hypertension old stroke ရဲ့ D13 symptoms 3ရက်ဖြစ်သွား fever တော့မနေ့ကတည်းရှိသေးတယ် protective cough က control ထွက်နေတယ် respiratory rate က38 SpO2 က 10 down 91ပေါ့နော် pressure stable first rate ကတခီရဖြစ်နေနော်ဆိုတော့ respiratory distress ရှိနေတာပေါ့နော် fever လည်းရှိနေပါလေရှိနေဒီနေ့ကတော့ D10 CS1 libo D8 DEXA D7 inoxaparin ညာနဲ့ weight က190 gram က complete ဖြစ်ပြီးသား antibiotic data investigation က WBC က13ဖြစ်သွားတယ် lymphocyte က 1.2 lymphopenia တိတ်ဆိုတော့ပေါ့နော် CRP ကလည်း14ပဲရှိတော့တယ်ဒီတိုင်းမှာ300 contribute next pro တဲ့ antibody ဒါမှမဟုတ် steroid ပေးတယ်လား antibiotic ပေးတယ်လားပေါ့နော်antibiotic ပေးတယ်လား steroid ပေးတယ်လားဆိုတော့ဒီ patient မှာကျွန်တော်မြင်နေရတော့ cytokine strong ရန်ဆိုးနေတဲ့ character မျိုးတွေမတွေ့ရဘူးပေါ့နော်အဲဆိုဒီ patient ကတော့ကျွန်တော် antibiotic ကိုပို့ပြီးတော့အပန်တယ် antibiotic ပေးဖို့ပို့ပြီးလိုအပ်လိမ့်မယ်ဒါပေမဲ့လူနာကြည့်ခွင့်ရမယ်ဆိုတော့ပိုကောင်းမယ်ပေါ့နော်ဒီ scenario တီးတတ်မှာတော့ကျွန်တော်တို့ antibiotic ကိုပို့ပြီးတော့ပေးစီခြင်းတယ်ပြီးရင်နောက်တစ်ခုကကျတော့ဒီ patient မှာကျွန်တော်တွေ့လိုက်တာ DM hypertension old stroke ဆိုတဲ့အချိန်မှာဒီ patient stroke ရဲ့ complication တွေများရှိနေသေးတာပေါ့နော်ရှိနေသေးတယ်ဆိုရင် aspiration pneumonia လေးလည်းတစ်ချက်ကြည့်ပါပေါ့နော် aspiration pneumonia လေးများပါနေသေးလားဆိုတာလည်းတစ်ချက်စဉ်းစားပါဦးပေါ့နော်ဒါလေးကိုလည်းစဉ်းစားစီခြင်းနဲ့ပြီးနောက်တစ်ခါကျတော့ကျွန်တော်တို့ antibiotic ထည့်မယ်မထည့်ဘူးဆိုတဲ့နေရာမှာဘာပေးမလဲဆိုတာလည်းရှိတော့ပေးတဲ့ဟာထဲမှာအခုနပြောသလိုပေါ့နော်ဘာ antibiotic ပေးမလဲဆိုတော့ဒီဘက်မှာ CS1 နဲ့ libo D8 D10 တွေပေးခဲ့ပြီးသားဆိုတော့အဲ့ပုံမှာမူတည်ပြီးပေးပေါ့နော်ကိုဘာ antibiotic ဒီ antibiotic ပေးခဲ့ပြီးသားဒီကောင်ကမတက်တာဘူးအဲ့အတွက် antibiotic ထပ်အပ်လို့
အဲ့ဆို CS1 ရဲ့ antibiotic brand ပေါ့နော်သူကဘယ်ကောင်တွေကိုနိုင်နေရလဲလီဘောကဘယ်ကောင်တွေကို cover လုပ်လိုက်တာလဲသူတို့ကြားထဲမှာလွတ်နေနိုင်တော့တဲ့ gap ကဘယ် organism ဖြစ်လောက်လဲဥပမာ granulated လို့လုံးဝယူဆပြီးရှိတဲ့ဟာတွေပုတ်ပြီးတော့ amikacin ထည့်မှာလားဒါမှမဟုတ်လို့ရှိရင်ဒီ patient ကတော့ check ကြည့်လိုက်ပြီးတော့ localizing နဲ့ necrotizing pneumonia ဘက်ကိုသွားနေလို့ vancomycin တို့ဒီ linezolid တို့ဒီလိုဘက်တွေကိုသွားမှာလားအဲ့ဒါတော့ဆုံးဖြတ်ပေါ့နော်ဒါပေမဲ့ဒီ patient မှာတော့ကျွန်တော်ကြည့်တာတော့ antibiotic ဘက်ကိုပို့ပြီးတော့နည်းနည်းဦးစားပေးရမယ်လို့တော့ထင်တယ်ပေါ့နော်အပြင်နောက်တစ်ခုက46ပေါ့နော်46ကကြတော့ can inosa reduce the platelet count inosa က platelet count ကျလာဆိုကြတာပေါ့နော် heparin ဒါပေမဲ့အဲ့ဒါရှားပါတယ် hit လို့ခေါ်တာပေါ့နော် heparin induced thrombocytopenia လို့ခေါ်ရရှားတယ်အဲ့ဖြစ်တတ်တယ်အဲ့ inosa ပေးပြီးနေ3 to 5 day လောက်မှဖြစ်တတ်တယ်ပေါ့နော်အဲ့ကြောက်ဖို့ကောင်းတယ်အဲ့လိုဖြစ်တယ်ဆိုလို့ရှိရင်တော့ inosa ရက်ရတယ်အဲ့လိုဖြစ်ပြီးသွားပြီဆို platelet count ကျဆို inosa ကိုရက်ပြီးသွားလို့ရှိရင်ကျွန်တော်တို့က inosa နဲ့အလားတူတူပဲ orange ရဲ့ typical tranova တော့ညာတော့ like that ပေါ့နော် you can replace another novel ပေါ့နော် novel or anticoagulant agent အနေနဲ့ပြန်ပြီးအစားထိုးလို့ရတယ် cut-off point ဆိုတာမရှိဘူး platelet ကျသွားပြီဆိုတာနဲ့အဲ့ဒါဖြတ်တင်တယ်ပေါ့နော်ဘာလို့လဲဆိုတော့ inosa ပေးလိုက်တဲ့ platelet count ကျ platelet count က normal ထက်ပြုတ်ကျသွားပြီဆိုလို့ရှိရင် D ကလည်းကြိုက်တယ်ဆိုရင်ကျွန်တော်တို့အဲ့ဒါ hit ကိုစိတ်ပူရတယ်ပေါ့နော် heparin induced thrombocytopenia စိတ်ပူရတယ်အဲ့ဒါဖြစ်တဲ့ဖြတ်တင်တယ်ပေါ့နော်ကန်နိုင်ချင်းinosa ချင်းရမှာပေါ့နော်ကန်နိုင်ချင်းလုံးချင်းကိုချင်းရမယ်အဲ့လိုမျိုး inosa ကြောင့်သာ platelet count ကျသွားတာသိကြတယ်ဆိုလို့ရှိရင်inosa ဖြုတ်ရမယ်ဖြုတ်ပြီးတော့ဥက္ကဋ္ဌပြောလို့ typical trend တို့ဘာလို့ပေးလို့ရတယ်ဖတ်ချင်တယ်ဆိုတဲ့ division ထဲမှာကျွန်တော်တို့ဒီရှေ့တန်းဟိုထဲမှာပါတယ်ပေါ့နော်အဲ hit ဆိုတဲ့အကြောင်းလေးပါပါတယ်အဲထဲမှာလည်း base series ပေးလို့ရဆိုတာရေးထားပါတယ်ရှာကြည့်ပါ heparin induced hit ဆိုပြီးတော့လေအဲ့ခါလေးကဖြစ်တတ်ပါတယ်အခု inosa တွေဆွတ်ပေးနေတော့တချို့ဆိုရင်ဆွတ်ပေးရဲဆိုတာလိုအပ်လို့ပဲပေးကြတာပါပေါ့နော်ဒါပေမဲ့ပေးနေရင်လည်းကျွန်တော်တို့သတိမမူပြီးတဲ့ခါကျတော့တချို့တော့ complication တွေ miss ဖြစ်နေရလေရှိမှာဆိုလို့ပါနောက်က43ပေါ့နော် RAM ကို oxygen မကြရင်ရောပေးတင်သလား 100% no ပါကျွန်တော်အမြင်ကိုမပြောခင်ကျွန်တော်ဟိုပဲရင်ပြောပါတော့ guideline ကိုပဲရင်ပြောမှာ guideline မှာ CDC ပဲကြီးကြီး American guideline ပဲကြီးကြီးအဲ UK ဘက်က guideline ပဲကြီးကြီးပဲ guideline မှာ oxygen မကြပဲ RAM ပေးခွင့်မရှိပါဘူးဒါပေမဲ့အပြင်မှာ3နေလူတွေရှိတယ်3ရတယ်ပေါ့နော် RAM ကို10ရက်ကျော်ပြီးတော့တွင်းတဲ့လူတွေရှိတယ်စတဲ့ကစော်လိုက်တဲ့လူတွေရှိတယ်ကျွန်တော်မပေးဘူးလားလို့မေးကျွန်တော်လုံးဝမပေးဘူးဘာလို့လဲဆိုတော့ကျွန်တော်ပြောသလိုပဲ side effect နဲ့ benefit ကိုရှင်းကြည့်ပြီးတော့မှ side effect ကပူတာနေတဲ့ case မျိုးတွေမှာ30အကြောင်းမရှိဘူးလို့တော့မြင်တယ်အဲ့တော့ကျွန်တော်တော့လုံးဝမပေးဘူးအဲ့အတွက်ဘယ်လို case မျိုးတွေပေးလည်းမပေးသေးဘူးအဲ့အတွက် oxygen ကျတယ် D ကလည်းအလောင်းဖြစ်တယ်ဆိုတော့ patient တွေမှာလည်း contraindication မရှိရင်ဝင်အောင်ပေးတင်တယ်အဲ့အတွက် oxygen မကျပေးတင်လားဆိုတဲ့ question တော့ no ပါမပေးတင်ပါဘူးနောက်ဆို40ခုပေါ့နော်64နှစ်အိမ်မှာ underline မှာ hypertension ရဲ့ O-constant ရဲ့သွေးတိုးရှိတယ်အရင်က TB ဖြစ်ခုတယ်စီးကြိုပါညာမရှိဘူးပေါ့နော် one month post covid မှာဒစာတောက်ခဲ့တယ်ပြီး check hemoglobin A1C 7.8 ဖြစ်နေ RBS monitoring လုပ်လိုက်တော့ FBS နဲ့ 2HPR 80 90ကောင်းကောင်းဖြစ်တဲ့ food intake လည်း TI symptom present test ဒီ vaginal urea 2HPP 80 90ဆိုတော့ဘယ်လိုမျိုးလဲမသိတာhistory က diabetes မရှိပဲနဲ့ covid ဖြစ်ခဲ့တဲ့အချိန်တော့ patient ဒစာတောက်ခဲ့ပြီးတော့ hemoglobin A1C က 7.8 ဖြစ်နေတယ်တစ်ဖက်မှာလည်း RBS monitoring လုပ်ကြည့်လိုက်တဲ့အချိန်မှာ FVS နဲ့ 2HPP က80 90ဆိုတော့ကောင်းနေရပဲလीနော် food intake ကလည်းရှိတယ် DN symptom test တွေတော့ဂျာနယ်ဂျူရီယာတွေနော်ဂျူရီယာတွေ polyuria တွေအကုန်ရှိနေတယ်အဲ့ဒါဆိုလို့ရှိရင်ဒါဒီ diabetes လို့ခေါ်လို့ရပြီလားဒါမှမဟုတ်ရင် organ တစ်ခုရဲ့ problem များဖြစ်နိုင်မလားဖြစ်နိုင်မလားဆိုရှားမှာပေါ့နော်ရေငတ်တယ်တို့သွေးပေါက်တယ်တို့ polyuria ဖြစ်ဆိုတော့တကယ်တော့လေတိတ်ထူးဆန်းတဲ့ကိစ္စမှမဟုတ်တာနော် diabetes မှမဟုတ်ဘူးတခြားကောင်တွေမှာလည်းရတတ်တာဟို hypokalemia တွေမှာလည်းရတတ်တယ်ဘာလို့ဆိုတော့ကျူပူပြတ်သွားတာကိုကျူပူပြတ်ပြီးတော့စီးတွေရန်ထွက်တာ hypercalcemia တွေမှာလည်းရတတ်တယ်ပြီးဒါမှမဟုတ် diabetes insipidus တွေမှာလည်းရတတ်တယ်အဲဆိုဒီလို case မျိုးကို diabetes ဆိုပြောလို့ရပြီလားလို့မေးရင် repeat လုပ်ကြည့်ပါ RBS monitor လုပ်ကြည့်ပါ hemoglobin A1C ကိုလည်းပြန်ပြီးတော့ repeat လုပ်ကြည့်ပါဒါပေမဲ့ကျွန်တော်မြင်တော့ဒီ patient diabetes ဆက်ဆိုင် other cause တွေကိုပြန်ပြီးတော့ exclude လုပ်တင်တယ်အဲ့ဒါလေးအရင်ရှားတင်တယ်ပေါ့နော်ဆိုတော့အလွယ်ကူဆုံးက causes of polyuria ကိုရှားပါ9ခုရှိရပေါ့နော်အဲ့ဆိုအဲ့ causes တွေကိုအရင် exclude လုပ်ပြီးပြီလားပေါ့ဥပမာ patient ကအရင်သေးရန်ရေရန်တောက်လို့သေပေါက်နေရလားဒါမှမဟုတ်လို့ရှိရင် diabetes insipidus ဖြစ်နေရလား hypercalcemia hypokalemia ရှိနေရလားဒါမှမဟုတ်နောက်ဆုံးကြတော့မှ
hyperosmolarity နဲ့ patient diabetes ဖြစ်နေရလားအဲ့လိုမျိုး step by step စဉ်းစားကြည့်ပါ diabetes ဆိုတန်ပြီးယူဆလိုက်ဖို့ရတော့ကျွန်တော်တို့ evidence က A1C တခုကလည်းတခြားဟာတွေတော့မတွေ့နေဘူးပေါ့နော်အဲ့အတွက်ကြောင့်မလို့နည်းနည်းလေး reluctant ဖြစ်ပြီးတခြားဟာလေးတွေရှာကြည့်ပါအောင်ပေါ့နော်ရှာပြီးတော့မှပဲstay recheck တွေမှာလည်းတောက်လျှောက်တက်နေတယ်ဆိုလို့ရှိရင်တော့ဒီ patient ကိုစဉ်းစားတင်ပါတယ်ကျွန်တော်အမြင်တော့ဒီ patient ပထမဆုံးလုပ်တဲ့ဟာတော့ lifestyle modification လေးရင်စလုပ်လိုက်ပါဒီတခြား causes တွေ exclude လုပ်ပါပြီးရင် repeat လုပ်ပါ repeat လုပ်ပြီးတော့မှပဲ diabetes ဟုတ်တယ်မဟုတ်ဘူးဆုံးဖြတ်ပါ okay ပြိုင်ပေါ့နော်ဒီretro patient တွေက ARD တောက်နေတဲ့ vaccine ထိုးလို့ရတာပေါ့ live vaccine တွေမရဘူး live vaccine တွေကငကိုတွေက ARD patient တွေမှာသုံးလို့မရဘူးပေါ့နော်အဲ့ဒါသူတို့တွေက risk ကြီးအောင်နော်အဲ့တော့အဲ့မှာ CD4 count ပြန်ကြည့်ရမယ်ပြီးရင်နောက်တစ်ခါကျတော့ကျွန်တော်တို့ဟိုပြန်ကြည့်ရမယ် viral load ပြန်ကြည့်ရမယ်အဲ့နှစ်ခုပြန်ကြည့်ပြီးတော့အဲ့နှစ်ခုလုံး stable ဖြစ်တယ်ဆိုတော့မှ live vaccine တွေထိုးလို့မရဘူး live vaccine မဟုတ်တဲ့ vaccine တော့ထိုးလို့ရပါတယ် COVID တွေအတွက်ဒီအိမ်မှာ vaccine ထိုးလို့ရပြီလားရပါတယ်သူကဖြစ်ခဲ့တဲ့တစ်လအောင်ကြော်တော့မယ်ပေါ့နော်တစ်လလည်းပြင်နေပြီပဲထိုးလို့ရပါတယ် COVID ဖြစ်ပြီးတစ်လဆို vaccine ထိုးလို့ရပါတယ်43ကကြော်တော့မကြော်ပါဘူးကျွန်တော်ပြောလိုက်တယ် brand ကို oxygen မကြရင်မပေးသင့်ဘူးပေါ့နော်လုံးဝမပေးသင့်ဘူးဆိုတဲ့အကြောင်းတော့ပြောခဲ့အဲကြောင့်ဒီအောက်က lab result တွေကကျွန်တော်ဆက်ကိုမဖတ်တော့တာပေါ့နော်ဘာလို့မဖတ်တော့လဲဆိုတော့ကျွန်တော်တို့က oxygen မကြတော့တဲ့အချိန်မှာ run ပေးကြအကြောင်းမရှိဘူးပေါ့နော် guideline ဘက်ကပဲကြည့်ကြည့်ဘယ်ဘက်ကပဲကြည့်ကြည့် run ပေးကြအကြောင်းမရှိဘူးဒါပေမဲ့အပြင်က individual perspective နဲ့ပြီးမယ်ဆိုလို့ရှိရင်တော့ဒါ out of the box ပဲဖြစ်တယ် expert opinion အနေနဲ့တချို့ professor တွေတုံးတယ် consultant တွေတုံးတာတော့ကျွန်တော်အနေနဲ့ဝေဖန်ပိုင်ခွင့်လည်းမရှိဘူးပြောပိုင်ခွင့်လည်းမရှိဘူးဒါသူတို့တွေ့ရတဲ့ဟာတွေရှိမှာပေါ့နော်ကိုပဲသိပါမယ်ဒါပေမဲ့ကျွန်တော်အမြင်ကတော့ကျွန်တော်တို့ကအခုနပြောသူပေါ့နော်ကိုသိချာမချမ်းကျင်နေတဲ့ကာလတွေမှာ guideline တွေကိုပဲသိချာမှတ်မှတ်သားသားလုပ်တင်တယ်အဲ့တော့ guideline က recommend လုပ်တာမရှိတဲ့အတွက်ကြောင့်မလို့ RAM ကို oxygen မကြရင်မပေးသင့်ပါဘူး D10 ကျော်ဝိုင်းမပေးသင့်ပါဘူး40ခွန်ပေါ့နော်40ခွန်က64နှစ်မိန်းမအဲ့ဒါဖြည့်ပြီးသားပေါ့နော်40ခွန်48 49ဟုတ်ပြီးသားပါနံပါတ်50ပေါ့နော်နံပါတ်50 how to think about the use of Vasitinib if the dose is unavailable အဲ့နှစ်ခုမှာနည်းနည်းလေးပြောချင်တာရှိတယ်အဲ့ဒါလည်းဆိုတော့ Tocilizumab နဲ့ Vasitinib ကို same role ထဲမှာရှင်းပြီးစဉ်းစားလို့မရအဲ့နှစ်ခုကမတူဘူးဘာဖြစ်လို့မတူဘူးလဲလို့ပြောရင် Tocilizumab ဒီ CDC guideline မှာ recommend လုပ်တဲ့ထဲမှာပါတယ် guideline တွေ recommend လုပ်တဲ့ထဲမှာသူက Tocilizumab ကို trial တစ်ခုအနေနဲ့ပေးခွင့်ရှိပါတယ်လို့ရေးထားပြီးသား severe and critical case တွေပါလေဒါပေမဲ့ Vasitinib ကကြတော့အဲ့လိုမဟုတ်ဘူး Vasitinib ကကြတော့ကျွန်တော်တို့ကသူ့ရဲ့ trial ကဘယ်လိုထွက်ထားလဲဆိုတော့ RAM နဲ့ပေါင်းပြီးသွင်းတာဥပမာ patient က SPOD ကြားရဆိုတဲ့အချိန်မှာ RAM တီးတဲ့သွင်းမှာထက်ဆိုင် RAM နဲ့ Vasitinib နဲ့ပေါင်းပြီးလို့ရှိရင် superior outcome ဖြစ်ပါတယ်ဆိုပြီးတော့တချို့နိုင်ငံတွေမှာpaper တွေ evidence ထွက်ထားပြီးသားဖြစ်တဲ့ especially America ဘက်ပေါ့နော် America ဘက်တွေမှာဆိုသုံးတဲ့အတွက်ကြောင့်မလို့ Vasitinib တွေက role လေးနည်းနည်းတက်လာတာပေါ့နော် role လေးနည်းနည်းတက်လာပြီးတော့အဲ့လိုဖြစ်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတော့ use of Vasitinib if the dose is unavailable ဆိုတဲ့ condition အတွက်တော့ RAM နဲ့ Vasitinib ပေါင်းပေးချင်တာဆိုလို့ရှိရင်တော့ခုနကပြောလို့ side effect တွေမရှိဘူးဆိုတော့လည်းထိုးပေါ့နော်ပေးပေါ့မတားပါဘူး oral ပဲဆိုတော့လေကဲ၍Tocilizumab အစားထိုးအနေနဲ့သုံးမယ်ဆိုလို့ကျွန်တော်တော့ recommend မလုပ်ဘူးအဓိပ္ပာယ်တိတ်တော့မတူဘူးပေါ့နော်ဒီနှစ်ပေါင်းဒီနှိုင်းရှင်လို့ရပြီးတော့ equal effect ဖြစ်နေ equal availability ဖြစ်နေတဲ့ဟာတွေတော့မဟုတ်ဘူးသုံးလို့ရတဲ့ဟာလည်းမတူဘူး guideline တွေက recommend လုပ်ကြတဲ့ပုံစံတွေလည်းမတူကြဘူးမတူကြဖြစ်တဲ့ Tocilizumab မရလို့ Vasitinib ပေးလိုက်တာတော့လည်းမဟုတ်ဘူးပေါ့နော်သူ့ရဲ့ role ကတော့ RAM နဲ့ပေးတဲ့အချိန်မှာRAM တစ်ခုလည်းပေးတာနဲ့ RAM plus Vasitinib ပေးတဲ့အချိန်မှာပိုကောင်းတယ်ဆိုတဲ့ trial ပဲထွက်ထားပါTocilizumab မရတဲ့အချိန်မှာ Vasitinib ပေးလို့ရပါတယ် RAM မသွင်းထားတဲ့ Vasitinib နဲ့ကြော်ပေးလိုက်လို့ရပါတယ်ဆိုတဲ့ trial တွေမရှိဘူးသုံးတာမျိုးတွေလည်းမရှိပါဘူးပေါ့နော်အဲ့ဒါကြောင့်မလို့ဒီမိကုန်းမှာတော့ကျွန်တော်အကြံပေးချင်တာတော့ Tocilizumab မရလို့ Vasitinib သုံးတယ်ဆိုတော့မဟုတ်ဘူးပေါ့နော်အဲ့လိုပေးလို့တော့မရပါဘူးပေးမယ်ဆိုလို့ရှိရင်တော့သူတို့ US guideline ကိုပဲယူပြီးသုံးနေတယ်လို့ပဲယူဆပြီးတော့RAM နဲ့ Vasitinib တွဲပေးလို့ရပါတယ်အဲ့လိုပေးမယ်ဆိုရင်တော့လည်းဒီ guideline နဲ့ stick လုပ်ပြီးပေးမယ်ဆိုရင်တော့လည်းပေးပါပေါ့နော် okay အဲ့တော့မိကုန်း50ဖြည့်သွားပါတော့ပြည့်သွားဆိုတော့ကျွန်တော်အခုနဖြည့်ခဲ့တဲ့အထဲမှာမရှင်းတာလည်းရှိနိုင်တယ်ဒါမှမဟုတ်ကြော်သွားမိတဲ့မိကုန်းတွေလည်းရှိရဲဆိုလို့ရှိရင်တော့ပြန်မေးလို့ရပါတယ်ပေါ့နော်
ကျွန်တော်တို့အားဆိုမိကု90လေးပြီးသွားပြီအကုန်လုံးလည်းကျွန်တော်ထင်ပါတယ်တီးကျင်တာတော်တော်များများတီးရလိမ့်မယ်လို့ပဲပြောနေပါတယ်ဒီလိုမျိုးလာပြီးတော့ပြောကြပြီးတဲ့ဒေါက်တာစပီကာကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်စိတ်ဝင်စားတက်ရောက်ပြီး audience ရောက်ချင်းလေးလည်းကျေးဇူးတင်ပါတယ်အခုတိုင်းလေးအနေနဲ့မိကု90နဲ့ရဲလိုက်တာပါလည်းနားလည်ပြီးကိုမျှော်လင့်ပါတယ်အခုဒီ lecture video လေးကိုကျွန်တော် record လုပ်ထားတာလေးကို YMN Tele Education YouTube channel မှာလည်းကြည့်လို့ရပါတယ်ပြန်ကြည့်နိုင်ပါတယ် survey form လေးတွေလည်းကျွန်တော်ချပေးထားပါတယ်အဲ့ဒါလေးကိုလည်းတစ်ချက်ဖြည့်ပေးပါအောင်ပြီးအဲ့ဆိုရင်တော့ကျွန်တော်အကုန်လုံးလည်း50လေးပြီးသွားပြီအကုန်လုံးလည်းသိကျင်တာလေးသိရပြီဆိုတော့ Zoom lecture လေးကိုခဏနေတော့ end လိုက်ပါအောင်မယ်ကျေးဇူးတင်ပါတယ်အကုန်လုံး โอเคအဲဆိုအားလုံးကျေးဇူးအများကြီးတင်ပါတယ်အဲဆိုလို့ရှိရင်ကျွန်တော် leave လုပ်ခွင့်ပြုပါ